အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြပေးမှာကတော့တက္ကသိုလ်ဖုန်းနံရဲ့တငယ်ချင်းတို့ပဲဆက်ရွေးခေါ်မိခိုင်စာအုပ်ဖြစ်ပါတယ်ခင်ဗျာအပိုင်းတက်ကြိုင်မြိုင်လိုင်းခိုင်လုံးရဲ့အခန့်တက်ဘဝတလောအခန့်နဲ့သမုတ်တရားအာယုံဦးအခန့်၃တိရွက်လက်ဆောင်အခန့်၄တငယ်ချင်းခိုင်အခန့်၅ခိုင်နှင့်လဲကြောင်းနေစဉ်အခန့်၆ပုံပမာတင်ပြသည်အခန်းခွန်ဒုတိယလူတယောက်အခန်းရှစ်ညီအကိုနှင့်ညီအမများအခန်းတက်ဘဝတလောဘဝဟူသည်ကိုတိရွတ်နှင့်ပုံပမာခန်း၍နှိုင်းစတန်းဆိုပါလင်တရိုးတံမှာအလွန်ငယ်တဆယ်မကနှင့်ကျွဲလာသောစိမ်ပန်းရွတ်နှင့်ဘဝမျိုးလေးရှိသည်တညာတွင်တလောရှိ၍ဤတလောပင်တရွတ်မည်သောညောင်ရွက်ကဲ့သို့ဘဝမျိုးလေးရှိပါ၏ခိုင်နှင့်ကျွန်တော်ဘဝမှာမူနှလောပေါင်းမှတွေ့ရဖြစ်ရသည့်ဆွေတော်ရဲ့ပမာဒဖြစ်ခဲ့ရသည်တလောကြွေခဲ့လေပြီမဲ့တရွတ်မမြည်လေတည်းတော့သောအထီးကျန်ဤဘဝဝယ်ချစ်ရိပ်ပွင့်ကိုလူလင်ပါသာပြူငါစန်းဆူလွမ်းလူလူနဲ့တန်ချူမြတ်မြတ်နမပြဝဲနေရင်မင်းဟုနမပြဝဲနေရင်မင်းဟုနေရင်မင်းဟုနေရင်မင်းဟုကျွန်တော်ယင်တွင်ဟိုတောင်ရံမှရိုက်ခတ်တုတ်ပြန်လာသောအုတ်အောငှက်ဤနှွေတေးပမာဤကပြာဤနောက်ဆုံးစာပိုင်များပဲ့တင်ထက်နေသည်စာပေကပြာလင်္ကာကိုမျက်နှိုးရကောင်းမှန်သိစစာပေကပြာလင်္ကာကိုမျက်နှိုးရကောင်းမှန်သိတော်လဲစာပေကပြာလင်္ကာဆိုသည်မှာသမုဒ္ဒရာတစ္ဆာအရင်တည်၍ဒုက္ခတစ္ဆာကျွင်းလေသည်သောဘဝလန်းထာနေ၌တောကဝိကျိုးနှောင်ပတ်ချီမိလေရာမှပောက်ဖွားခြင်းကိုရှင်လေမသိစဉ်တမယဟိုစဉ်ကာလာများကလေးကရှင်အခါတမာရီဤနေမိပုံကန်းပြူလာဤစာပိုင်များကိုအကြောင်းမဲ့တတတအကျဉ်ကျဉ်နှုတ်မှခုံခုံမင်မင်စိတ်ကူးရင်ရေရွတ်ခဲ့ဝသည်ယခုမူနှုတ်မှမရွတ်သာရင်မာသာပဲ့တင်ထက်ရသောဤကပြာသည်ခိုင်အတွက်ဖြစ်ရပါလိမ့်ပြီကောမောင်ကိုခွင့်လွတ်ပါလိမ့်ခိုင်နောင်ဘွားဆိုသည်လည်းရှိပါစေခိုင်ဘဝတို့အချင်းချင်းပြန်လဲဖမ်းပြောက်လေတော့တန်တရာဆိုသည်နဲ့တန်တရာ၌ပြန်လဲတွေ့ဆုံတတ်သောရေဆက်ဆိုသည်လည်းရှိပါစေခိုင်တန်တရာလမ်းပုံဘဝကွန်းထောက်တစ်စခန်းမှာရေဆက်အဟုန်ကြောင့်ခိုင်နဲ့မောင်ပြန်တွေ့ဆုံလင်မောင်ကိုခွင့်လွတ်နိုင်ပါစေခိုင်မရှိတော့ပြီဖြစ်၍မကြားနိုင်တော့လေသူတို့အူကိုစကားဆိုသူတို့အူအားယူသူသူဟုဆိုကြပါလေဆိုကြစမ်းပါလေကျွန်တော်သည်ယူသူနေသူတို့အူအမှန်ဖြစ်ပါ၏အကြောင်းမှာအထက်ပါကျွန်တော်စကားတို့ကိုချစ်လာစွာသောခိုင်တယောက်မကြားနိုင်တော့ပါလေကျွန်တော်မြည်မြကြားစီခြင်းအောင်တော့ချစ်သောခိုင်မကြားနိုင်တော့ပါလေခိုင်မကြားနိုင်တော့မန်တိလျက်နဲ့နှမပြဝင်နေရင်မင်းဟုဤစကားကိုကျွန်တော်နှုတ်မှမရေရွရဲရေရွတ်ခဲ့တော့မမြင်နိုင်သောတောင်တွေယူသည်မတိနိုင်သည့်နှွေတိန်ကိုတို့နောက်ဆွယ်ရှိဝိညာဉ်လောကဤမှောင်ခိုးရိတ်မှစိတ်စိတ်တုံတုံရက်နေရလိမ့်မည်ခိုင်ချီတဲဆောင်သွားသည်ဆိုပါအံခိုင်အထင်မလွဲစီလိုပါနှမပြဝင်နေရင်မင်းဟုကျွန်တော်မပြောရပါတက်နိုင်ရင်မပြောရှင်ပါနှွေဤပင်ဟိုကိုစွန့်ခွာမြေသက်လေထပ်ပါလေသူရွာဝါတို့အားပင်ဟိုသည်နှုတ်ဆက်ဝမ်းနေစကားမဆိုနိုင်တကယ်တို့ကျွန်တော်လည်းမဆိုနိုင်ခြင်းပါကတ်ဒီမှာခိုင်သည်ရွာဝါမဟုတ်ကျွန်တော်သည်လည်းပင်ဟိုမဟုတ်ကြုံရချက်နာသမျှမှာရွက်ဝါနဲ့ပင်ဥပမာပင်မနှိုင်းတာပဲပင်ဟိုအတွက်မူညိုသောရွက်တို့ကျွေးစင်းလေးလျင်ပြိုသောရွက်တို့ဝေလင်ပင်မည်လလောပေါင်းမှတရွက်ဖြစ်ရသည့်ဆွဲတော်ရွက်လျင်တလောကြည်ခဲ့ပြီမို့တရွက်မမီလေတကဲ့သို့မပြည့်စုံတော်သောအထီးကျန်ဤဘဝဝယ်ဘယ်အချိန်ထိရက်တီနေရာမှန်မသိနိုင်သည့်ကျွန်တော်နှစ်ဆလျင်ပင်ဟိုသည်ကံကောင်းလေပါသည်ခံစားမှုမရှိ၍လဲပို၍ကံကောင်းလေပါသည်ခံစားစံစားမှုရှိသောသုံးပါသောလောကဝင်ဒွန်လပဟု၍အမြင့်မြတ်ဆုံးဆိုသောအတိတ်ကိုလည်းမမေ့ပစ္စုပန်ကိုလည်းသိအနာဂတ်ကိုလည်းကြုံမြင်တတ်သောလူဖြစ်နေရသည့်ကျွန်တော်သည်သာကံအစိုးဆုံးဖြစ်နေရပါ၏လူတယောက်အနေနဲ့ပိုင်ဆိုင်ရထားသောထက်မြက်သည့်အာယုန်တရားတို့နှင့်ဥပဒံဖုတ်တစေခိုအောင်မိတွေရာတက္ကာယဒိဋ္ဌိမနောစိတ်ကိုငါဆွဲဟူသည်တို့ကိုပင်မုန်တိလေရမည်လားမပြောတတ်ပန်ဝန်းကျင်ကိုမမြင်ခြင်းမကြားခြင်းမသိခြင်းပါခိုင်အတိတ်ဆိုတာကိုလည်း
meeting body kai. Piso pamale, mama pure babu kai. Anaga sura guru, twin be dine jowler me, we can ye. Mamie jin dole, pawan jingo, genom yin yadi. Genom yin yado pawan jima, lay yin dine, shan yang tete, we we lulu, since in sasa, tree tan nido, shua wash we me kadi, nui laya, seiza ye, pia yi di. Geno yeti niyama, nibo mumu, ogu nyunyo rupi, nyu ataye, mashi ba lido, tinjan mi dadi. Showa sudima, salan songandi, luandi masuwe, mubegu, ha muya pie, te yu dati yadi e, kachi de miada pieba e. Yadi kachi de ru e, mubegu ate chui lupie, shumi niye, geno di da mungu yeba. Mujimba ye kai, dabime. เส้นใหญ่เนี่ยข้าเยวิญญ์ล็อกกันฮะมองเห็นใช่แต่หนุ่ยเจ้าน้องบัวต้องการเปิดดินเจนเนี่ยมันเป็นสีสีลูกบาบูมีใครมีใครเดียวพี่อยากบอกว่ามันยิ่งใหญ่ไหนมาสิมองบัวว่ามันยิ่งใหญ่ไหนมาเราข้าเยมองบัวข้าเชื่อเดียวพี่แค่อะไรเจ้าแก่สู้กูอันนี้เนี่ยมองมีเลยเดียวมองบัวว่ามันยิ่งใหญ่สุดละไม่ใช่ไหนหรอกบาบูมีใครเดียวเนี่ยเลยเชื่อวิบ่าวสมัยสู้จ้าบ้าง จนเอาพี่อาทิมาเจ้าจุ้ยกูเลิกกับเขาดีแต่ยอดตัวยูบมาจากพี่บ่ายจนเอาชาวพี่เขาตัวเจ้าจุ้ยมีมาไม่ใช่รอบพี่เพื่อตัวอัดใจกาลามาล้านสุดแต่ด่ามัวเบียมีมาจากพี่บ่ายข้าเนี่ยจนเอาตัวเจ้าเลิกกับอัดใจกาลามาล้านสุดแต่ด่าล้านมัวเบียมีมาจากพี่บ่ายข้าเนี่ยตัวมุดีอาอย่างอู้ข้าหูเขาตัวมิงลีเดอู้ อีหลอกกันไหนชิมันซาติดต่อเฉยเลยจนเอาดีแสดงเนตตาตาชิบาเตดีทุนยันยันเอ๋ยเนื้ออีจุดต้องรู้นิยมยามยานเลยเชื่อบาดีมูมาใจกันเลเซนเว่ต้องกันไหนเตียนอยู่ไหมกะลียันดีมองได้บ่มาได้แค่ลานี่จนเอาดีพี่อนุเชื่อเรื่องเสียงมาบ่าวเว่กีดาเต็งอันซางกูเลเจนี่ยี่ซาซาอูกามูพี่อนุเคลื่อนผิวผ่อเนื้ออีอัตตันตาตามยาทับบอลลานี่จนเอาพิจารณาเกี่ยวดี ไปไปกะกีดากูเต็งอันซาเตียเพื่อจะเอาเต็งไปต่อขามูกีดาเต็งอันซาดีจะเอาด้วยเจ้าเต็งอันซางับมาเป็นแบบเปลี่ยนยี่ปุ่ยพี่ลายมูเลี้ยวเจ้าเวเลียสีเลี้ยเลี้ยมีสีเมย์มูเชิงแต่เจ้าเลี้ยนานาพักกูเลี้ยนยูนาพักพี่เปย์เอียอัดด้วยนั่นเท่ๆเลี้ยเลี้ยมีนี่ทุ่ยคุยนี่จริงกูจะเอาดำมาดีอยากคู่มูมูเชิงแต่อาเมื่อไหร่ก็พี่อันนู้กูจีนี่อันเพื่อจะเอาใส่เปลี่ยนแบบนี้ จนเอาดีตีมแค่ไหนดีเอาไหนพี่อนุเขาเล่าอภงูไปกาเอ็นชีพประตูทลายแกดีจนเอาไม่ดีจนเอาอาซีจูไปอยู่ดีพี่อนุมาดีรอบูละโมเช่นแต่หนุ่ยกูเจ้าเดือดเทนเอไม่กูเบต้าสีลาล้มลูไม่เชื่อเงินเดือนตัวยาวตัวข้าจนเอากูมาเวทเวทตัวอีโมเช่นแต่หนุ่ยกูยี่ที่ยากูมีมาเจ้าโตมาโมเช่นแต่กูมาเจ้าบ่าว พี่อนุกรมาดีเจนอบุเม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 มังกูปองเบียบยามละเมเมดีไล่เลสอะไรดีตากะมูมามาโชคดีเบ้ปองน้าทองจีโร่เบ้พี่มาเลยเมเมย่าจะพี่ยาวเมตาใจเดือดสุดเลยบ่บุ้มยันเนี่ยเป็นคนจอจีดีกูจอดฮาร์เลยมองทั้งเมียนซาร์ร์เมย์อุเมจนอดีเมเมสกาจังไปด้วยมาซาลาดีบ่บุ้มยังกาเลยโชคดีเป็นคนจอจีดีกาเลยโชคดี ว่าผมยังได้เป็นคนจอดีอ่อนยาดาสีฮ่าไม่มีเปล่าเนี่ยมองทั้งมิ้นซาจีบีมองก็เลยสายมาบอกเจ้าเนี่ยเห็นหรือก็ไม่เจ็ดดีบูไม่มีแม่แม่ชั่งไรไหมมองไปพิสิตัวเจ้าหน้าที่ซาจีกันสีไปพิสิตัวแค่ดีพี่ก็อะไรมาแข่งทุกตัวสาวจีเต้ากูพันดีดีมองพาราดูอะไรพี่อนุเลสเซนพี่บีละพี่ดี ยังมันกูมาอยู่จะน้องอาจีเวนไม่ดีพี่บ่าวพี่เป๋จะน้องกูปองเบี้ยวมาละพี่เป๋ก็เจ็ดดีมองก็เลยคลีมาไม่好呗พี่เป๋ก็ปองเบี้ยวเปล่ามาละอีสักก้าวพี่เป๋ดีเบี้ยวเบี้ยวเจ็บปวดตาเบี้ยวดีพี่เป๋ดีปองเบี้ยวยังเส้นเด็ดพี่ดีพี่เป๋ก็จะน้องอาตูเบี้ยวเปล่าบุดีมาส่งตัวมอนตีคริสโตมิวซาปองเบี้ยงก็สาเบี้ยวดีทุกข์ใจด้วยเป๋เอ็นชีดก้าวมาสู้ๆยันยันแต่เมีย จ่ายดิพี่เป็นเนี่ยจะนอนดีเอ็นชีดูพลังแกดีเอ็งว่าไงไม่มียาวเนี่ยบี
ကောက်တကားအပြင်ပန်းလိုက်လူတအူးဓိကိုစီပြရက်နေကြ၏ရက်နေသည့်ဆိုရွေးရင်သက်စွာရှိနေသည်ဟုမဆိုလို့သူတို့အားလုံးမှာအရေးကြီးသောဟန်အမှုရာရှိသည်ကျွန်တော်တို့အားလာရွေးအနောက်ဆက်ပေးမိသည်ဖြင့်အားနာကြောင့်လည်းထင်ရှားနေသည်ဘာကိစ္စလဲကွယ်မိမိကစတင်မိသည်အော်ကျွန်တော်တို့ဟိုဘက်ကနောက်ပြောင်းလာတဲ့တရားသူကြီးအိမ်ကပါလူတအူးအနက်အသက် 40ခန့်ရှိအသားညွညွခရုံးစရောင်းနဲ့ရှောက်ကြတအူးကဆိုသည်တရားသူကြီးအိမ်ကလာညရေတကားဖွင့်ပေးလိုက်ပါဖေဖေကပြောသည်ဖြင့်မိမိသည်ခောက်တကားကိုဖွင့်ပေးလိုက်သည်တို့ရရင်သူတို့ကအိမ်တွင်းသို့မဝင်ခရုံးစရောင်းနှင့်လူကသာရိုသေးစွာဆက်ပြောသည်ဆရာကြီးတို့ကိုလာအနောက်ဆက်ပေးမိလာမသိဘူးဒါပေမဲ့တရားသူကြီးတမီလေးတယောက်ပျောက်သွားလို့လာဆောင်ဆန်းတာပါဖေဖေမိမိနဲ့ကျွန်တော်တို့သည်တအူးမျက်နာကိုတအူးကြည့်မိက
ဘယ်အရွယ်လောက်ရှိတယ်လဲကိုနဲ့သမီးလောက်ရှိပါပြီဆရာကြီးတော့မတွေ့မိဘူးဒါပေမဲ့မြတ်ကြီးတွေ့မိသေးသလားတားကောတွေ့မိသေးသလားဖေဖေကမေမေနဲ့ကျွန်တော်ဘက်သို့လှည့်ပြီးမေးပြန်သည်မေမေနဲ့ကျွန်တော်ကပြိုင်တူကောင်းခါပြသည်ဖေဖေသည်သူတို့ဘက်သို့လှည့်ပြီးပြန်မေးသည်နေပါဦးဘယ်ချိန်ကဘလို့ပျောက်သွားတာလဲအဲ့ဒါတော့ကျွန်တော်လည်းမသိဘူးခလေးကဒီလိုပဲတခါတလေဒီလိုပဲလျှောက်သွားတတ်တယ်ဒီဘက်ခြံထဲမှာရောက်နေမလားလို့ကျွန်တော်တို့လိုက်ရှာတာပဲအေးလေဆရာကြီးတို့တော့မတွေ့မိဘူးနေဦးခြံထဲလူတွေကိုမေးကြည့်အောင်မဲဖေဖေသည်အင်ရှိအစေခံအားလုံးကိုခေါ်၍စစ်မေးသည်မိသူကမြတရားသူကြီးသမီးလေးကိုတွေ့သည်ဟုမဆိုကြလူသုံးဦးသည်တယောက်မျက်နှာတယောက်ကြည့်ကြပြီးဒီလိုဆိုရင်တော့ဘယ်ထွက်သွားတယ်မသိဘူးကျေးဇူးတင်ပါတယ်ဆရာကြီးရဲ့ကျွန်တော်တို့လိုက်ရှာလိုက်အောင်မဲဟုဆို၍ထွက်ခွာရင်ပြင်သည်အိုးနေကြအောင်လေအိမ်နီးပါးချင်းတွေပဲဆရာကြီးတို့လည်းလိုက်ကူရှာပေးမှာပေါ့ဟေးဖိုးခင်တဲ့မောင်ကြီးလိုက်ခဲ့ကြစမ်းထီးတွေမိုးကာတွေလည်းယူခဲ့ကျွန်တော်တို့ဤဒရိုက်ဘာကိုဖိုးခင်နဲ့ထမင်းချက်ကိုမောင်ကြီးတို့သည်ဖေဖေအမိန်အတိုင်းအိမ်တို့ပြေးဝင်ကမိုးကာနဲ့ထီးများကိုယူလာကြသည်ဖေဖေကမိုးကာအိမ်ကြီးဝင်နေခိုင်းကျွန်တော်ကဝင်ပြောသည်ဦးလေးကိုဖိုးခင်မောင်မိုးကာလည်းတွားယူဗျာမောင်လည်းလိုက်မယ်ဖေဖေသည်ထုံးစံအတိုင်းကျွန်တော်အားပြုံးပြုံးကြည့်၍ခေါင်းခါရင်တမ်းမြသည်မောင်မလိုက်ပါနဲ့နေခဲ့ပါမိုးရကြီးတဲ့အေးအေးမိနေုံပဲဖေဖေသည်ကျွန်တော်အားအလိုလိုက်မြဲဖြစ်သည်အလိုလိုက်တော့ဖေဖေကတားမြစ်တော်အခါနာခံရမည်ကိုလည်းကျွန်တော်နားလည်သည်ထို့ကြောင့်ကျွန်တော်ဘာမှဆက်မပြောဘဲညိတ်နေရသည်ဖေဖေက waterproof ဖော်အုပ်ထုပ်ကိုချောင်းရင်စုံစမ်းသည်ဒါထက်တရားသူကြီးမင်းကိုရှိရလားကရုံးစရောင်းနဲ့လူကပင်ပြန်ဖြည်သည်တရားသူကြီးမင်းကရန်ကုန်ဘက်ကိစ္စရှိလို့ထွက်သွားတယ်တင်းမောမဆိုင်သေးဘူးဖေဖေသည်ရှေ့ဆက်မမေးတော့ပဲကဲလာကြလာကြခေါ်၍ရှေ့ဆုံးမှခေါင်းဆောင်ထွက်သွားသည်ကျွန်တော်ကမိုးပေါင်များမြေပြင်သို့ပြင်းထန်စွာကြာဆင်းလျက်ရှိသည့်ခြံတွင်းမှဖေဖေတို့လူတိုက်ပျောက်သွားသည်အထိငြေးကြည့်နေမိသည်ကဲမောင်ဝင်လေမိမိတကားပိတ်တော်မယ်မိမိကဆိုသည်ကိုကျွန်တော်ကပြန်တောင်းပန်သည်နေပေါင်းမိမိယာဖေဖေတို့ပြန်လာတဲ့အထိစောင့်ရအောင်ဟဲ့လူလေးရဲ့လူပြောက်ရှာတယ်ဆိုတာဘယ်ချိန်ပြန်လာမှန်းမသိဘူးလာကွယ်ဝင်ပါကျွန်တော်ဒီမကြေမနက်နဲ့မိမိနဲ့အတူအိမ်ထဲသို့ဝင်ခဲ့သည်ကောင်မလေးကဘာလို့ပျောက်သွားရတာလဲမိမိဘယ်လိုလုပ်သိမလဲမောင်ယာမိမိလည်းအခုမှကြားရတာပဲဥစ္စာကောင်မလေးကမိုးရီတွေလျှောက်ချိုးတာလားမှမသိတာပဲမိုးရီလျှောက်ချိုးတာဆိုရင်ဝေးဝေးလန်လန်ဘယ်သွားပါမလဲကျွန်တော်ကပြုံးရည်သည်မမေဘလို့လောက်သိတလဲဟဲ့မောင်လဲမိုးရီလျှောက်ချိုးဘူးတာပဲမဟုတ်လားဘယ်တော့ကဝေးဝေးသွားဘူးတို့လဲမမေစကားစံကြောင့်ကျွန်တော်ပို၍သဘောကျသွားသည်ဟောမမေတိတ်အားတာပဲမောင်ကသွားတာမှအဝေးကြီးသွားတာကြိုက်ဘောဒီကောဟိုးဘတ်တောင်ရောက်သေးရဲ့မေမေသည်မျက်လုံးပြူသွားသည်ထို့နောက်မျက်နှာထန်ကျေအောင်ပြူ၍အတန်မမာပဲကျိန်သည်ကြည်စမ်းပေါ်ပြီးမောင်နောက်ဘယ်တော့မှမိုးရီထွက်မချိုးရတော့ဘူးမောင်ကလက်ကားပြောတာပါဟိုးကတဲဝင်းအထိလောက်ပဲရောက်ပါတယ်အဲ့ဒါတော့ကိုမောင်ညိုကြီးလိုက်လိုက်ခေါ်လို့ပြန်ပြန်လာခဲ့တာမေမေသိရဲ့သားနဲ့မေမေသည်ခေါင်းခါရင်ကျွန်တော်ကိုစိတ်ဆိုးဟန်မပါပဲ
မျက်ဆောင်ထုတ်သည်မောင်တိတ်တက်နိုင်တာပဲအခုတမျိုးအခုတမျိုးကဲလာပါမိဖို့တဲ့ကိုလိုက်ခဲ့ကျွန်တော်ဒီမေမေနဲ့အတူမိဖို့တဲ့လိုက်ခဲ့ဤမိဖို့ကန်းတွင်၌ဒေါ်စာဦးကြီးသည်ဟင်းအိုးများဖြင့်အလုံးရှုံနေသည်မမေဆန်းကစေကျော်ပြီးသားပကံများကိုရေတုပ်နေဤတားဆိုင်စားနေမလားဖေဖေပြန်လာမှအတူတူစားပါမယ်ဟိုကောင်မလေးတွေ့လားမတွေ့လားမှမသိပဲကောင်မလေးတွေ့တာမတွေ့တာနဲ့ငါသားနဲ့ဘာဆိုင်လို့လဲမောင်တိချင်းလို့ပါမမေသည်ဖေဖေပြန်လာရင်အစင်သက်ထမင်းစားနိုင်ရန်မမေဆန်းကိုကြီးကြပ်ညွှန်ကြားနေကကျွန်တော်ကဒေါ်စာဦးကြီးနာသို့ကတ်သွားသည်ကျွန်တော်ဒေါ်စာဦးကြီးသည်အသားဖြူဖြူဘဝဖိုင်ဖိုင်နဲ့ဘဝရုပ်ကြီးလိုချစ်စရာကြီးဖြစ်သည်သူအနည်းသို့ကျွန်တော်ကတ်သွားသောအခါဒေါ်စာဦးသည်တစ်ချက်ပြုံးပြ၍အလိုက်တီစွာဒဲအိုးတွင်းမှပဇွန်ကျော်ကြီးသုံးလေးကောင်ကိုဇွန်းဖြစ်ဆဲပေးသည်ပူရယ်နော်မောင်မှုတ်ပြီးတော့စားကျွန်တော်သည်ဒေါ်စာဦးပေးသောပဇွန်များကိုမစားသေးပဲစကားပြောမိ၏ဒေါ်လေးဟိုဘက်အိမ်ကတရားသူကြီးတမီလေးပျောက်သွားလို့တဲ့ဒေါ်စာဦးကြီးသည်အင်းဟုဆို၍သူ့လက်မောင်းတွဲကြီးများလှောက်ခါရမ်းအောင်မြင့်နေပစုံကိုအားရပါရလော်မွေကြော်ချက်နေ၏အခုအဲ့ဒီကောင်းမလေးရှာဖို့ပြပြရောဦးလေးကိုဖို့ခင်ရောကိုမောင်ညူကြီးရောလိုက်သွားကြတယ်အင်းဒေါ်စာဦးကြီးသည်သူ့လက်မောင်းသားကြီးလှောက်အောင်ဆက်၍ကြော်လော်နေသည်ကောင်းမလေးကကိုနဲ့တပီပဲရှိသေးတယ်တဲ့တိလားဗျဒေါ်စာဦးကြီးသည်သာလှုပ်၍သူ့လက်မောင်းကြီးများကတလှုပ်လှုပ်ဖြင့်ဆက်လက်ကြော်မြဲကြော်နေသည်ဒေါ်လေးကလည်းအင်းပဲလှုပ်နေမောင်ပြောတာနားထောင်ပါဦးဒေါ်စာဦးသည်အကြော်ရော့မပြတ်တို့ရတွင်ကျွန်တော်ကိုပြုံးချိုစွာကြည့်၍ပြန်ပြောသည်ဒေါ်လေးနားထောင်နေပါတယ်ကောင်မလေးပျောက်သွားတယ်ဆရာကြီးတို့လိုက်ရှာကြတယ်အင်းလေအဲ့ဒါဘာဖြစ်လဲကျွန်တော်ဒီဒေါ်စာဦးကြီးနာကက်ကြီးပြောသည်ကောင်မလေးကိုပရှူးကောင်းပြတ်ဘန်းသွားသလားမသိဘူးဒါပေမဲ့ဒေါ်လေးပဲပြောတာပဲပရှူးကောင်းပြတ်ကဒဇင်ပန်းပန်ထားတဲ့လူမှဖြတ်တယ်ဆိုအခုဒဇင်ပန်းမပေါ်သေးဘူးဒီတော့ကောင်မလေးကိုပရှူးကောင်းပြတ်ကျွန်တော်စကားမဆုံးလိုက်ရဒေါ်စာဦးကြီးဒီရောက်မကြီးကိုလွှတ်ချလိုက်သည်မျက်လုံးကြီးပြူး၍ဟိုလဲကြည့်ဒီလဲကြည့်လှုပ်သည်ဖေဖေနဲ့မေမေသည်ကလေးများအား၆လန့်တီကိုမကြိုက်တို့ရတွင်ဒေါ်စာဦးသည်ကျွန်တော်ကိုဒန်းပင်လောက်ရှိသောတဆေကြီးများအကြောင်းနေရွက်ကြီးများကိုစောင့်ပမာဖက်၍ချုံအိတ်တက်သောတပတ်ကြီးများအကြောင်းဒီဇင်ဘာလဒဇင်ပန်းများပွင့်လေဒဇင်ပန်းပန်သူကိုလက်၍ခေါင်းဖြတ်တတ်သောပရှူးခေါင်းဖြတ်များအကြောင်းစသဖြင့်မဟုတ်ကဟုတ်ကကြောက်เสียအစုံကိုပြောပြတတ်သောမိန်းမကြီးဖြစ်သည်ပြောပြပြီးတိုင်းလဲကျွန်တော်ကိုနှုတ်ပိတ်တတ်သည်မောင်တော်လေးပြောတာတွေကိုဆရာကြီးနဲ့မမမြတ်ကိုပြန်မပြောနဲ့နော်ပြီးတော့ကိုကိုကိုလည်းမပြောရဘူးပြန်ပြောရင်နောက်အဲ့ဒီအကြောင်းတွေဖေတော့မှတော်လေးမပြောတော့ဘူးဤဒီကကျွန်တော်နဲ့ဒေါ်စာဦးကြီးတို့ဤနားလည်မှုစာချုပ်ဖြစ်သည်ယခုကျွန်တော်ကဖရှူးကောင်းပြတ်အကြောင်းတိုးတိုးပင်ပြောတော်လဲဒေါ်စာဦးကြီးထိတ်လန့်၍ဟိုဟိုဒီဒီကြည့်မိခြင်းဖြစ်၏ကံအားလျော်စွာမေမေသည်ခက်လန်းလန်း၌မမေစန်းနှင့်အတူအလုံများနေသည်ဒေါ်စာဦးကြီးသည်သူပါဖောင်းဖောင်းကြီးနဲ့နှကန်းဖောင်းဖောင်းကြီးမြတ်ကိုဗရိတ်ထင်း၍ခန္ဓာကိုယ်နဲ့မလိုက်အောင်တိုးသည့်လေတံနဲ့ပြောပြ၏။ကောင်းမလေးကိုပရှူးကောင်းပြတ်ခေါ်သွားတာမဟုတ်ဘူး။ဒီအချိန်ပရှူးကောင်းပြတ်မပေါ်သေးဘူး။ဥစ္စာဆောင်ခေါ်သွားတာလာမှမသိပဲ။ကျွန်တော်ဒီဒေါ်စာဦးကြီးအသက်ဆန်းဖြစ်သည့်ဥစ္စာဆောင်ဆိုသောစကားကြောင့်စိတ်ဝင်စားသွားပြီ။ဒေါ်လေးအဲ့ဒီအုပ်ဗါတယ်။ဥစ္စာဆောင်ဥစ္စာဆောင်အဲ့ဒီဥစ္စာဆောင်ဆိုတာဘာလဲဒေါ်စာဦးကြီးသည်လေတံကိုဒဲအိုးတွင်မှစီပွက်တန်ထပ်ပင်တိုး၏ပြောသည်ဥစ္စာဆောင်ဆိုတာလူမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးမိန်းမပြီးတော့တိတ်ချောတယ်လူမဟုတ်ဘူးတရေလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးပြီးတော့တိတ်ချောတယ်သူကဘာလို့ကောင်းမလေးကိုခေါ်သွားရမှာလဲထိုစဉ်မိမိသည်တပတ်ထမင်းစားကမ်းမှထွက်လာသည်ဒေါ်စာဦးကြီးသည်ကြပြကြရရောက်မှကြီးကိုကန်၍ညှစ်ဆက်ကြော်သည်ကြော်ရင်လဲကျွန်တော်ကိုပြောသည်မောင်ဒေါ်လေးပြောတာတွေကိုဆရာကြီးကိုပြန်မပြောရဘူးမမမြတ်ကိုလည်းမပြောရဘူးကိုကိုကိုလည်းမပြောရဘူးအင်းပါဒေါ်လေးအားမောင်ပေတော့ကပြန်ပြောဘူးလို့လဲအေးအေးမပြောနဲ့ကြားလာ
ကလေးမောင်ကိုအုတ်စာဆောင်အချောင်းရဲ့ပြီးတော့ကက်ကြီးသုံးပါတိုက်တဲ့အချောင်းရဲ့ပြောပြအောင်မင်းမမေလေးကျွန်တော်အနီးသို့ရောက်လာသည်ဒေါ်စာဦးကြီးကမေဟံမပြတ်ပဲတရှဲရှဲနဲ့မြင့်ဆက်ကြသည်ကျွန်တော်ကလည်းဒေါ်စာဦးကြီးနဲ့ဂရိရှိသည်နဲ့အညီဘာမှအထွေအထူးမပြောခဲ့ဟန်အတန်အေးနေပြီဖြစ်သောပဇွန်ကြော်များကိုမြင့်တီတီပြစ်စားနေ၏မမေသည်ကျွန်တော်ပခုံးကိုအတာပုတ်၍ပြုံးချိုစာဆိုသည်ငါသာစာလဗလားမောင်မစားသေးပါဘူးဒေါ်စာဦးကြီးနဲ့စကားတွေပြောနေတာပါစာဦးနဲ့ငါသားဘာတွေပြောနေကြသလဲဒေါ်စာဦးတီကျွန်တော်အားထိတ်လန့်တကြားမောကြည့်ရှာသည်ဒေါ်လေးကကျွန်တော်ကိုဟိုအုတ်အုတ်အုတ်ဒေါ်လေးပါတယ်ဒေါ်စာဦးတီမိမိဘက်သို့ပြပြတလဲလဲလှမ်းကြည့်၍ဖြေသည်မောင်ကမနဲ့ပြန်နေကင်းစာဘာစားရမလဲလို့ဟိုအုံအုံအေပမို့အုံလူစံကျွေးမယ်လို့ပြောနေတာကျွန်တော်ဒီဒေါ်စာဦးကြီးကိုစိတ်မချမ်းသာအောင်ဆခဲ့ရတဲ့ဖြစ်စိတ်ကြည်နေသောကြောင့်အင်ရှေခန်းသို့ထွက်လာသည်ကျွန်တော်အင်ရှေသို့ရောက်သောအခါအရှင်တင့်ပင်ဖေဖေတို့လည်းပြန်ရောက်လာသည်ဖေဖေတို့အတန်ကြားသည်ဖြစ်မိမိလည်းထွက်လာခဲ့သည်မိမိတကားဖွင့်ပေးပြီး၌ဖေဖေကဆို၏မြတ်ကြီးကိုကိုစေတတာပေးကွယ်ဘာလဲကိုကိုကောင်းမလေးပြန်တွေ့ခဲ့ဗလားတွေ့ခဲ့တယ်ဟိုကြိုက်ဘောဒီဂုံးနာမှာမိမိဒီကျွန်တော်အမတိမတာမျက်စောင်းထိုးပြ၍စိတ်သက်တာသွားယူသည်ကျွန်တော်ဒီစိုးရင်တကြီးဖြင့်ဖိဖိနာကတ်သွားမိသည်ဖိဖိကောင်းမလေးခေါင်းမပြတ်ဘူးမဟုတ်လားဖိဖိကကျွန်တော်ကိုမျက်မှောင်ကြုတ်၍ကြည့်သည်ကျွန်တော်ကလည်းကျွန်တော်စကားမှားသွားမှန်သတိပြုမိ၏ကောင်းမလေးကဘာလို့ခေါင်းပြတ်ရမှာလဲရုတ်တရက်ကျွန်တော်ဖြေစရာမရှိကျွန်တော်ဖိဖိဒီဆရာဝန်ကြီးတဦးပြပအရေးတဲ့တွင်ခေါင်းအေးအေးထား၍စဉ်းစားနိုင်သူတဦးဖြစ်၏ထို့ကြောင့်လဲကျွန်တော်စကားအမှားမှအကြောင်းတရားစုံကိုချက်ချင်းရိမ့်မိသွားသည်ငါသားကိုဖရှူးခေါင်းပြအကြောင်းဘယ်သူပြောထားလဲကျွန်တော်ပြန်မဖြေနိုင်သူရတွင်ဖေဖေကနားလေစွာပြုံး၍မှတ်ချက်ချသည်သားကိုစာဥပြောတယ်မဟုတ်လားကျွန်တော်သည်ဒေါ်စာဦးကြီးကိုတစ္ဆာရှိစွာဖြင့်အပြင်းမပေးဘဲငြိမ့်နေ၏ဖေဖေပါများနေရဲနေသည်ကိုထောက်၍အလွန်စိတ်ဆိုးနေကြောင်းသိသည်တို့ရတွင်ကံအားလျော်စွာအချိန်မီပင်မိမိကစေတ္တာဖြင့်ပြန်ရောက်လာသည်ဖေဖေသည်ဘာမှမပြောတော့ဘဲစေတ္တာကိုယူ၍တစ်ဖက်ခြံသို့ထွက်ခွာသွားတော့သည်ကျွန်တော်ကမိမိကိုမေးမိသည်မိမိကောင်မလေးဘာဖြစ်လို့လဲမိမိလည်းဘယ်သိမလဲမောင်နဲ့ဒီမှာရှိနေတာပဲဥစ္စာဤသို့ဖြင့်ကျွန်တော်တို့သားမိအိမ်တွင်သို့ပြန်ဝင်လာခဲ့ကြသည်ဤအချိန်တွင်မူကျွန်တော်သည်မိဘကန်းထဲသို့မသွားတော့ဘဲထမင်းစပွဲတွင်ဝင်ထိုင်၍စဉ်းစားနေမိသည်တရားသူကြီးသမီးကောင်မလေးကိုပြန်တွေ့ခဲ့ပြီဆိုသည်ဒေါ်စာဦးကြီးကဥษาဆောင်ခေါ်သွားသည်ဟုဆိုသည်ဖေဖေကလည်းစေအိတ်ယူသွားသည်ဥษาဆောင်ဆိုရာသည်ကောင်မလေးကိုဘာလုပ်လွတ်လိုက်သည်ကျွန်တော်အတွင်းနေကျွန်တော်ခြားခြားလဲနေကဖေဖေကိုမောင်ညိုနဲ့ကိုဖခင်တို့ပြန်ရောက်လာကြသည်ဖေဖေအပေါ်တက်သူအဝတ်လဲရင်တက်သွားသည်မိမိကလည်းဒေါ်စာဦးအားထမင်းပြင်းညွှန်ကြားခဲ့၍တက်လိုက်သွားသည်မမေဆန်းကဒေါ်စာဦးခူးကပ်ပေးသည့်များကိုယူဆောင်သွား၍ထမင်းပွဲပြင်သည်အမြန်အဆန်အဝတ်စားလဲခဲ့သောကိုမောင်ညိုကလည်းမမေဆန်းကိုကူ၏ကိုမောင်ညိုနှင့်မမေဆန်းတို့ထမင်းစပွဲပြင်သည်ကိုကြည့်ကြ၍ဒေါ်စာဦးကြီးသည်ကျွန်တော်အနီးသို့ကပ်လာ၏ဒေါ်လေးကောင်မလေးကိုဥษาဆောင်ကဘာလွတ်လွတ်လိုက်တယ်မသိဘူးတို့တို့မောင်ကဥษาအဆောင်ချောင်းသိသိကျင်တာပဲလားသိကျင်တာဗောဒေါ်လေးရဲ့သိကျင်နှက်ပြဲနေကင်းကြတော့ဒေါ်လေးအခန်းလာခဲ့ပြောပြမယ်ဤတို့ကျွန်တော်တို့စာချုပ်နေစဉ်အဝတ်အစားလဲပြီးဖေဖေနဲ့မေမေဆင်းလာသည်ဖေဖေကဇပွဲထိတ်မှထိုင်သည်မေမေကဖေဖေလက်ဝဲဘက်ဇပွဲအလယ်၌ထိုင်သည်ဖေဖေနဲ့မျက်နှာချင်းဆိုင်အခြားဇပွဲထိတ်၌ကျွန်တော်ထိုင်ရသည်ကိုကိုရှိလျင်ကျွန်တော်ထိုင်သောနေရာ၌ကိုကိုထိုင်သည်ထိုအခါကျွန်တော်ကမိမိအနည်းတွင်ဖြစ်စေဒေါ်စာဦးကြီးအနည်းတွင်ဖြစ်စေထိုင်လေးရှိသည်ကျွန်တော်တို့ထမင်းဆဆားကြ၏ကျွန်တော်သည်ကျွန်တော်အလွန်ကြိုက်သောဘဘိုးမြင့်နှင့်ပဇွန်ကြော့ကျော်ကိုထမင်းနှင့်မြေရီရှက်ရီကုန်းလွေးနေကမိမိကဖိဖိကိုမေးသည်ကလေးမကဘာဖြစ်တာလဲကိုကိုဖိဖိသည်ခဝဲသည်ဟင်းကြိုကိုတောက်နေရမှမိမိကိုလှမ်းကြည့်သည်ရုတ်တရက်မဖြေဘဲစဉ်းစားတရားငြိမ်နေပြီးထမင်းတလုံးဝါးပြီးမှဆို၏ကိုကိုတော့အတက်မပြောနိုင်သေးဘူးဒါပေမဲ့
Nyago Gogo Piopia Bure, say Yoga Lu Tinabe. Mimedi, Pepe at the chest side ye. Bam Yaro, some of me, some me to my general darling pee. Say Yoga Sura Pale Pepe. Pepe di Tuizwa ye. Tona, Tamesago Yaga, a day be pee was a shimbia ye. Ma, Nada, Saule Nada. Say Yoga Sura, Piara Lemhobu, Nada Lemhobu. Pama Pieta Lemhobu. Yamashida Luji Jow, Kaleri, Doga Mialdim, Yalda, Kora, Dido, Sao, Yoga Jima Mashida, Pashu Gompia to Paru Surari, Mango, Mahoga Hoga, Mabione, Jala, eh, Join on Nigo Luji Dame, say Yoga Yare Sobi, say Yoga Gu, say of Bobim, eh, Jala, Pepe Piodo Saga Alango, General Namliva, Toyare, Tamego, Pampia, Mamunido, Andre Pietuado, Tosa Uzina, Luji Dame, say Yoga Suradi. Sweat navy law. Janadi, Papa won't jibe. Chessia condo, Dosa Ujigo, the Nazo, Lanjiga, Dosa Ujiga, Tamewa, ma, tabidi. Janoga, Ipe, Ipe, Loto, Lotoni, Yesi, by Link Dwahan, Chido, Dosa Uji, now Jogo, Yesai Niga, Pippi Gai Yedi, Pippi Yedabi, Janoma Masoyan, Ben Mimi. Dosa Ujiga, the game will say yoga, Yanni the la. Janot, Mijang, Pippi di, Tamin di, and say yedi. Mount Oliga, Mahotari Piolo, Pipiga Chalaitawa. Pashu compared to the Yeru, the Seru Sura, Logama, Mashibu, Mangu Jingwayo, Pipi Kobudawe. Tene Lugu, Pipiga Daji Nequero, Duga Papi and Luna in the lay. Tene Luga, Papi and Luna in the lay. Eh, Mounti Dave. Tene Luga, Papi and Luna in the lay. Sauga, Tene Lugu, the Se Pete, Papite, Mahoga Hoga Chowde. Ello Mahoga Hoga Jouted Lugo, say Yoga Shide Lucore. Chanoga, Mimego Lanjidi, Mimigale, Pion Pion Ye Ye Pie, Pepe Piotigo, Taukandi Han, Kong Ye Nidi, Chanodi, Dosa Ujigo, Tanadwai, Pepe Pioti Atainsolin, Dosa Uti Mahoga Hoga Shopionido, Sitata Yoga de Pie, Toja, Chanodi Tamin Sabi Doka, Dosa Uye Kanto Dodi, Dosa Uti. Kanga Yuehu Soga, Eya Denai Soso Windy. Dolly, Kanga Nidala. Eda Pippi Pure, say Yoga Pimabe. Dolly Le, Palu Mahoga Hogari, Yona Le. Dolliga, Mahoga Hogari, Pura Mahobu. Mangada, say Ajigo, Pam Hoga Hogari, Dortangle. Dosa Udi. Chanago, two can't dream, don't tell me. Two can't a gago, pay me. Chanada, one ever is a gagule, so di. Mango now pay Roma Mapiorago. Tiela, Manga no Malome. Asaga, Diga Osa Zone, Gajitan Majang Pio Piamlo. Aguro, pay Roma Mapiorago. Totwa, Sidanari, Widena Pide. Dosa Uga, Tagago, Sampe Lato Ka, Genodi, Wane Bane, Takeyavadi. A candle, Tiwela Sau. Yaku Chendi, Genodi, Genonigedo. Mu amigo mapioya de, genaro mu amima, tanli pibati. Tanli mudi, amima bi, bien ule u buea di dao, tan shi sinjeri, kimmi do mudimu pibati. Biosi gomini, a checha di da mudimu pibi, tanli mudi, bingo de bawa, dinte lava genai, uyoba sanswa, pubian tamu jang, kimmi joa, de yes ane jado, mudimu pi. Tozinga, Dalin Seo Gidi, Yango Seo Gitabi, Korea does a Piwa Sonnet the Hoop, the Tame Pidi. Dalin Zigi a drain, a meta nayo duri, Shingo Moe Ao, Danzaga Sonnet Gajimia, that Hadi. Pinae Apie, the V Loma Gia de Datamimia, Layo Ayadi, Name Gido, Saint George, Datana Piu, Chongo Pien, Hanauri Kai Night, the good deputy, American Metade, High School Chongi de Shidi. Music Company, Jisoya Mupitapia, Telling you about way, Tantauri Kia Yi Yiba, Yazu Sule, Bilata Asimia Pilishi, Kian Siawan Sule, Bilata Asipi Pidi, Jono Pipi, Tauda Uta Pidi, Bilabia Mahotole, Bombi Sitakato Trap, Siawan Jita Upi, Toja, Genkan Jido, Telling Sayo Jidu, Let out Siawan Jita U Pini, Jono Roma, Miba Napalo Bama, Boba Pibemia. Letaga Savi, Dalin Sadi Pipi, Pipi, Sayonji Wendry Night, Ayado Lemony, Dalin Demose to Pido, Garland, Yolanda, Gandhi, Manibui, General Miba Bubaba,
ကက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 
သူတို့အားလုံးနဲ့ကျွန်တော်မတီကျွမ်းသည်မိုးရွာပြီးစတနေ့လေတွင်ကျွန်တော်သည်ကျွန်တော်တို့ခြံနောက်ဘက်သို့ထွက်လာခဲ့သည်တန်လင်မျိုးသည်မိုးရွာပြီးစ၌အလွန်လှပဆင်ကျဲသည်ရှုံတော်ဟူ၍မတွေ့ဘူးမိုးရီစေးကြောသည်ဖြင့်ဖွေးဖွေးနုသောတဲဖြူဖြူများသာရှိသည်မိုးရီဖြင့်ဆွတ်ဆူသောဤတဲဖြူတို့ဖြင့်စော်ကစားရသည်ကိုကျွန်တော်နှစ်သက်သည်မြေပြင်၌ထိုင်လိုက်၍ခြေတစ်ချောင်းကိုကွေးပြီးထောင်ထားပါခြေပမိုးအပေါ်၌တဲတို့ကိုပုံမှာတဲတို့သည်မုတ်ဆိုင်ပေါင်းအဆိုင်ခဲပေါ်မှာမြင့်တက်လာသောအခါတိတ်တီးအောင်လက်ဘဝများပြေးရိုက်ပေးပါထို့နောက်တတိထား၍ညင်ညင်တတဖြင့်ခြေဘဝကိုနှဲ့ယူလိုက်ပါထို့အခါအပေါဝတစ်ဖက်သာရှိသောအက်စကီမိုရေခဲအိမ်ပေါ်မှာခုံခုံလုံလုံတရံကြံရစ်သည်ဤတဲအိမ်ကိုကျွန်တော်ကဘိုးအိမ်ဟုခေါ်သည်မိုးရစေရေချိုးရသည်မှာပျော်စရာကောင်းသည့်နီးသူမိုးဆဲပြီးစာတဲပြူပြူတို့ဖြင့်ဘိုးအိမ်ဆောက်တန်းကစားရသည်မှာလဲထိုစဉ်ကစားမဖွင့်နိုင်အောင်ပင်ရွှင်မြူးပွဲအတီးပြီကျွန်တော်ကဘိုးအိမ်ကိုဆန်းဆန်းကြဲကြဲဆောက်တတ်သည်တဲဘိုးအိမ်၌ပြတင်းပေါက်များဖောက်ကာမိချစ်ဘူး secret ဘူးများကိုပြတင်းပေါက်များဖြင့်တတ်တတ်သည်ဘိုးအိမ်ပတ်ဝန်းကျင်ကိုတဲတတိုင်းကာ၍ဝန်းခတ်သည်ဝန်းကျင်အတွင်း၌တောပန်းတောပွင့်တို့ကိုဆက်၍ပန်းကျန်လဲဖန်တီးတတ်သည်ဘိုးအိမ်ဆောင်ရင်ရည်ရွယ်ချက်ဖြင့်ထွက်လာခဲ့သောကျွန်တော်သည်ခြံပြင်ဘက်မြရာပင်ကြီးတစ်ပင်အောက်မှတွေ့ရသောသဏ္ဍာန်ကြောင့်ခြေလမ်းများတုံသွားသည်မြရာပင်ခြေကိုမြည်၍ကောင်မလေးတစ်ယောက်သည်အဝေးသို့ငေးကြည့်နေ၏ငေးကြည့်ရာစီ၌ရွှေကင်းသည့်အပြင်ရာသီဥတုတန်းကြောင့်မှားညူသောကြိုက်ဘောတိဇေဒီတော်ကြီးကိုဖူးတွေ့နိုင်သည်ကျွန်တော်သည်သူ့အနီးသို့ချင်းကပ်သွားသည်အနီးရောက်သောအခါမှကျွန်တော်အံ့ဩရပြန်သည်ကောင်မလေးသည်ကျွန်တော်ထက်ငယ်သည်တို့ရတွင်သူ့လက်တွင်း၌စာအုပ်တအုပ်ရှိ၍ပြီး၌လည်းအခြားတအုပ်ရှိသေးသည်ကျွန်တော်ကိုအံအားအသင့်စေဆုံးမှာသူ့မျက်နှာပေါ်မှကျွဲကော်ကိုင်းမျက်မှန်ကြီးဖြစ်သည်ကျွန်တော်အနီးသို့ရောက်သောအခါသူကမော့၍မျက်မှန်ကြီးဖြင့်ကြည့်သည်ကျွန်တော်တို့နှစ်ဦးသည်အတန်ကြာစွာစကားမပြောဘဲတဦးကိုတဦးစိုက်ကြည့်နေမိ၏ကျွန်တော်ကစတင်၍နှုတ်ဆက်သည်ဘာလုပ်နေရလဲသူကလက်တွင်းမှာစာအုပ်စီကြည့်၍ပြန်ဖြေ၏။ကြပြဖတ်နေတာ။ဘာရဲ့သူကကျွန်တော်ကိုမျက်မှောင်ကြုံ၍ကြည့်ကာထပ်ဖြေ၏။ကြပြဖတ်နေတာ။ကြပြဆိုတာဘာလဲ။မချောလေးကပြန်မဖြေပဲကျွန်တော်ကိုသူ့လက်တွင်းမှာစာအုပ်ကိုထိုးပေး၏။ကျွန်တော်ကတက်သွေးမှတ်သွေးဖတ်ကြည့်သည်။ဘာမျှတော့နားမလဲ။တို့ရတွင်ခက်တိဒီပင်စာအုပ်ကိုပြန်ပေး၍မေးသည်။နေမျက်စိမုံလို့မျက်မှန်တက်ထားလားပထမဦးစွာဖြင့်သူကလေးကရဲသည်ရဲရင်မျက်မှန်ကိုဖြုတ်၍မျက်မှန်ကွင်းအတွင်းသို့သူ့လက်ညှိုးဖြူဖြူလေးကိုထိုးပြ၏လက်ညှိုးလေးသည်မျက်မှန်ကွင်းကိုဖောက်၍ထွက်လာသည်မှန်မရှိသောမျက်မှန်ပါတကားကျွန်တော်ကလည်းသဘောကျစွာရဲ၏သူကလေးသည်မှန်မရှိသောမျက်မှန်ကိုပြန်တက်လိုက်ပြီးခက်တီတီဖြင့်ကျွန်တော်အာမေးသည်နင့်နာမည်ဘယ်နဲ့ခေါ်လဲမောင်ဘာရဲ့မောင်မောင်မဟုတ်လားမောင်မမဟုတ်ဘူးမောင်ငါအဖေကရောငါအမေကရောငါဆရာမကရောမောင်လိုပဲခေါ်တယ်မချောလေးကဘာကိုသဘောကျသည်မသိပြုံသည်ကျွန်တော်ကခေါင်းငြိမ်ရင်းပြန်မေး၏နင့်နာမည်ကကောခိုင်းဘာရဲ့ခိုင်းတလုံးတည်းပဲလားခိုင်းသည်စဉ်းစားတည်အောင်တွေ့ဝေပြီးမှပြန်ဖြေ၏တလုံးတည်းတော့မဟုတ်ဘူးသူတို့ခေါ်တယ်လို့ခေါ်ရင်နှလုံးခေါ်လို့ရတယ်သူတို့ဆိုတာဘယ်သူလဲတို့အိမ်ကလူကြီးတွေပေါ့လူကြီးတွေကဘယ်လိုခေါ်လဲမိခိုင်နင်တလုံးနဲ့မခေါ်ချင်ငါ့ကိုမိခိုင်လို့ခေါ်ပေါ့ကျွန်တော်ကသူ့ကိုစစ်စစ်ကြည့်ရင်ခေါင်းခါပြသည်မိခိုင်လို့မခေါ်ချင်ပါဘူးခိုင်လို့ပဲမောင်ခေါ်မယ်မောင်ကိုလည်းမောင်လို့ပဲခေါ်ရမယ်နော်ခိုင်ကပြုံးပြုံးလေးခေါင်းငြိမ်သည်မိတ်ဆွေဖွဲ့ပြီးသောကျွန်တော်ကကြည်ကြည်နက်နက်ဖြင့်ခိုင်ပေးတွင်ဝင်ထိုင်ဝင်ထိုင်ရင်းလဲခိုင်ကိုခြေဆုံးကောင်းဆုံးကြည့်မိသည်ခိုင်ကပြန်ကြည့်တော့အခါက
ကျွန်တော်ကပြောင်းပြသည်ဘုရားခါခိုင်ကပြန်ပြောင်းသည်ဤသို့သုံးလေးကအပြန်လဲပြောင်းပြကြပြီးတော့ခါကျွန်တော်တို့ရင်းချင်းနေနေဖြစ်သွား၏ရဲရဲတင်းတင်းရှိလာသည်အဲ့ဒီမျက်မှန်ဖြစ်ကြီးဘာလို့တထားရလဲမျက်မှန်ဖြစ်ကြီးမဟုတ်ပါဘူးခိုင်ဘုံဘုံမျက်မှန်အဟောင်းကြီးပါအင်းလေခိုင်ကဘာလို့မျက်မှန်အဟောင်းကြီးတထားရလဲခိုင်မျက်နာလေးဒီမသိမသာညှို့ကြသွားသည်အတန်ကြာမှလေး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 ဖြစ်သည် ဖိုးဖိုးကစာဖတ်ရင်မျက်မှန်ကြီးနဲ့ဖတ်တယ်စာကြီးကြီးဖတ်ရင်မျက်မှန်ကြီးကြီးတက်ရတယ်ဒီအချက်ကိုကျွန်တော်ကမှန်ကန်ကြောင်းထောက်ခံမိပါသည်အေးဟုတ်တယ်စာကြီးကြီးဖတ်ရင်မျက်မှန်ကြီးကြီးတက်ရတယ်မောင်ဖေဖေဖတ်တဲ့စာအုပ်ကြီးတွေကအကြီးကြီးတွေပဲဖေဖေမျက်မှန်ကြီးကလည်းအကြီးကြီးပဲခိုင်သည်ဘာမှပြန်မပြောပဲသူ့စာအုပ်ကိုသာဖွင့်ရင်စာမျက်နှာအလန့်သည်အဲ့ဒါဘာစာအုပ်လဲ
တပိနာတော့ခိုင်ဖက်ပြမယ်ခိုင်သည်စာမျက်နှာများဆက်လန်သည်တနေရာရောက်သောအခါခဲတံအနီးဖြင့်လိုင်းသားထားသောစာပိုက်များကိုဖက်ပြ၏အနုမြတ်စဉ်ဒေါက်တခွင်လဲပြောင်စင်မလွင့်ကြံသေးလင်းလျက်ဆက်ပြစ်ဟူဟူမြူးကခုံမဲခါဟုတ်ဘဲကိုမွန်းလဲချီငိမ့်ညာချမ်းရင်းကထစ်ချင်းမဲညိုရွာအံ့တို့လေအဲ့လားပါလဲနေဦးနေဦးငါဆက်ဖတ်ဦးမယ်ခိုင်သည်ဆက်လက်၍အခြားမြင်သားထားသောစာပိုက်ကိုဖတ်ပြသည်ယတုလလင်စိတ်တခါလဲနှွေပြန်တယ်မူရွှေရီကတော့ရင်တော်မူတာကျုံဝါချင်းချင်းတမှုခုနှစ်ရှစ်စင်မပြေယွန်းတဲပက်ခွေရေရှိလေနေကျွန်တော်သည်ခိုင်ပါရီဖတ်နေသည်ကိုအတိတ်ပဲမပေါ့ထို့ကြောင့်ထမ်းပေးရသည်ခိုင်ဂုပ်နေတာတွေကိုမောင်းနားမလဲဘူးအဲ့ဒါဘာတွေလဲခိုင်သည်သူ့မျက်တောင်ကော်ကလေးများကိုခက်ကာခက်ကာနဲ့ခိတ္တာစဉ်းစားနေသည်အတန်ကြာမှပြန်မေး၏မောင်ဘဏ္ဍတန်းလဲလေးတန်းအဲ့ဒီစာတွေမဖတ်တတ်ဘူးလားဟင်အင်းခိုင်ကောဖတ်တတ်သလားခိုင်သည်ပြုံးရယ်၍ကျွန်တော်ကိုကြည့်သည်ထို့နောက်အမှန်ကိုဝန်ခံသည်စာလုံးပေါင်းဖက်ရင်နည်းနည်းတော့သိတာပေါ့ဒါပေမဲ့ခိုင်ကအဲ့ဒါတွေကိုအလွတ်ရနေတာဖိုးဖိုးကရွတ်ရွတ်ပြတာကိုအခုနကခိုင်ဖတ်တာမဟုတ်ဘူးအလွတ်ရတာရွတ်ပြတာထိုအခါမှကျွန်တော်ဒီသဘောပေါက်သွား၏အဲ့ဒါတွေကဘာကိုဆိုလိုတာလဲခိုင်ဒီအပေါ်နှကန်းကိုအောက်သွားလေးဖြင့်ခဲ၍တွေ့တွေ့လေးစဉ်းစား၏ဖိုးဖိုးကပြောတာပဲအဲ့ဒါမိုးဥကြအကြောင်းနဲ့တစ်ပင်ပေါ်မှာတချို့အရွက်တွေကစိမ့်ပြီးတချို့ကဝါနေတယ်တဲ့မိုးမရခင်လေကတိုက်တယ်တဲ့လေတိုက်တော့တစ်ရွက်တွေကျွေတာပေါ့နောက်ဟောဒီမှာတအုပ်ရှိသေးတယ်ခိုင်သည်ဘေးမှာစာအုပ်ကိုကောက်ယူ၍စာမျက်နှာများရှောက်လန်ပြသည်မင်းသားထားသောစာပိုက်များမြင်တော့ရွတ်ပြပြန်၏လေခမြေတက်ဇံဝိတက်သူတစ်ရွက်ရောရီအိန္ဒရီဝဲတိန်ကြီးတဝက်ဖက်၍စည်းစုံခြေတော်ပုံသူအဲ့ဒါကတော့ဗာလဲတဲ့အဲ့ဒါလဲတစ်ရွက်ကျွေတာပဲတရွက်ကြွေတာဟာယတိဇံလျှောတယ်လို့ပဲတဲ့ဤအချိန်တည်းမူကျွန်တော်ကပြုံးမိသည်ယတိဇံလျှောတာကတရွက်ကြွေလို့မဟုတ်ပါဘူးဟာငါတွေ့ဘူးတာတော့တခါတည်းငိုတာပါဟင်ယတိဇံလျှောတာမောင်တွေ့ဘူးတယ်ဘယ်မှာတွေ့ဘူးတလဲဇက်ထဲမှာဇက်ထဲမှာဟုတ်တယ်ဇက်ထဲမှာဘဲပေါင်းကြီးဇက်ခိုင်သည်နှစ်ချက်စွာရေ၍မေး၏ဘဲပေါင်းကြီးဇက်ဟုတ်တယ်ငါတော့အဲ့လိုမှတ်ထားတာပဲအဲ့ဒီဇက်ထဲမှာမင်းသမီးကအဲမင်းသမီးဘယ်ဩမင်းသားကတော့ယတိလုပ်တယ်ယတိကစက်သီးစီးပြီးစွန့်ခံလာတာပြီးတော့ထိုးကြလာတာပဲမင်းသမီးပေါင်ပေါ်တာမြင်လို့တဲ့မင်းသမီးပေါင်ပေါ်တာမြင်တာနဲ့ဘာဖြစ်လို့ထိုးကြတာလဲမောင်လဲအဲ့ဒါစဉ်းစားနေတာပဲဘာဖြစ်လို့ထိုးကြရသလဲပြီးတော့မင်းသားကငိုနေတာသူငိုတာမောင်မတ်မိတယ်ဆိုပြမယ်နားထောင်မလားဆိုလေကျွန်တော်ကတန်နေတန်သားပြဆိုပြ၏ငါယူတဲ့မာတုကရဲ့ငါခုနေမြင်စမ်းချင်ရဲ့လေအဲ့ဒါဘာပြောတာလဲမင်းသားငိုတာလေပြီးတော့ကျောင်းပြန်ရောက်သွားတော့ထမင်းမစားပဲလှိမ့်ငိုနေတာပဲသူငိုတာကလည်းဘဲပေါင်းကြီးဘဲပေါင်းကြီးနဲ့ငိုတယ်အဲ့ဒီတုန်းကဖိုးသူတော်လူပြထွက်လာတယ်ဖိုးသူတော်ကဟာရသေးလေးဘဲပေါင်းစားချင်လို့ငိုနေတယ်လို့ပြောတယ်တိတ်ရဲစရာကောင်းတာပဲမောင်ကအဲ့ဒါဘဲပေါင်းကြီးဇက်လို့မှတ်ထားတယ်ခိုင်သည်
चुनाव प्योती को अलग तो बहुत जान दिए थे। चुनाव का शेने तो खाई में ना कली को नित्य स्वाप्यां जी मिली। खाई तामा वावाले पिती, पामू ले म्या पावे, अच्छा सही सही ले म्या घूमने आई। कामों पैंयां ले बुढ़ाते पिए, खाई दी कोयो कली लो लापाने दी। चुनाव दी, तड़ी यावे योटिये खाई को मिली। खाई, होबा इंगा तैयार तो जी तमीला। खाई का होने का प्याल द्वारा खाईला खाई में ना लेती अनेंगे मंगवाई प्याल द्वारा महोबाबू लेटाई लो तैयारी चुया लाइक आउटा ना तो मैसी ले द्वारा वे मोरी का जवाबी मोजोरी का पिटो खाईला भी भाभे द्वारे में दी बाबू शाल द्वारा महोबाबू खाई का बालों बो तैयारी चुया लाइक आउटा ले तैयार वावागले खाई वो अं औजा चीनी मिया मा तेरी यावे मेवी दी खाई पिया नो डीडे तला खाई का काम का दी माउनो डीडे थे तेरे बावारे चुए तो चेनू अम्याजी शी है खाई नाथा मला नाथा मेले पेमाले लला माउनो एन लाइके माउंटी बिया में खाई दी तू साउ कले म्या को युए चनों ने अटू एन सी दो लाइके दी चनों दी खाई वो पिया नो सी दो खो दावे असं अपे ता सं ये कों भुई ती द्वा को दबाई ती ब्या दी तो ना महा गीता साउ को लन वे सा ता को ब्या दी असा सोई खाई लाई सो टाओ मा महो भु दाई मे मौ सो ब्या मे ना नाउ जी ता सं गे रे ये कों भुई न्यें फि फि ले फि ला न्या छि सें ये मा न्यां युए गे रे जुई ले हन न्या न्या श्वे यिन सं ते युए जुए रे तछिन बे खाई जाई ला खाई दी พอเฮียสะเป็นเลี้ยเมียญิ่งๆหลุดตัวอ๋องข้องญิ่งไปดิจนอกสาอึกกูค้านละแท้ไปไปตะชิ้นกูอสาซ้องตีไปดิตะชิ้นซ้องน่ะค้านอี้เม็ดนาเลี้ยมาเปี่ยวเลี้ยชื่อต่อเลยจีนิ้วตายามูจองญะลงกะเลี้ยเมียด้วยญะยีกะเลี้ยเมียเวนดิดิตะชิ้นค้านตะบอจ่ะล่ะเต้ตะบอจ่ะล่ะเว้ค้านเลอะดิหลุดีตะชิ้นเนี่ยค้านกูเต็มไปมะล่ะอ๋อค้านก็เลยชะชิ้นเป๋ดีตะมะเลย มองก็ชิดติดตากระเดะก็ตีนตายอ่ะเฮ้ๆข่ายกูดีตะฉินเนี่ยข่ายดิตู้ละจองติติละละเลี้ยมาเพียสันเนี่ยขลุ่มยาปอโหนึ่ดีนึ่ดจีดิมะเนไหนดอดอจนอก็ตู้กูกะละไทบอถ่ายไกทุ่นน่ะสึกจีแน่ยันอฉีกันติงกันษากูอะนิงเงเปียดิฮอริโคมาจีซันต้อบอกตุ่ยล่ะเอ้ดิตะเดะก็ขลุ่มตุ่ยจีซันฮอริปูณีเดอะนันนะลงกูหมัดทาเปเป้อะนันนะลงเนี่ย เบเบอันนันนะลงเนี่ยเบเบออกกะอผู่โกสีลุ่มัดทาตุญญาละคลุ่มอผู่กะดีนอกตะคูกะอีนอกเอฟนอกจีหุบล่ะไข่กะก้องใหญ่ดีสีคลุ่มกูละมัดเตดีมาละญูทาอีคลุ่มมาละกะเลทาเอเอไข่กะตะบ้อปอกตาเบเอลุทาหุบบีลำบะเนี่ยนี่ไหลซันพี่รอวันลุโซจนอค้านดีอีตาย खाई का लो दी लम्बा ने नहीं भी वन लो सो पी टू थ्री फोर सस हो लो जी जा वन टू थ्री फोर खाई दी लम्बा पी सीख लो गो नहीं वन हो तो बैंड सो ये टू थ्री फोर गो सस हो दी खाई दी चलो न्यू प्यार में सही से लेसे लाई लो दी सेमी ने कहा जा दो आखा खाई दी पी एनो चेकन पे तो सेमी ब्रेक हो पेन्या डी डे तो दी इम्या डी डे दी गोबे सही चीन तो आई ना उठे मीने ने सही कहन चेंबी दो खा खाई दी चनो को ना उसे बियां दो दी चनो दी पियानो कोने ठाईये हो ने ठी ने नहीं नहीं अटें जा रहे खाई बियां पाला दी खाई ले ट्वेना असही यंग लो ऐसा लागले तलों पाला दी चनो अं आते ने खाई खाई का सो दी खाई तुम यहाँ सो ये बदु हयाओं ने टाइट हारा, माँ को टवा पी में, जो, चुनाव का भाम्यान ही हो चीम दी, कहेंगा तेजो वाट सब को ए ड्रेम आना ही, पियानो कोंबा तो टेन हाबी ट्वेपी दो आदि, चुनाव दी, तेजो कलीमिया को चीम दी, अलवन लाभ तो टमाजो कलीमिया पी दी, कहें टमें जुई ठावे लोग में दी, तेजो आलोना अन्यो कुआ मबा, आलो कक्को मोमो ने अयाउ लगा शीन दी चनो दी सही ट्वेन आई चीन यू लावे
ตาสายยังคงไปแบบเดียวกูอาสามาเปลี่ยนที่อ่ะดีมีตัวมีอะไรแบบมาปะอาญาตาเลยมาแข่งเจ้ายังคงมูมีแข่งเจ้าตัวเชี่ยอาญาตาโก้หนุ่มเนยตอนนั้นลงตาไหนเชี่ยวาวาเทน่ะดีเส้นเชี่ยวมองเฉยวุ่งเกลียนยนลาลุยใจจุยลุ่มเสียวมีจุยมันกามอพี่นายอ๋อโอ้มองเมตันซาซาจูลาพอเจนเลย อาการเลยแต่ไงจริงค่ะทุนนี้ยังหนีมาสาวีใครดีอาเลเชียได้จนเราเชื่อประตูนั่นแมนลาเลยดีจนเราดีใครกูเปียโนเต็มยาดีค่ะเต็มยาดีแต่เช่นสูบยาไปดีค่ะเปียไปดีใครแต่ดีชูชูกลิ้งพี่แต่เช่นสูนี้เองนักการปะปาลีมีเล่าเช้าปูมาเชื่อเสียกองอะไรเปียโนมาดีจริงแต่เช่นมาสูจริงจ้าตัวอาคามยานาย จนเราดีเช่นเดียวกันโบเองสาวกษัตริย์ค่ะกษัตริย์เมียนูเซนเซียมีล้านเลียมียาอย่างกุลีมีผู้ที่สู้ดีที่สู้ชีดอตังกงมีอะไรพี่ล้อสาวกษัตริย์ค่ะกษัตริย์ตังกงมีอะไรสาวกษัตริย์จ้าเลยได้จนเราดีมียาอย่างมีกูเสียเสียจีสูเลยสิทุกค่ะน้ำเลยที่ยังคันกันไม่ได้ดีมาภาษาอะไรมองก้ามียาดีตีบลาลูจีระมาดีเดียว แม่ยาดีปลาลูกบุเล่จนเราดีมาพี่นายเว้ข้างกูเปลี่ยนชีวิตดีจนเราเรื่องแต่เลี้ยงยูดากลีมยานี่แม่ยาดีดีค่อยชาวีแม่ยาดอไม่ยินสุยยิมยาพิจารีทุกอย่างเลยแม่ยาดีกูจนเราอารมณ์ดีอย่างกูข้างดีแม่ยาดีมันดีวุ้นสุดอ่ะค่ะจนเราน้ำเลยนายอ่ะพิจารีแม่ยาดีสุราพังพังพ่อลุยยาเลยเอเจนด้วยข้างดีปุยน่าเชื่อตัวเองสิดี พ่อมองพ่อเดียวสุราปาเลยแค่ชีวิตพ่อมองพ่อดีกูมาดีดอกข้างกูจะนอนยืดดูเชี่ยมันมาดีข้าพ่อมองตะข้ามมาไม่ดีบูบูละข้างก็ข้างก็เลยขาดีข้างโน้เบิกก็เปลี่ยนมาตั้งเลยแต่ยังก็ข้างพ่อมองตะข้ามมาไม่พ่อบูบูละเฮ้ยพ่อมองสุราก็ข้างพี่แดนดีบูละดีบูเลยเอริพี่แดนรู้ไหมตัวก็เอาเป้าจริงเลย เป้าเจนเนี่ยว่ากูเข้าใจเลยปีรอเอริเป้าเนี่ยตัวยังว่าจังเลยกูเล่นอยู่ยังเลยเอริว่าจังเลยกูเล่นกันแท้ปีรอว่าเป้าเทียมยาดีแท้ว่าจังเนี่ยทุ่นเท่าไหร่นอกจากยาดีแท้แต่ข้าว่าจังเนี่ยจะอาสั่งทุ่นไหร่พังสูมีเลยลูกกูมาเลยตีเสร็จแล้วเว้ยเอร่าพังพังลูกคนใครดีจะนอนเปลี่ยนดีกูใช้เงินซะสัวน่าท้องดีจะนอนสักสองตัวขาไม่ดี ข้างกูเอรีพังพังเลิกไปมั้งล่ะมองมองมาเลิกได้ป่าวทำไมใจพอดีกงอ่ะใจเจ้ามามองดูอุจินชีเอปีรออุจินเราเจ้าเนี่ยมาพังพังเลิกพวกกองทัพว่าชีเอวันหลังอ่ะทุกทุกมามาเลยอ่ะพ่อก็เลิกกับจินจินเลยเอแม่ยาดีเด็ดเด็ดก็เลยเทพีน้องมาเต็มมีนะเว้ยอุจินอ่ะมองกูพังพังอุ้มยันเลิกไปเลยทีนี้เราข้างบัวมาอุจินกูพังพังตะคุเลิกไปใครเว้ยจันนารุดี ตองงอันนี้เป็นชาวกษัตริย์จัดดีเป็นเรื่องจันนก้าเมทโรยันดูมีคู่เลี้ยงดีเอริยูกับบาลูบุเล่มาปีนี้ตัวชายทำไมปูซาลูกเอาเนี่ยมวยกับมวยตัวเนี่ยย่อใครโน่ตัวตัวใหญ่ตัวอีโต้ใครเนี่ยจันนอยินดีเกิดจากตัวเลยใครโน่เอ็มบัตโต้จันนอตะข้ามยามเลยใครงาเล่เลี้ยงมาขอจันนอรู้เอ็มบัตมาจีเลี้ยงยันนี่ได้ใครโน่เชื่อเว้นด้วย แล้วชาวนี้จะต่อใครมาเมียกูด้วยอ่ะดิใครเปลี่ยนแปลงทันทีตัวนั้นเมียกูจะนอนตีวิพีใครมาจีเจ้าหน้าเมียมาใจหูขอดีใจดีก็เลยจ้องดูกูจะนอนตีอ่ะดิอย่ากูจ้องไปอยู่เอ็งเปลี่ยนดีจะนอนรู้กูดีเลยก็เลยจ้องตามเมียพี่ดีตัวอย่างเรื่องกูดีจ้องไปต่อเลยเอ็งต้องมันเปลี่ยนมาแล้วจ้ะใครมาแล้วจะอู้มาใหญ่หูขอดีใหญ่ดีอย่ากูเนี่ยจ้องเปลี่ยนเพื่อนเลย คนนั้นแต่ไหนแต่มีหูตีอะไรใครเอาเงี้ยเจ้าก็มาเลี้ยงกูไล่หูเขาดีไล่ดีต้องเนี่ยต้องมีดาชีดีอารมณ์สวยอารมณ์โง่ดอก็มาเลี้ยงพี่ดีตัวมันยี่อามาเรียนมาแต่เพียบเพียวจะจีหูจะน้องก็เทมีดีอีเทมีจะกูเลยใครกูเพียวมีดีใครดีเนี่ยด่ากันเลยมองดีดีเนี่ยเพียงเพียวอีนี่อามาเรียนมาจีชีวิตไม่อะไรก็บ้าไล่ก็ตีลูกบ้าวอ่ะ
ခိုင်က ကြားကြဆိုရင် အကုန်ဖြစ်ဖြစ်တာပဲ ဖြစ်ဖြစ်နဲ့မိမိကလည်း ခိုင်ကိုသာရိုက်တာ လိုက်ဆိုဘယ်တော့မှမရိုက်ဘူး ကြိုင်ကိုတော့သမီးအကြီးဆုံးမှုအချစ်ဆုံးတဲ့ ညိုင်ကိုတော့အလားဆုံးဆိုပြီးချစ်တာတဲ့ ကျွန်တော်ဒီမချီမနှက်ဖြစ်ပြန်မေးသည် နို ခိုင်ကိုကော ခိုင်ဒီမျက်နာကလေးမဲမဲရွရွဖြစ် 나ကြီးစွာဖြစ်သည် ခိုင်ကိုသူတို့ကမချစ်ပါဘူး ခိုင်ကိုသူတို့အားလုံးကမိခိုင်လို့ခေါ်တယ် ခိုင်ကိုချစ်တာကဖိုးဖိုးတယောက်တည်းရှိတယ် ခိုင်ဖိုးဖိုးရှိတယ် မောင်မတွေ့မိပါလား ခိုင်ဒီရုတ်တရက်ပြန်မဖြေပဲနိုင်သွား၏ မျက်လုံးကလေးများ၌မျက်ရည်တို့ဝဲနေ၏ အခုဖိုးဖိုးမရှိတော့ပါဘူး ဖိုးဖိုးတည်သွားတာတစ်နှစ်လောက်ရှိပြီ ကျွန်တော်ဒီခိုင်အတွက်စိတ်မကောင်းဖြစ်သွားမိသည် ထို့ကြောင့်ခိုင်စိတ်ချမ်းသာပါစေတော့ဟု ပြန်ပြောရသည် မောင်ကိုတော့ဖီဖီကရောမိမိကရောကိုကိုကရောချစ်ကြတာပဲ ကိုကလည်းကောလိပ်မှာဘီရောက်ပြီ ဒါပေမဲ့ ကိုကကြိုင်လူចောင်းပေးရဲ့အိမ်ပြန်လာတာမဟုတ်ဘူး ဘာဖြစ်လို့ပြန်မလာတာလဲ ကိုကဟိုဗါတဲ့အဲတတ်တမကဆိုတာလုပ်တယ် မအားလို့ပြန်မလာဘူးတဲ့ တမကဆိုတာဘာလဲ တမကဆိုတာကောလိပ်မှာရှိတယ်တဲ့ ဘာလဲတော့မသိဘူး နင့်ကိုကိုနာမည်ဘယ်လိုခေါ်လဲ ကိုထွန်းအောင် ခိုင်မမကြိုင်ကိုမင်းကြည့်အောင်မယ်တိလားလို့ ပြီးတော့တမကဆိုတာဘာလဲ ခိုင်မေးလိုက်အောင်မယ် ကျွန်တော်ဒီခိုင်ပြောပြချက်အရကြိုင်မြိုင်လိုင်တို့ကိုကြိုတင်၍မုန်းထားမိသည် ထို့ကြောင့်လဲ သူတို့အိမ်ဘက်သို့သွားမလဲ ညနေတိုင်း၌ မြိုင်နှင့်ကြိုင်တို့ပန်းချံအတွင်လမ်းလျှောက်သောအခါ ချောင်းရွေမှုကြည့်မိသည် ကြိုင်ရောမြိုင်ရောစတိုင်ကြသောအဖြူများဖြစ်ကြသည် ကြိုင်အတွက်မသိတော့လဲ မြိုင်သားကျွန်တော်တို့ကြောင်းရောက်လျင် နောက်ပိုးကောင်းကောင်းအပိုးခံရမည်ကိုကျွန်တော်သိချာသိသည် ကျွန်တော်တို့ကြောင်းမှ 9ရက်နှင့်10ရက်မှကျောင်းသားကြီးများ ရွှေမင်းကော်စမတ်တစ်ဖြင့် ခေါင်းကိုပြောင်းဖြီး၍အပြိုဆုံရင်နောက်ပိုးပို့ကြသည် ကျွန်တော်တို့ကြောင်း၌ အချောဆုံးအပြိုမှ ကျွန်တော်တငယ်ချင်းတန်းထွန်း၏အမ ရှေ့နေသမီး 9 တန်းမှမမကြီးဖြစ်သည် မမကြီးကို ကိုမောင်ဟန် ကိုအုံးမောင်စသော ကျောင်းသားကြီးများကဝိုင်းပို့နေကြ၏ ညိုင်သည်မမကြီးထက်အများကြီးလှသဖြင့် ကျောင်းရောက်လျင်ဝိုင်း၍နောက်ပိုးအပိုးခံရမည်ကို ကျွန်တော်ကြိုတင်သိသည် ကျွန်တော်တို့မတ်တရက် high school ကျောင်းကြီးမှာ မေလာအတွင်းပြန်ဖွင့်သည် ညိုင်သည် 9 တန်း၌တက်မည်ဖြစ်၍ ခိုင်က 3 တန်းတက်ရမည် ကျွန်တော်က 4 တန်း ကျောင်းဖွင့်လူနေသောအခါ ခိုင်သည်မှိုင်မှိုင်ကလေးလာညည်း၏ မောင်ကျောင်းသွားရင်တငယ်ချင်းတွေနဲ့သွားသလား တငယ်ချင်းတွေနဲ့သွားတဲ့အခါလဲသွားတာပဲ တယောက်တည်းသွားတဲ့အခါလဲသွားတာပဲ ဒါဖြစ်ရင်ခိုင်ကိုမောင်ခေါ်မလား ဟိုခေါ်မှာပေါ့ ခိုင်နဲ့မောင်အတူတူကျောင်းတက်မှာပေါ့ ဒါပေမဲ့ မြန်ကောကော မောင်နဲ့လိုက်မလား ခိုင်ကမျက်နှာလေးမဲ၍ခေါင်းကားသည် မြန်ကအပြိုပဲ အပြိုဆိုတာကလေးတွေနဲ့ တွဲကျောင်းတက်ကြတာရှက်တဲ့ သူကအခုတငယ်ချင်းတွေပါရရထားပြီ သူတို့အပြိုချင်းကျောင်းတက်မှာပေါ့ ခိုင်ကိုမခေါ်ချင်ဘူး ခေါ်လဲခိုင်ကမလိုက်ပါဘူး သူနဲ့လိုက်ရင်ထိတ်ကောက်ခဏခဏခံရတယ် ကျွန်တော်ဒီခိုင်ကိုဂယုနာသက်စွာကြည့်၍ စိတ်အေးအောင်ခရီးပေးရသည် စိတ်ကြပါခိုင်ရဲ့ မောင်လာခေါ်ပါမယ် ကျောင်းပွင့်တဲ့နေ့ကျစောစောသွားကြမယ်နော် ခိုင်ဒီတချိန်ကကဲ့သို့ပင် သူ့ဘော်ဟဲရကလေးများကိုငိမ့်ငိမ့်လှုပ်အောင်ခေါင်းငိမ့်ပြသည် ကျောင်းပွင့်သောနေ့၌ ကျွန်တော်ဒီအဝတ်စားလဲပြီးနနက်စာကိုဂမန်ကရန်စာသည် ဒေါ်စာဦးကြီးသည် အိုးထုတ်မိုးကစသည်တို့ကိုယူပေးနောက်၏ မောင်ကဒီနေ့တိတ်ဝရိယကောင်းပါလား အဆက်နဲ့ဇုံတွဲကျောင်းတက်မလို့ပေါ့လေ ကျွန်တော်ဒီဒေါ်စာဦးကြီးကိုစိတ်မဆိုးစဘူးစိုးသွားမိသည် ခိုင်ဒီကျွန်တော်အဆက်မဟုတ် ကျွန်တော်တငယ်ချင်းသာဖြစ်သည် ခိုင်ကိုဘာလို့ကျွန်တော်အဆက်လို့ပြောရတာလဲ ဟဲ့ အဆက်မဟုတ်ပဲဘာလို့နင်တို့တွဲနေရသလဲ ကျွန်တော်ဒီဒေါ်စာဦးကြီးဖောင်းပြစ်စူတင်သော ဗိုက်ကြီးကိုလက်သီးနှင့်ပစ်ထိုးလိုက်ကြည့် တို့ရရင်လက်သီးနှင့်ထိုးတည်တဲ့နာသောစကားကိုကျွန်တော်ကစဉ်းစားပြီဖြစ်သည် ခဏခဏတွဲကြရင်အဆက်ဖြစ်ရောလား အေးပေါ်တော့ ဒါဖြစ်ရင်မနေ့တိုင်းကားနဲ့ဦးလေးကိုဖူးကြီးနဲ့ ဒေါ်လေးနဲ့တွဲပြီးဈေးသွားတယ် ဒီလိုဆိုရင်ဒေါ်လေးတို့အဆက်ပေါ့ဟုတ်လား ဒေါ်စာဦးဒီငယ်စဉ်မေမေအပြိုဘွားတဲကဖိုးဖိုးတို့အိမ်တွင်ဆွေမျိုးရင်းချာမှာနေသူဖြစ်သည် မမေနဲ့ဖေဖေကလည်းသူ့ကိုဆွေမျိုးသားချင်း ညီအမတယောက်တည်းဆက်ဆံ၏ ကိုဘိုးကင်မှာကျွန်တော်အိမ်မှာဒရိုင်ဘာဖြစ်ရာ
ကိုဖိုးကင်နေစလေဒေါ်စာဦးကြီးအနာဆုံးဖြစ်၏တကူလဲဆွေဆွေခုံနေသည်မောင်တော်ဆူရယ်ဘာလို့ရှောက်ပြောတာလဲဖိုးကင်ကိုငါကဘာလို့ကြိုက်ရမှာလဲဟောဒေါ်လေးအုံးမလုံးအောင်ပွင့်ပြီဒေါ်လေးကိုကြိုက်တယ်လို့မောင်ကမပြောပါဘူးဒေါ်လေးဘာသာဒေါ်လေးစိတ်ထဲကမလုံနာမဟုတ်လားဒေါ်စာဦးကြီးသည်သူခန္ဓာကိုဤပဲကြီးဖြစ်ကျွန်တော်ကိုလိုက်ရိုက်သည်ကျွန်တော်ကအခန်းကိုပတ်ပြေး၍အားရအောင်စပြ
ဤအကျိန်သည်ကျွန်တော်အတွက်ပထမဆုံးခြေချဘူးခြင်းဖြစ်သည်။အိမ်ဝ၌ကြိုင်ကိုသွားတွေ့သည်။ကြိုင်သည်ကျွန်တော်ကိုပြုံးချိုချိုဖြင့်စိုက်ကြည့်နေပြီးရွံ့နောက်နောက်ဆ၏။အလိုလူကြီးလူကောင်းမင်းဘာကိစ္စကြွလာသလဲ။ကျွန်တော်ကသူ့ကိုတက်တက်ပြန်ကြည့်ရဖြစ်သည်။ကြောင်းသွားမလို့ခိုင်ကိုလာကြိုရာ။ကြိုင်သည်အံ့ဩဟန်မျက်လုံးကလေးများပြူး၍ပြန်မိသည်။ဘာရဲ့ခိုင်ကိုလာကြိုရာ။ဟုတ်တယ်ခိုင်ကိုလာကြူရာကြိုင်သည်ဘာကိုသဘောကျသည်မသိပြုံးရယ်သွားပြီးအိတ်ခမ်းအတွင်းသို့လှမ်းခေါ်၏မြန်ရေးဟောဒီမှာလာကြည့်စမ်းဟေ့ဟိုဘက်အိမ်ကမောင်ကခိုင်ကိုကြောင်းလာကြိုတဲ့ဟေ့ကျွန်တော်သည်ကြိုင်ကိုစိတ်ဆိုးသွားသည်ခိုင်ကိုကြောင်းလာကြိုသည်အားဘာကြောင့်ကြိုင်သည်ရေးကြီးခွင်ကျဲလောက်၍မြိုင်အားအော်ပြောနေရသနည်းထို့ကြောင့်ရှုတီတီဖြင့်ဘူပြောသည်ခိုင်ကိုကြောင်းလာကြူရာစမ်းသလားဗျ။ဘာပြောတယ်ခိုင်ကိုကြောင်းလာကြူရာစမ်းသလားလို့မေးနေတာ။ကြိုင်သည်မျက်မှောင်လေးကျုံငင်းနေရမှလက်ခုပ်တီးရရည်သည်။ထိုစဉ်ညံရောက်လာသည်။မမဘာသဘောကျနေသလဲ။ဟောဒီမှာကွယ်ခိုင်ကိုကြောင်းလာကြူတဲ့။ညံကလည်းကျွန်တော်ကိုစူးစိုက်ကြည့်ပြီးခဏနိုင်သဘောကျစွာရေပြန်ဤကျွန်တော်သည်မမျော်လင့်ပဲအပြိုနှစ်ဦးဤရှိနိုင်ရောက်နေသည်။အမှန်ကိုဝန်ခံရလျင်ကျွန်တော်အနေငယ်ရှက်ရည်ဒေါသနဲ့ထွက်နေ၏။ကြာလျင်သူတို့နှစ်ဦးနဲ့ကျွန်တော်ဘာဖြစ်မည်မသိ။ကံအားလျော်စွာခိုင်တို့မမေထွက်လာသည်။ဟဲ့၊ကြိုင်တို့ဘာသဘောကျနေရသဲ။အကြီးမားကပြန်ဖြေသည်။ဟောဒီမှာခိုင်ကိုလာကြောင်းကြိုနေတယ်။အဘွားကြီးကကျွန်တော်ကိုပြောင်း၍လမ်းကြီးခိုက်ညိုင်သည်။သူအမကဲ့သို့ပင်လက်ခုပ်တီး၍တအံတောဆိုသည်။ခိုင်ကိုကြောင်းလာကြိုတဲ့မေမေရေဟာဟာမိခိုင်ကသူ့တငယ်ချင်းတွေပါရရလိုပါလားကြိုင်ကလည်းမြိုင်ကိုထောက်ခံရင်လိုက်ဆိုသည်ဟာဟာဟုတ်တယ်ဟေခိုင်ကတငယ်ချင်းတွေပါရရလိုအဖွားကြီးသည်တမီးများကိုမျက်စောင်းတို့ဟန့်တား၍ဆို၏ကြိုင်တို့ကလည်းကလေးကိုအလကားရှက်အောင်လာလာလာလူကလေးအိမ်ထဲဝင်ထိုင်မိခိုင်ထမင်းစားနေတော့ကျွန်တော်သည်ရေရင်တင်းတင်းပင်အေကံအတွင်းသို့လိုက်ခဲ့၍ကလထိုင်တလုံးထက်ဝင်ထိုင်သည်အဖွားကြီးအိမ်တွင်းကန်းသို့ဝင်သွားခိုက်အပြိုမနှစ်ယောက်ကျွန်တော်အနီးလာထိုင်သည်သူတို့နှစ်ဦးသည်မျက်နှာဘိုးတက်၍ကျွန်တော်ကိုစိုက်ကြည့်သည်ကျွန်တော်ကလည်းသူတို့ကိုပြန်အကဲခတ်ကြည့်နေမိသည်ကြိုင်သည်အသားဖြူ၍မျက်နှာတော်တော်ဖြစ်ခိုင်နှင့်ရုပ်ချင်းစင်သည်ညာဘက်ပားတွင်စပယ်တင်မဲ့တလုံးရှိ၍ပြုံးလိုက်ရင်တမျိုးလာ၏မျက်တောင်ကိုကြီးများကိုပုတ်ကက်ပုတ်ကက်ဖြင့်ကျွန်တော်ကိုကြည့်နေခိုက်ပြုံးရဲသောမျက်လုံးများသည်အယောင်တစ်ဖြက်ဖြက်လက်နေ၏မြိုက်မျက်နှာကလေးမှမူဝုန်းဝုန်းပြပြဖြစ်သည်တန်းနေသောနှာခေါင်းကလေးကအလွန်လှသည်လူတယောက်ကိုကြည့်လျင်ညာဘက်မျက်ခုံးကိုမတင်၍ဘယ်ဘက်မျက်လုံးကိုဆင်းလျက်ကြည့်ပုံမှာတစ်မျိုးတင့်တယ်သည်အတန်ကြာငြိမ်နေပြီးမှမြိုင်ကမေးသည်မင်းနာမည်ဘယ်နဲ့ခေါ်လဲမောင်ညီအမနှစ်ဦးသည်တူးမျက်နှာတူးကြည့်ကြသည်ထို့နောက်မြိုင်သည်ပြုံးရယ်၍ကျွန်တော်ကိုပြောသည်မောင်ကြီးလာရင်ဒီနာမည်ကိုအပြိုရိခေါ်ရဲမှာမဟုတ်ဘူးကျွန်တော်သည်သူတို့စကားကိုနားမလဲထို့ကြောင့်ပြန်မေးသည်ဘာလို့မခေါ်ရဲရမှာလဲညီမနှစ်ဦးသည်တူးကိုတူးကြည့်၍ရယ်ကြပြန်သည်မြိုင်ကရှင်းပြသည်မောင်နာမည်ကကြောက်စရာကြီးအပြိုရိဘယ်ခေါ်ရဲမလဲခမည်းတော်အပြိုရိမဟုတ်လားကျွန်တော်မိကုန်းကြောင့်ညီအမနှစ်ယောက်စလုံးအရေရက်ကမျက်လုံးပြူးသွားကြသည်။ဘာပြောရဲကွ။ခမည်းတော်အပြိုရိမဟုတ်ဘူးလား။မြိုင်ကပြန်ဖြေသည်။ဟုတ်တယ်လေ။မောင်ကအပြိုဆိုတာသိလို့လား။သိတာဗော။အပြိုဆိုတာအားကြီးစတိုင်များတယ်။ပြီးတော့နောက်ပိုးလဲအပိုးခံရတယ်။ဤအချိန်ညီအမနှစ်ဦးရုတ်တရက်ဘာမှပြန်မဖြေနိုင်။အတန်ကြီးကြာမှ
Nyangga pihon begon terus. Aku nengga, mangga, mama rugu abu lalu mire, palu mire ada. Cenon nama gu abu re koya ma, tayjau besu, palu mama ruga ro koye le. Ia mana udi, cang tua bima pihon tu ye mau jadi. Jadi, aga tadi he, kau tu awu ni ye lu ma pihon ya gu. Soe, tanya ma taka, cenon beri hutan liye. Pakhongo pwebi saka sabi. Mama chayanga mongo chilo jizara ba piro mongo gulo tati shira lo sanji ya. Chanadi, jina dota phe atan choda zwa pienyue medhi. Mama chayanga kukuku tila. Tila bo kwa mingkuku ka takhen chaungna be tuku mama chayanglo chao te kwe. Kukuku ka chao siya makao ma bu. Kukuku a chaung tiye kukuku mama chayanglo chitwa ma be. Chanaga, Yodazwa sudole, jaydi, nilonggali biu, pasakali biedwai, pamiyale niyedwai. Makayyo, makayyo. Nyaydi, ito owe yemoye, eindruin kanto wunbiedi. Jaydi, asyapi biongye jano a, saichi ni gai. Khaydi, lwe ekali lweliye twala. Jano di, jaja ma saino we, niya ma twayi twala to akha. Khaydi, nangma lai lai. Chiang Wai Yang Ma, Chano Lanji Lai Dua Kha, Inga Pao Nai. Nyan, Chai Nu Apien, Lai Apa Wien Da In Da Lo, Chano Rogo Pachi Ni Ya Di. Nenge Aneya Atan Ya Kha Yue, Say Le Maji Wana Pien Mi Lo, Chano Ga Khaing Gu Me Di. Khaing Gu Maung Chong La Chura, Turu Palu Turu Zanan Pien Ya Le. Khaing Di, Yeo Di Yen Ma Pien Nai Be, Sien Za Di Yang Khaing Ni Yi. Thuna Ma, Tu Tu Li Pien Di. Khaing Gu Yen Ha, Pai Duh Ma Chong La Ma Jo Bu Bu. Chano Di, Khaing Gu Tana Dua Yi. Da Pi, Yen Ha Khaing Ma Tengen Yen Ma Si Bu La. Khaing Di, Ma Pi Ve, Tu Miat Dang Kwa Ka Li Miya Gu Sien Cha Liye, Nye Bien Tu Da Sai Ji Yen, Shao La Di. Chano Di, Ya La Yue, Khaing La Ka Li Miya Gu Sway Yu Di. Thua Kha, Khaing Le Ya Dua Di. Aku, Ma Nga Khaing Tengen Yen Ve, Di La. Khaing Na Ma, Pero Ma Yen Ma Pi Bu No. Khaing di, nian la ka li lian yi, chanau wu ji di. Ba jiang ma di, khaing miya leung ka li miya nai, miya yi wuay ni di. Do ya rin, khana a cha nai mu, ba mu mu ni ni ka li miya ta, pa chan ka li miya bong piong di. Chanau ru yao ni ya ma jiang si ti do, lian di nian xio sin liya si yi. Chanau ne khaing di, piang du ye mo lai bi, da u la da u dwe yi, nian xio sin li do, lian dai, yu miu xun xin, pi sin la ka cha di. ข้างอ่ะข้างนี่เลยเจ้าหนี้จริงข้างนี่จันทร์รู้เจ้าตัวเลยแต่เรื่องมีกระเดื่องจีนับเป็นสิ่งล้ำมาตัวเลยสิบีโมเดลตัวข้างมีอะไรข้างนี่จันทร์รู้อุลัยกูพูดกันอ่ะกับพี่ไล่ผู้พี่ดีทัวร์ก็มีอะไรมีอะไรจันทร์รู้เนี่ยดูไล่ป่าเด็ดดีข้างนี่จันทร์รู้ก็มูกงจังเช่าเจ้าเดียดีดูพูดตัวเจ้าดีจันทร์รู้เอามาทักเขาเว้ย ยองจีก็เจาะเลือดกุยกาจังตัวตัวเดียวแล้วบอกยาวตัวขาดเลยแล้วเว็บไหนเซ็งเป็นเป็นยังกูดูยังดีจังพูดจะเชิงสูเลยยี่กินตัวเซ็งเป็นเป็นดูเถอะยี่ยี่นี่ตัวพระเมียพูดดูเป็นหลงจู่พงษ์นั่นนี่ดูดูยังดีจังบัดดูนี่ละตัวขาเซ็งแล้วเต้าเปล่าตัวอายุทุรุรูปเห็นซีซีอีป่าวนี่ตัวรับบาเป็นดูดูยังดีรับบาเป็นเอาด้วยเว้นชาตัวขารับบาดีเจ้า แต่ลงจากลงจากกูตัวใหญ่ไม่พอดีใครดีรับบาดีเจ้ากูอารมณ์ตบจัดรับบาดีเจ้าดีมีอาการเนี่ยแสดงดูดีเมื่อสิ่งนี้อ่ะเป็นสิ่งนี้อ่ะนักเขาเนี่ยคงบาดีชีวิตดำเนินอ่ะเองอ่ะยันเนี่ยเรื่องแค่ไหนยังจะเปลี่ยนทำไมอย่าพอปีเลยตัวเขาผิวเจ้าจังสับเพี้ยเพี้ยเพี้ยแต่ยาจะอะไรกังวิชิสจะอะไรกังวิมีอะไรน่ะพี่ปีตาตาพอละดีใครเนี่ยดูจังตัวอ่ะดีมาผิวจะกังดีข้าเลยกังดีเส้นยังจะกังดีข้าเลยกังดีจันทร์รู้จังเลยเนี่
xe lia đó công miệng tất tuyệt dịch vụ chí đi. Là gọn công miệng chí mà, mì yết hà lãng hông chí hù, chú nà rù tì à đi. Khai nè chú nà đi, chàng tù yu đàn nàm tòa, lại đàn bì đàn giang, tòa lì xì đi. Khai bì lê yào tò, khai ngà tết tè mâm mè sư bì vi, chú nà gà khăn nà dàn phà mì đi. Chú nà bì lê yào tò, mì yết hà lãng hông, công yu đàn bò tù tà bì đi. Mì yết hà lãng,
ကောင်းရိုးတန်းပေါ်ရောက်မှကျွန်တော်ကရက်ဆောင်ပြင်ပင်ပန်းပန်းဖြစ်ခိုင်တယောက်ကောင်းရိုးပေါ်ရောက်မှကျွန်တော်ကကောင်းအောက်သို့အရှိန်နဲ့ခုံပေါက်ပြေးစင်သည်ခိုင်ဆင်းလိုက်တော့အခါကျွန်တော်ကကောင်းပေါ်သို့ပြန်ပြေးတက်ပြန်သည်မလိုက်နိုင်တော့ခိုင်သည်မြေပြင်တွင်ထိုင်ချ၍မျက်နှာငုံမဲမဲဖြစ်စိတ်ကောက်နေတတ်သည်ထိုအခါမျိုးတွင်ကျွန်တော်ကသူ့အနာတမင်သွား၍အပြီးခံရသည်ဤသို့အပြီးခံတော့မ
ရမယ်တိလာဤတို့ပြောပြီးခိုင်သည်ဂုံးတက်သို့ရောက်အောင်ပြေးတက်သွားသည်ဂုံးထက်ရောက်မှအောက်မှရှိသောကျွန်တော်ကိုပျော့ပျော့ကြီးပြန်ကြည့်ကာရှာထုတ်ပြရေးမောင်ရေမောင်ရေစိမ့်စိမ့်ခုမထီလေးစားဟန်နောက်ပြန်ခေါ်တတ်သည်ကျွန်တော်သည်ဂုံးပေါ်သို့၄၅၀လမ်းတအားပြေးတက်ဟန်ပြသည်ထိုအခါခိုင်ကအလံတကြားဟစ်အော်ရင်ဂုံးအောက်သို့ပြေးဆင်းသည်ညံသမားကျွန်တော်ကကိုရှိန်တက်ပြီးဖြစ်နေသည်ဖြင့်ခိုင်ဆင်းပြေးစီကိုတွေ့သည်နှင့်တပြိုင်တည်းကိုကိုလက်ကတဟုံတို့ပြေးဆင်းအမိဖန်သည်ခိုင်ကိုလေးကိုတိုင်းဖက်ကဖမ်းမိသည့်ခဏ၌ခိုင်ရောကျွန်တော်ရောမြေပြင်သို့လုံထွေး၍လိမ့်ကြတော်သည်မြေမြနာနာကျွန်တော်တို့မငိုကြတယောက်ကိုတယောက်ဖက်ရင်းတခိခိရေမောကြသည်မောင်ကမကောင်းဘူးညံသိမ့်များတယ်အိုးမောင်ကဘာညံများလို့လဲမောင်ပြေးတော့ကတော့ခိုင်ကကောင်းကောင်းလိုက်ခဲ့မောင်ကြတော့ညံများတယ်ကျွန်တော်ကသဘောကျစွာတဟဲဟဲရေမောသည်ကောင်းပြီလေခိုင်ပြန်ပြေးမလားမောင်ကောင်းကောင်းလိုက်မယ်ဟဲ့အင်းတော်ပြီခိုင်မောပြီခိုင်မောလင်ကျွန်တော်ကစမကစားတယောက်ကိုယ်တွင်ပြင်းနေသောဖုံများကိုတယောက်ကစင်ကြယ်အောင်ခါတုပ်ပေးပြီးကြောင်းဆင်းလာတတ်ကြ၏စိတ်ညစ်စရာကောင်းစီမှာတခါတရံအတိတ်ပဲမရှိမဟုတ်တာလုပ်ချင်သောခိုင်ကြောင့်သာဖြစ်သည်ကျွန်တော်တို့ကြောင်းနဲ့မလန့်မကန့်၌ကြောက်ကြီးတစ်ခုရှိသည်ကြောက်ကြီးမြေနေရန်တွေမှာနီနီဝါဝါရှိ၍အောက်ခြေ၌မိုးရင်းဆိုတဲ့နီဝါသောရေများရှိတတ်သည်ခိုင်သည်မပြောမဆိုဘဲငေါထွက်နေသောကံပါစွန်းသို့ပြေး၍သွားတတ်သည်ကံမာအစွန်ပြားတွင်အသေးရွယ်ရရင်အောက်သို့ငုံကြည့်တတ်သည်ခိုင်ခိုင်မလုပ်တာလဲလိမ့်ကြလိမ့်မယ်ကျွန်တော်ကတတိပေးလျင်ခိုင်ကအစွန်ဘက်ပို့တိုးလေးရှိသည်ကျွန်တော်ကခိုင်အနာကပ်၍သူ့လက်ကလေးကိုအတင်းဆွဲခေါ်ရသည်ခိုင်မလုပ်တာလဲလိမ့်ကြလိမ့်မယ်ခိုင်ဒီမပြုံးသည်လည်းမဟုတ်ပြုံးသည်လည်းမဟုတ်သောမျက်နာကလေးဖြင့်ကျွန်တော်ကိုမျက်မှောင်ကြုတ်ကြည့်တွင်ပြန်ဖြေ၏ခိုင်ပါတာခိုင်လိမ့်ကြတော့တာဘာဖြစ်တယ်လဲကျွန်တော်ဒီခိုင်ကိုစိတ်အနှဲငယ်ဆိုးစွာပြန်ကြည့်မိ၏ခိုင်ကလိမ့်ကြရဲပေမဲ့မောင်ကမှခိုင်ကိုလိမ့်မကြစေခြင်းပဲကိုခိုင်ဒီအလွန်တက်နိုင်သောကောင်းမလေးဖြစ်သည်ကျွန်တော်စိတ်ဆိုးမန်းတည်သောအခါခက်ခနဲရေ၍ချော့တရံဆင်ခြင်ပြန်ပေးသည်မောင်ကလည်းအလက်ကစိတ်ဆိုးတယ်ခိုင်ကတော့လိမ့်ကြရဲလို့လားကဲသူစကားနဲ့သူ့အမူအရာကြောင့်ကျွန်တော်ကစိတ်ပြေ၍ပြန်ရဲသောအခါခိုင်ဒီတမျိုးကွန့်လာပြန်သည်အဲ့ဒီ၆ကြီးအောင်စင်းကြည့်ကြရအောင်ဟိုခိုင်ကလည်းမဟုတ်ကဟုတ်ကဘာလို့ဖို့စင်းပါလဲဟိုအောက်မှာရေတွေရှိရဲတော့ဆော့ရအောင်ဒီဘော်ကမြောင်းနေမှာလေရေတွေရှိရပဲခိုင်ဆော့ခြင်းဆော့ပေါ့ဒါပေမဲ့အင်ကြီးတွေပေးကုန်မယ်ဟဲ့အဲ့ဒီတဲကရေတွေဆော့ခြင်းနဲ့မောင်မလိုက်ခြင်းနေခိုင်စင်းမယ်အမှန်ကကလေးများအမြင်၌၆ကြီးဖြစ်တော်လဲစင်စစ်တော်မူလူအရက်နှက်ပြန်တာနှက်သည်ခိုင်ဒီပြောမနိုင်ဆိုမရသူ့လွယ်ကလေးကိုကျွန်တော်အနီးဖြစ်ပေးခဲ့၏နေရောရဘက်မှနေ၍ဂျိုင်တင်းတို့ကုတ်ကတ်ဆင်သည်ကျွန်တော်သည်စိတ်တူတူရှိသည်ဖြင့်စင်းမလိုက်ပဲအပေါ်၌သာအော်ပြောနေသည်ခိုင်ပြန်မလာဘူးလားဒါပဲတော့မောင်ကျောင်းသွားနေမယ်ကျွန်တော်ဘာပြောပြောသူ့ကိုတားမရမယ်သည့်သည်ဖြင့်ခိုင်ဒီချောက်တွင်းတို့ဆက်ဆင်းသည်ကြောက်အောက်ရောက်သွားသောအခါညီဝါသောရွှွင့်ရည်များကိုလက်နှင့်စမ်းစော့၍ကျွန်တော်ကိုလမ်းခေါ်သည်မောင်ရေစင်းငယ်ရေတနေလေးရဲ့ဟဲဟောဒီမှာခရုကလေးတွေလည်းရှိရဲ့ခိုင်ကကျွန်တော်ကိုသူ့စီခေါ်တကယ်တော့ကျွန်တော်ကလည်းခိုင်ကိုကျွန်တော်စီပြန်ခေါ်သည်မိခိုင်တက်ခဲ့တော့ကြောင်းတက်နောက်ကြအောင်မယ်ခိုင်ဒီကျွန်တော်ပြောဒီကိုမမှုပဲမျက်စိမိတ်ပြောင်ပြကရေဆက်တွင်ဟိုပြေးတည်ပြင်းနေဆက်ဆော့နေပြီခိုင်ဒါပဲတော့ကြောင်းကြရင်ဆီယာမကိုတိုက်မယ်အိမ်ကြရင်လည်းအန်ဒီကိုပြန်တိုက်မယ်ဤဒီကိုလည်းခိုင်မပြောအเจ้าမှာခိုင်မဟုတ်တာလောက်တိုင်းဤတို့ကျွန်တော်ခြောက်မြဲဖြစ်သည်တို့ရတွင်ဘယ်တုံးကားမြပြင်မတိုင်ဘူးကေကြံရမရသည့်အဆုံး၌ကျွန်တော်ခိုင်ကိုလင်းရသည်အဲအဲမတက်နဲ့ဟောဟုမှမမမြင်လို့လာပြီကြောက်အောင်မှခိုင်သည်မျက်လုံးကလေးအပြူးသားဖြစ်သွားသည်သူ့လက်ကလေးများကိုရေပြင်တွင်ပပပပဖြစ်လှင်မြန်စွာဆေးလိုက်ပြီး
chao po tu pian tae yin chu sa di chao di atan ma sao di ye ro phit le chao ni do chao sin sin ga lwe do le tae yan ma khat di khan di le ba le thao yue kong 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 phit chao ni yan go twe kat ka tat di do ya re a po ma ya auk tu da pian shao ja di mai so do kaung ma le di ngo mae mae phit chao tan mo ji yue atan tong tong phit lan on di mao khan pian tat lo ma ya ro u chao ga lak khau ti yin ma khan chin aw pyo di kaung ne kaung ne mao asa ga ma pyo bu la ma tat nai na kaung ne khan di nayan go kauk kat twe kat ye pian tat yan chou sa pyan di do ya rin ma aw myin be pyan shaw ja di ye chin rin mu khan di chao aw ye zat twe tu myet long mya go lam maung le mya ne po yin aw ngo ro di khan ngo do a kha chano ga ma ni nai naw be lan aw ya di khan ngo ma ni ne မောင်အလကားပြောတာမမမြိုင်တို့မလာဘူးမောင်ဆင်းလာခဲ့မယ်ကျွန်တော်ဒီကျွန်တော်လွယ်အိတ်ကိုပြစ်ချကခိုင်ဆင်းသွားတော့လမ်းအတိုင်းလိုက်၍ခိုင်စီဆင်းသွားသည်ကျွန်တော်အောက်ရောက်သောအခါခိုင်သည်မျက်ရည်ချမှပြုံးကြည့်သည်ခိုင်တိတ်ဆိုးတာပဲကြောင်းနောက်ကြရမယ်ပေးပေးခိုင်လက်မောင်ကိုပေးကျွန်တော်ကခိုင်လက်ကလေးကိုလက်တစ်ဖက်ဖြင့်ဆွဲ၍ကြံလက်တစ်ဖက်ဖြင့်ကြောင်းနေရန်ကိုကုတ်ကတ်တွဲကတ်သည်ကြောက်ချိန်မှရေတို့ကြောင့်ခိုင်ဖနဲ့ရောကျွန်တော်ဖနဲ့ရောရွှဲရွှဲဆိုနေသည်ဖနဲ့ဆိုများဖြင့်ထီသောအခါငကူကချောနေသောနှံရံမြေသည်ပို၍ချောလာပြီးခြေကုပ်မရပဲရှိနေသည်၃၄ချိန်ကြိုးစားသောအခါ၌ကျွန်တော်လက်လျှော့ရ၏ခိုင်ကငိုသည်ကျွန်တော်ကမူကြောက်အောင်မှအပေါ်သို့မော၍ဟိုဟိုဒီဒီကြည့်သည်ကြောက်ကမ်းပါကြည့်သည်မြင်မားစွာကျွန်တော်တို့အပေါ်မိုးနေ၏ကျွန်တော်သည်ကြောက်ပပတ်လေလှဲ့၍ဟိုဟိုဒီဒီတက်လန်းကိုကြည့်သည်တက်စရာလန်းကိုဘယ်စီမှမမြင်ထိုစဉ်တွင်ကျွန်တော်နှင့်ခိုင်၏အသည်နှလုံးတို့တုံလှုပ်ခြောက်ခြားစေသောခေါင်းလောင်းတံကိုကြားသည်ဟောခေါင်းလောင်းတံကြားတယ်ကြောင်းတက်ပြီမောင်ကြောင်းတက်ပြီကျွန်တော်အပားမခိုင်သည်အယူးမာလေးတစ်ဖွဲဩသည်ကြောင်းတက်ခေါင်းလောင်းတံသည်အလွန်ရှည်သည်ဟုကျွန်တော်စိတ်၌ထင်မိသည်ခေါင်းလောင်းတံရှည်သည်မျစိုးရင်ပူပန်မှုတို့သည်ရင်၌မြင့်တက်လာသည်မောင်ကြောင်းတက်နေပြီခိုင်တို့ဘာလုပ်မလဲခိုင်ကမေးတော်လဲဘာလို့ရမည်ကိုကျွန်တော်မသိအတန်ကြာစဉ်းစားပြီးမှခိုင်စိတ်သက်သာအောင်ကျွန်တော်ကကြံဖန်ပြောရသည်အပူပါနဲ့ခိုင်ရတော်တော်ကြာလူကြီးတယောက်ဒီနားဖြတ်သွားရင်မောင်လန်းခေါ်ပါမယ်ဒါပေမဲ့ကြောင်းတော့ကြတော့ဘင်းနဲ့လုံမလဲတိတ်နောက်ကြောင်မှာမဟုတ်ဘူးခိုင်ရတို့အပေါ်ရောက်တော့ခြေလက်တွေစီပြီးကြောင်းသွားတာပေါ့ဆရာမတွေမင်းထမင်းချက်တာနောက်ကြလို့ပြောလိုက်မယ်ကျွန်တော်စကားကြောင့်ခိုင်သည်စိတ်သက်သာဟန်ငြိမ်သွား၏မျက်တောင်များတွင်မျက်ရည်တို့တွဲခိုလျက်နဲ့တချီတချီတွင်မူရှိုက်နေသေးသည်ကျွန်တော်ကခိတ္တများစောင့်လျက်လူရိပ်လူရောင်တွေ့လိမ့်မည်ထင်သည်တို့ရတွင်မြည်သူများပေါ်မလားလူသူအစားကြောင်းမအတန်းခေါင်းလောင်းတန်တာထပ်ပေါ်လာသည်နောက်ထပ်နာယီဝက်ကြာမြစိတ်ပြက်စွာစောင့်နေစေကျွန်တော်တို့မျောလင့်နေသောလူရိပ်လူရောင်တို့တွေ့ရသည်ထို့သူသည်ကြောက်ထိတ်တွင်ရှိသောကျွန်တော်တို့၏လွယ်အိတ်ကလေးများကိုကောက်ကြည့်ကာဝေခွဲမြဲအောင်ခိတ္တနိုင်သည်ထို့နောက်ပဝန်းကျင်ဟိုဟိုဒီဒီကိုကြည့်သည်ကြောက်တွင်းကိုမကြည့်မိသဖြင့်ကျွန်တော်တို့ကိုသူမတွေ့သေးတို့ရတွင်သူ့ကိုတက်တဲကွက်ကွက်မြင်ရသောအခါ၌လန့်သွားသည်ဟိုက်ဥပိုးဖြူကြီးကျွန်တော်ကလှုပ်ခနဲပြောမိသည်ကိုအလိုက်မတည်သောခိုင်ကတွန်လိုက်၏ခေါ်လိုက်ခေါ်လိုက်အိုးခေါ်လို့ဘယ်ဖြစ်မလဲကျွန်တော်တို့တန်လင်မြို့တွင်ပင်စင်စားအရာရှိများအလွန်ပေါ်သည်အားလုံးလိုလိုမှလည်းကျွန်တော်တို့နဲ့ဆွေမျိုးတော်လင်တော့မတော်လင်လဲရင်းနှီးခင်မင်တော့အဖိုးကြီးများဖြစ်ကြသည်အဖိုးကြီးများပြီးပြီးစီကံကြီး၍အလွန်စုပူမောင်းမဲ့တတ်သည်သူတို့အထဲကျွန်တော်အကြောက်ဆုံးသူကကျွန်တော်အဖိုးလေးဖြစ်သူဥဖိုးရင်းဖြစ်သည်သူကပင်စင်စားရဲရာရှိဖြစ်သည်သူကဲ့သို့ပင်ကျွန်တော်ကြောက်သောအခြားအဖိုးကြီးနှုတ်မှနမယ်ကိုကပင်ကြောက်เสียကောင်းသည်ကြားမောင်ကြီးနဲ့စင်မောင်ကြီးဟုသည်ယခုကျွန်တော်တွေ့နေရသောဥဖိုးဖြူကြီးမှာလဲအထက်ပါအဖိုးကြီးများဤသို့ကျွန်တော်ကြောက်ရသောအဖိုးကြီးပင်သည်သူသည်ပင်စင်စားရာဇဝတ်အုပ်တဦးဖြစ်သည်ကျွန်တော်အမေဤအဖေကျွန်တော်အဖိုးနှင့်တငယ်ချင်းဖြစ်၍ကျွန်တော်ကိုမြေးတယောက်ပေါ်မှာနိုင်နှင်းဆုံးမနိုင်သူဖြစ်သည်ကျွန်တော်တို့ဤကြောက်ကြီးတွင်ရောက်နေမှန်သူမြင်လျင်ဤစည်းကမ်းကြီးသောအဖိုးကြီးသည်ကျောင်းသို့လည်းလိုက်တိုင်မည်အိမ်သို့လည်းလိုက်တိုင်မည်သူ့အိမ်မှာလည်းဤကြောက်အနည်းတွင်ပင်ရှိသဖြင့်ကံဆိုးခြင်းသောကြောင့်သူနှင့်ကျွန်တော်တို့လာတိုးခြင်းဖြစ်သည်ကျွန်တော်သည်သူမမြင်ရန်ပုံပုံနေရရှာသည်တို့ရတွင်အပေါ်စီးမှကြည်သောအဖိုးကြီးသည်
จนเราอาไม่จำมีจุดใดเฮ้ตาจูเน่ก็เลี้ยงกว่าละนั่นสิมองดูอุปโภคจิตดีเอาไว้มาพิจารณาจนเราคงไม่มีดีจนเราสิ่งจะเอาแก้มบาปตัวกูลาบีมาจนเราคงไม่มีดีแต่สอเรคลีรีเวจะเอาใจภาษาเราได้เอเมนพวกก็งั้นมาโมโหละมีเขียนมาตั้งงั้นมาโมโหละจนเราดีมาพิจารณาเรื่องนี้ตั้งใจจ่าดิ แต่ลูกมาไม่อยากไปพ่อปู่อยากปลาลูกแต่ไม่อยากมาเลยเส้นน้องก็รอเส้นไหนก็ละฉันเอามาพิมพ์ไปเป็นใครก็ตู้แต่สตาร์กเลยเปลี่ยนไปดีเส้นน้องก็รอเส้นลูกอยากรับบ่แต่ตอนแต่ลูกมาไม่อยากไปอุปโภคจิตดีแก้มบาดทำบาดยังมองเจ้าอยู่แต่เช้าฉันรู้อาจิตดีทุนะประสบดูดูเปลี่ยนไว้เอาตู้เส้นไหนดีแต่ช่วยเด็กคลีรีไว้แกงาข้ากูไปจ้ะเฮ้เอริลูกพักไหนหนามาหูบู เดียวกว่างาคาเพะแล้วเดียวกว่าน้องเดียวข้ากูเพะเอเอเอริลูเอริลูอีดูเพะอุปโภคผิวจีก้าเชื่อมากงอยู่ตัดดีข้ากูเพะมีอะไรเพะจะน้องก็ตุบโซซ่ากูสวยดีใครดีจะน้องบ่มีกับบ่กูสวยไล่ต้องรีแรงเรื่องบูตัดตัวไหนดีตัวอะไรอ่ะช่อตรงนี้อ่ะตัวยาวตัวขาเชื่อมาอุปโภคผิวจีเทียนเดียวจะออนไลน์แต่จ้าดีเฮ้เนี่ยไม่กลัวช่อพี่เฮ้ จนเราต้องเอาสโลว์ช่อจ้าลาดีพอบาดเอาจนเราเกลี้ยงกันเรื่องเสียงแก้มบาดเฉยดูตาจ้าดีพอพออุปโภคผิวจีมามูตู้ขันลากูจีจ้าเฉยเนี่ยเป็นแหล่งงาจีเรียดูเจ้าทูมูมจ้าดีจีเรียมากงวยอุปโภคผิวจีท่าไหลตัวขาตะโกนลงช่วยช่วยสู้สู้ยืนนิวาวารุดีเฉยเนี่ยตัวตุกตะดงมวยผิวผิวเนี่ยนักขันมวยผิวผิวด้วยเลยเล่นจังปีกันเลยอุปโภคผิวจีดีช่วยยิ้มยากุพัฒนามาหมดทั้ง พัฒนาเลยเนี่ยไม่กลัวเนี่ยไม่กลัวเนี่ยอ่อนเลยอุปโภคผิวจีพี่เนี่ยผมมาเขียนใจกันดีจนเราก็เจ้าอยู่อ่อนเลยตอนเลยใครง่ายดีโยโย่ไม่เย่แล้วเขาก็เลี้ยงมีดีอยู่คงจะคงจะเนี่ยดีฮ่าฮ่าพ่อพ่อจีก็เยี่ยงจีมองยี่จีจ้ะพ่อพ่อแม่นาจีก็รับบาดีเช่าเนี่ยมาดูบุล่ะรับบาดีเช่ากูอุปโภคผิวจีได้น่าเลยดีทุกอย่างอ่ะพ่อจีอ่อนท้อตาขัดใจจนเราเริ่มเซดีแต่ละสิ นี่นู้จังเลยอาจารย์ดีงาก็เลยรับบาดีเช่าในตัวเปียกแล้วนี่เนี่ยโอ้นี่เนี่ยโอ้อุปโภคผิวจีดีสักสิ่งมาดูรับไว้แต่ไม่เอาเช่นเท่าดีแก้มบาดเช่นนั้นเจ้าสิ่งเขยผิวกลิ้มมาสิดีอุปโภคผิวจีดีเจ้าสิ่งเขยผิวกลิ้มมาโก้จังเหยี่ยช่อหนีตอนนี้ยังมีโก้เพียงแค่ดีทุนะตู้เดียวเท่าเอเจนต์จีดีสิ่งจีนนั้นมาเพียงสิ่งอ่ะจะน่ารู้กูแต่อุจิ้งปุ๋ยเขยอ่ะพอตัวเต็มไปดี อ่ะบอกตัวยาวตัวขาขายยาจนอยอไม่ยืนยันยาหรออาจารย์มาอุปโภคผิวจีดีจนอรุณเนี่ยกูเลิศพัจจีเพื่อสวยกาจังตัวดาวเสาขอดาดีทุนี้กาขายยาจนอยอเต็มบ้านไหนแต่ยังอาเจียดีสัญญาเสียมาหรือยังแข็งอ่ะดีอ่ะแข็งชอบปู่ผมมาเต็มบ้านดีจนอรุณนี่แกตัวมาดเรื่องจังจีดีสีกันจีดีเสียเสียมาไหนดีกินลูกมีมีพิจารณ์ คริยันบาดาวมีอะไรพิจารณ์จนเราก็ยังมาพูดถ้าบาดาจะอุปยดีตัวอย่างเงี้ยคริยันมีอะไรพิจารณ์จีจนเราเสียเสียมามีอะไรก็แต่ไม่มีนะตัวเราอัตมาเวเวพิจารณ์แต่มาตัวเชื่อมีอะไรก็สุดอัตมาเวเวดีกางเงินปงที่เป็นสีเวเลยแต่ตัวดีเทียนอีแต่เวมีอะไรก็ชอบมาตัวขานัยตัวเราอีแล้วมีอะไรนุ่นยันต์มีอะไรจีโตเนียนาโตตัวเราอีอัตเนี่ยพิเศษยูดาโตมีนามีอะไร มีบางกิจวัตรก็อภิวาพอบ้านนั่งเรียนชี้จัดดีอีโดเจ้าหน้าอยู่ยัดตะเกียดูสิ่งกันกูเลยไปไหนจะกันได้จัดดีทุกสิ่งก็จะน้องเสียเสียมามีอันนี้เลยเช่นถ้าตัวอีตาตมีเสียตัวอีตาตมีก็มีตัวอีตาตมีก็ไหนตัวอีตาตมีหัวเควียช้านามุ่งสีซาโดดูโกชิดีสิ่งกันอยู่เดียวกูมีอะไรดีตัวเราอ่ะเลสังปนาเปียมีเวจวะคริสต์มาสเนี่ยเด็กกูอาคามีอะไร สาธุวิสิกันสิ่งใดตัวรู้อีจะเป็นเช่นนั้นกูตัวรู้ก็เป็นจีกับพี่ละลายลิมานเนี่ยเพื่อจูบผิวหนีพี่ว่าสิ่งอะไรก็จะเสียเลสังมีไปได้ดีสามจูจ้าดูสิ่งที่พี่ดูมีก็สูงเลยก็เจริญลงไปแค่สักเล็กใช้สมมาได้ดีจนเราอาจารย์เรียนสาเลจูจ้าอยู่สิ่งที่เลสิ่งที่พี่จนเราเสียมาไม่เอี่ยมยังเชื่อว่าจะเป็นต้องอย่างสิ่งที่เดียวก็กังวลนั่นนั่นปอบปอบกูได้อันนี้เรื่องวันไหนก็เอเมลีก็เกี่ยมมาเลยไปดี
अच्छा दिया होगा यूरे मा दबों से आधा यही मांग पी दी चंडी होगा चनो कुरान पी पाई चनो तो उन लोग तो उगो तो उच्च के चिना जाती तो निगा मिखाई ना तो पी चनो रो यही मकान से बु कहीं आधा का एमली दी मैं ये ली संसं संसं पी लाचा दी माया ने यही कहा रा ना से मकाऊ बाबू है निगा ले बालू चाऊना जा तले है आटा में नाव जा रा महु बाबू एमली ลูกตะพัดตากงาคุญญีเนี่ยเนี่ยนอกจ๋าบาจนอก็อีโตสกาฉีเพ็ดแก่ตะเหมียวกูแอมลียาเปลี่ยนเปียวดิจนอสกาซ้องตัวอะคาแอมลีดิตื้ออตันวะเวเล่เปียสู่ตาวดิเนงก็ไอ้ห่าดิบาลูกอกงเสียมากกูเปลี่ยนมาเปียวเปียอ่ะแลไอ้ลีเนงก็ลูกตะพัดตากงคุญญีดาเวพะยาทะคิงกากาวจีไปบาเล่เมแอมลีก็ครุเย็นบาเล่ปิปิอีโตสู่ตาวไปต่อแลใหญ่หมองกะหมูตะญูสู่ดิ จนอตังเงินใหญ่หมองดีกระดงสะดอกไปช่วยๆลีนี่ဖြစ်ดิมันบีตะเหมียจนเราดูดุติยาดันจောက်ดิอิทีใหญ่หมองดีตู้อเมเนอมาเล้งเปยๆสู่กาแม่นานายตะนักค้าเล้งอยู่จောက်ตะดิจนเราหยอกจาลีอะมะมาบ้องบีโตลีเมียวุจาดิใหญ่หมองกะมูกะละมะระฉีลงจีอสิงกว่าแป้นหยองสะโพชะกะลีเมียสะดิเวยะตะอิจนเราอย้ายขันยาพี่ดอกคาใหญ่หมองนาตุ่ยอะกุอะคาตู้ดิตะนักค้ามะเล้งดอตอแล ตุ่เมนาลีมาผู่ย่อๆผิดนี่ดิอตันมาต่งเย็นนี่ทะเพจนอแท้ตู่ย้ายขันยาหันโพดูดิมองกบาลุย้ายขันยาอ๋อลุดตะเล่กว่าใหญ่หมองยาตะเมนเนาะเบย้ายขันจิมเล่กว่าเอลีไดแม้มีย้ายขันยาห่มจ่ายโนเอดีโนอองจีโนกะตึกตะบ้อจ่านี่ยาเดตูโนกะตะบ้อจ่ามาบ่ตูโนกะอเมย้ายขันนี่ยาเกาะเลยซอโดกูเบนาลุมเล่เอลีเอ้าจองงาเปียวดา သူတို့သဘောကြောင့်မင်းကအရိုက်ခံရအောင်ဘာလို့လုပ်ရတယ်လဲကျွန်တော်ဒီအရိုက်ခံရပြီးသားနာနေစေဖြစ်၍စိတ်တူနေတော့ကြောင့်ငိမ့်မောင်ကိုဘူးပြန်ပြောသည်သူတို့သဘောကြောင့်ကြောင့်ငါဂိယုမဆိုင်ဘူးမင်းသားငါ့လိုရိုက်မခံရပါနဲ့ငိမ့်မောင်လည်းစိတ်ဆိုးသွားသည်ငါကအကောင်းပြောတာအေးပါဂိယုမဆိုင်ခြင်းလည်းနေဖို့တို့တော့ဘယ်တော့မှရိုက်မခံရသေးဘူးငိမ့်မောင်ကသူ့ကိုယ်သူယုံကြည်စိတ်ချစွာပြောသည်တို့ရရ
ဤအကြောင်းကိုကျွန်တော်ရှင်းပြပါမည်။မိုးမကုန်မီတနေ့တနိုင်းမိုးမီ၍အေးအေးဘက်ကကျွန်တော်ဖျားသည်ကျွန်တော်ဖျားသောမိခိုင်တယောက်တည်းသို့မဟုတ်သူမလိုက်ချင်သောမြိုင်တို့နှင့်အတူကြောင်းတက်ရမည်ဆိုသည်ဖြင့်ဦးလေးကိုဘိုးခင်မှတစ်ချက်ငိမ့်မောင်ကိုမှာကခိုင်ကိုအဖော်ပြုစေရသည်။ငိမ့်မောင်သည်နနတိုင်းတာဝန်ကျေဝန်စွာခိုင်ကိုဝေးခေါ်ချသည်။နှစ်ဦးလုံးသည်ကျောင်းသို့မသွားမီကျွန်တော်ထံသို့ဝင်တွေ့မြဲဖြစ်၏။အဖျားကြ၍တက်တာသောတနနတ်တွင်ခိုင်အကြောင်းသိသည်ဖြင့်စိတ်မချသူကျွန်တော်ကငိမ့်မောင်ကိုမေးသည်။ခိုင်မင်းနဲ့ကျောင်းကောင်းကောင်းလိုက်ကြလား။ငိမ့်မောင်သည်ရုတ်တရက်မဖြေဘဲခိုင်ကိုလမ်းကြည့်သည်။သူ့ကြည့်ပုံမှာထိတ်လန့်တကြားနိုင်၍စိုးရိမ်ဟန်လဲပြသည်။ခိုင်ကသာမျက်မှောင်ကျုပ်၍အမိန်ပေးဟန်အပြည့်ပါသောလေသာဖြင့်ငိမ့်မောင်ကိုလမ်းဆိုသည်။ဖြေလိုက်လေခိုင်ကောင်းကောင်းလိုက်လားမလိုက်လားဆိုတာထွက်ခါမှငိမ့်မောင်သည်တံပတ်ပေးထားလိုက်သောဆက်ရုပ်ကဲ့သို့ပြက်ပြက်တလဲလဲဖြေချသည်လိုက်ပါれခိုင်ကောင်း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 လိုက်ပါれခိုင်ကောင်းကောင်းမလိုက်ကြောင်းငိမ့်မောင်ထစ်ထစ်ငေါငေါဖြေခြင်းအားထောက်၍ကျွန်တော်ရိပ်မိသည်ခိုင်ကမူငိမ့်မောင်ကိုမကျေနပ်ဟန်မတိမတမျက်ဆောင်တစ်ချက်ထိုးလိုက်သည်သူတို့အမူအရာကိုကြည့်၍ကျွန်တော်ကအခြေအနေအမှန်ကိုသိလိုက်ပြီဖြစ်သည်တဘောကောင်စိတ်အေးချမ်းသမျှကြောက်တက်သောငိမ့်မောင်ကိုမိခိုင်ကောင်းကောင်းနိုင်နေပြီဆိုခြင်းပေသည်ကျွန်တော်အဖျားသက်သာ၍နားနေသောအချိန်များတွင်ခိုင်ဤချစ်စရာစိတ်ဝင်စားစရာအပြုတ်မှုကလေးများကိုလည်းတွေ့ရသည်သည်ညနေတိုင်းခိုင်သည်ကျွန်တော်အိပ်ရာပြေးရောက်ရောက်လာသည်ကိုအေးမအေးသူ့လက်ဖဝါးနွန်းနူကလေးများဖြင့်ကျွန်တော်နှစ်ဖူးကိုစမ်းကြည့်တတ်၏လူကြီးတွေလှုပ်တီကိုဘယ်အချိန်ကအတူခိုးထားမှမသိကျွန်တော်လက်ဖြန်သေးရှိအကြောပြားကိုလမ်းမလေးပြေထောက်လျက်ဆန်းကြည့်ပြီးမှင်တည်တည်နဲ့အဖျားသွေးမရှိတော့ဘူးဟုလဲမှတ်ချက်ချတတ်၏ဤဝတ္တရားများပြီးသည့်သောအခါခိုင်သည်သူယူလာသောမဂဇင်းထဲမှဝတ္ထုများကိုဖတ်ပြသည်ခိုင်သည်အရွယ်နှင့်မလိုက်အောင်မြမစာတော်သည်မဂဇင်းထဲမှပါသောဝတ္ထုများကိုပြပြတတ်တပြက်ပြက်တတ်တာတန်နေတန်ထားနေဖတ်ပြရုံမကမှတ်ညံလဲအလွန်ကောင်း၍ဇလန်းကိုစီကာပကုံးပြည့်ပြည့်စုံစုံပြန်ပြောနိုင်သည်ခိုင်ယူလာသောမဂဇင်းမှာတကုံမဂဇင်းဖြစ်သည်ခိုင်အများဆုံးဖတ်ပြသောဝတ္ထုများပါကြောက်လန့်ဖွယ်ကောင်းသမျှစိတ်ဝင်စားဝယ်လဲကောင်းလာသောမော်ဆရာမတန်းတရေတစီဝတ္ထုများဖြစ်သည်ကျွန်တော်
ချနော်ဤဒေါ်စာဦးကြီးထံမှတစေတရေအကြောင်းများမကြားသည်မှာကြားပြီတို့ရတွင်ခိုင်ဖက်ပြသောတစေတရေဝတ္ထုများမှာဒေါ်စာဦးကြီးပြောပြသောပုံများထက်အစာပေါင်းများစွာပိုမိုကောင်းမွန်သည်ကျွန်တော်မှတ်မိသမျှခိုင်ပထမဆုံးဖက်ပြသောဇလန်းမှာကြောင်အမြုတီအကြောင်းဖြစ်သည်ဝတ္ထုတွင်မှဇလဤဖခင်သည်တောကြောင်နှစ်ကြီးတကောင်ဤမျက်လုံးအတွင်မှအမြုတီကိုရသည်အမြုတီစွမ်းကြောင့်ဇလဤဖခင်သည်ဓာပီတုတ်ပီတဏပီအားလုံးပြီးသည်ဆို၏ဇလဤဖခင်တည်သောအခါဦးလေးဖြစ်သူကကြောင်အမြုတီကိုခိုးဝှက်ယူလိုက်သည်များမကြမီ၎င်းဦးလေးပါတေဆုံးရာမတေဆုံးမီသူသည်ကြောင်မြုတီကိုညှို့ချလိုက်သည်ဟု၏ဦးလေးကိုမြေမြုပ်ပြီးအတန်ကြာသောအခါဇက်လိုက်သည်ညနေတကောင်ရ၌တင်းချိုင်းကုန်းသို့သွား၍တယောက်တည်းအလောင်းကိုဖော်ယူသည်အခေါင်းကြီးပေါ်လာ၍အဖုံးကိုဖွင့်လိုက်သောအခါအလောင်းကောင်ကြီးသည်ငုတ်တုတ်ထထိုင်သည်ဟုဆို၏အလောင်းကောင်ကြီးမှာပုတ်ပွားဖောင်းရောင်းနေသည်တို့ရတွင်မျက်လုံးကြီးတစ်ဖက်မှာမတည်သေးပဲပြူးကြောင်ပွင့်လင်းနေသည်ဆို၏ပဇက်မှာလဲတဟီဟီညီးနေသည်ဆို၏ထို့ပွင်လင်းရှင်တန်နေသောမျက်လုံးတဲ၌ကြောင်မြုပ်တွေရှိနေသည်ဆို၏ဇက်လိုက်သည်ထို့မျက်လုံးကိုကော်ယူထိုးပေါက်ရန်ချင်းကပ်လိုက်သည့်တပိုင်းနက်အလောင်းကောင်ကြီးသည်ထား၍ထိုင်သည်ဆို၏ဇက်လိုက်မှာကြောင်အားလက်အားနှင့်ထွက်ပြေးရာတင်းငုတ်တို့တစ်ခုနှင့်တိုက်မိပြီးလဲကျသွားခိုင်းအလောင်းကောင်ကြီးကခွာစီးလိုက်သည့်ဖြင့်မေမျောသွားသည်ဆို၏အလောင်းကောင်ကြီးသည်ရွာတွင်၌ဆက်လက်တောင်းကြံရာရွာသားများကဖမ်း၍ခဲဆွဲလျက်ရည်ထဲချလိုက်ရသည်ဟု၏ဇက်လိုက်မှာမူကျေးဇူးရှင်အထက်လန်းဆရာကြီးဆိုသူကကဲမသဖြင့်ပြန်လဲအသက်ရှင်ရသည်ဟုတည်းဇက်လန်းမှာအလွန်ကြောက်မွေကောင်းသည်ကျွန်တော်ကလည်းကြောက်သည်ဖတ်ပြရင်ခိုင်ကလည်းကြောက်သည်ကျွန်တော်တို့နှစ်ဦးတည်းတဦးကိုတဦးပူးကတ်ကြ၍တုံလုံးချောက်ချမိသည်တို့ရတွင်ဇက်လန်းကိုစောင်းအောင်ဖတ်ယုံမကကြောက်เสียကောင်းသောပကြီးတင်းချိုင်းကိုပါကြည်ရဲချက်သိမ်းထားပြစ်အောင်ထားကြသည်တိတ်ကြောက်စရာကောင်းတဲ့ပုံပဲခိုင်ရဲ့ဒါတဲ့ခိုင်ဥစ္စာဆောင်အကြောင်းကိုမသိဘူးလားခိုင်ဤမျက်နှာလေးမှာဝင်းပါသွားသည်မောင်ဥစ္စာဆောင်အကြောင်းကြားကျင်သလားတိတ်ကြားကျင်တာပေါ့ဒေါ်စာဦးကြီးကပြောပြမယ်ဆိုပြီးစိတ်ောက်ပြီးတော့မပြောတော့ဘူးခိုင်မောင်ကိုပြောပြပါခိုင်ဒီစဉ်းစားတရားခိတ္တတွွေလေးဖြစ်သွား၏အတန်ကြာမှတိုးတိုးညင်သာဆို၏ဥစ္စာဆောင်ကကြောက်ဖို့မကောင်းဘူးသူကတိတ်လာတယ်ခေါင်းမှာလည်းပန်းတွေဝင်အောင်ပန်ထားပြီးဒန်းစီရင်တချင်းလဲဆိုတတ်တယ်တဲ့ပြီးတော့တိတ်တနာကြာကောင်းတယ်ခိုင်ကြီးလာလို့တည်သွားရင်ဥစ္စာဆောင်တိတ်ဖြစ်ချင်တာပဲ။အိုးဘာဖြစ်လို့ဥစ္စာဆောင်ကလှလဲလာတယ်တနာကိုလည်းကောင်းတယ်ပြောပြပါရောလား။အဲ့ဒါနဲ့ခိုင်ကဘာဖြစ်လို့ဥစ္စာဆောင်ဖြစ်ချင်ရတာလဲ။ခိုင်ဥစ္စာဆောင်ဖြစ်ရင်ပန်းနေဝင်အောင်ပန်းပြီးမောင်ကိုလာခေါ်မှာပဲ။မောင်ခိုင်နဲ့လိုက်မလား။အိုးမောင်ကဘယ်ကိုလိုက်ရမလဲ။တိုင်တန်းလေးကိုပေါ့တိုင်နှန်းတွေကိုတိုင်နှန်းဆိုတော့ဘာလဲ။ဩနောက်တော့ပြောမှာပေါ့ခိုင်မေးတာဖြေစမ်းမောင်ကိုခိုင်လာခေါ်ရင်မောင်လိုက်မလားခိုင်ကလည်းခိုင်လာခေါ်ရင်မောင်လိုက်မှာပေါ့ကဲကျင်းနဲ့ပလားထိုအခါမှာခိုင်ဒီကျင်းနဲ့သွားဟန်ပုံကိုစပြောရင်ဖြစ်သည်ခိုင်အမူအရာလေးမှာပုံပြောတင်နေမတူကိုတွေ့ကြုံခဲ့ရသောကြေကွဲဝယ်အဖြစ်ဖြစ်တရက်အားဆွေးဆွေးမြေ့မြေ့ပြန်လည်ပြောနေရတဲ့သူဒီခိုင်ဒီသူဤလက်ပွားလေးနှစ်ခုကိုပူး၍ရင်လိုက်အပ်ထားသည်နှကန်းဤပါပါလေးများကတလုတ်လုတ်ဖြင့်တတွတ်တူပြောနေတော်လဲမျက်ရည်ဝိုင်းသောမျက်လုံးများကအဝေးသို့ငေးဆိုင်ကြည့်လျက်ရှိ၏ခိုင်၏အမူအရာကလေးကိုအခုတိုင်ကျွန်တော်မျက်လုံးတွင်မြင်အောင်နေပါသည်ခိုင်ပြောပြသောဇလန်းလေးကိုလည်းတသက်တွင်ကျွန်တော်မေ့နိုင်တော့မည်မဟုတ်ခိုင်ပြောပြသောပုံဝတ္ထုမှာပန်းဝေဝေဟုခေါ်သည်လမ်းဖွယ်ကောင်းသောဥစ္စာဆောင်မှလေခင်မြန်နှင့်ချစ်သူမောင်ညိုတို့၏အကြောင်းဖြစ်သည်မောင်ညိုသည်ယိုသားချောမောသောတောရလူလင်မျိုးတဦးဖြစ်သည်မိခင်အိုကြီးကိုလှုပ်ကြွေးနေသူဖြစ်ရာဈေးနှစ်ပတ်ကျုံတိုင်းမြို့တက်ရသည်မောင်ညိုမြို့သွားသောအခါအုတ်ဆိုင်မောင်ကြီးသောတောတန်းလေးတစ်ခုကိုဖျက်သွားရ၏တနေ့တွင်မောင်ညိုသည်ထိုတောတန်းလေးကိုဖျက်သွားခဲ့အလွန်မွေးကြိုင်တင်းပြန်သောဒဇင်ပန်းရနံ့များကိုရှူရှိုက်ရသည်ဒဇင်ပန်းရနံ့ဤဆွဲဆောင်ချက်ကြောင့်ရှောက်မိရှောက်ရရှောက်ခဲ့ရသောမောင်ညိုသည်တော်အတွင်တဏီယာ၌မြိုင်ကိုတွေ့ခဲ့ရသည်ထိုစဉ်ကခင်မြိုင်ဤကောင်းတွင်ဒဇင်ပန်းများဝေအောင်ပန်ထားသည်ဒဇင်ပန်းပန်လျက်နှင့်ခင်မြိုင်သည်ပန်းနှင့်ဂျိုစင်းအပ်သောဒန်းကိုစီးရင်းတာယာညင်းတွဲစွာတချင်းဆူနေသည်ခင်မြိုင်ဤဒန်းစင်းထားရာတော်တဝိုင်း၌ဒဇင်ပန်းနှင့်တကွာအခြားပန်းမျိုးစုံတို့ရောင်စုံဖူးပွင့်နေကြသည်မြက်ခင်း၌လည်းပန်းမွေရာလားပန်းစုံကျဲဖြန့်ခင်းချင်းလျက်ရှိနေသည်
Tazin tindo ido dunai, kimya ne mongyo di, chichai gwadi. Nizin, mongyo di ido lando lai. Tazin ban weyong ban lia, kimya ngale si jodi. Mongyo ga, dango lebi lia, chomo labado kimya ni, dansi ye, tachinta suzo pie, alum pioshin wei kong jai. Tanirin, kimya ga mongyo go tu ne adu, tai nan dun lai ni yin koi. Mongyo ma, chitu koya do le, lai chindi. Since Mosoma vegan Ojigo Lemapia, Toja, vegan Ojigo Chandas or Tanane, Tainando Lightbam, you, Kimai Akari Bilati, Tuaka, Kimanga Manua, Shuingwe Yedana Miago Bilati. Pedemiago, Matido, Manu e Migin, the Shuingwe Yedana Miago, Tugay, Ainsawan Simadi, Pisichoma, Taisia Malatedo Yatuari, Tuaka, Taisia Riga, Manu e Migin are. Do sound piano di. Kimandi, Osa sound the Upijao, Ea dine lutabaga. Tanidi, Mounyo di Labia, no care of Upijao. Nimu zaga natalie, Mounyo atem de young maga. Tata loam samago nai all, Shuingwe yedanamia, Shana in Pijao Shimbaya. Mounyo e migindi, the ball to lay. Majami, Tanina daisia maga, Mounyo e migin a goon yipe, Mounyo go jodoga. Door and I could all wear own way, that do jolly. Door dream a giant in the Tazin Banyan and Portor Laddy. Country Tazin Bamia, we on Banya. She now with Nanzabi, Kim and Lay Portor Laddy, so he came and got Taiko Manausha, Bian Dwaja, Nita Lekandi. Lobas or Tiny Dor, Taisia Ruga, Mount Yugo, Chim Manguin, so he, Say Jane of Vieka, Kim and I shall be handy. Was you your dog, Megan Giga? Taisia G, Jane Logo, Wen Luyama, Sibau Gadi. To a kite women, Noala Ottawa the city, Wen Kaya, Taisia di Juviana Pada E. Jan Yoda Maga, the dim little chair, little chair pinnace of Mount Yogo, Ain't do Pian Holadi. Tunya the Kawai, the Yalo, the Zen Bananopi, which I need so he. Quill Tamia Janai, Mianqua the Yatha Majaya B, Mount Yu di, Longwa the Dilip, Mim Yodadi. Do you alone tail and the pier? Jig well one any daddy. How new eat? Mosoma megan jimamu, but I'm ye lose you mother, more journey as shabby. How new eat along with mu, la pass or pins in way, ain't a be night, getting be a child happy. Now more let an eye ring, Mount Yogo count doing ye, being high, take her injury on him, beats on law, ye had a body. The way the unit do, you are doing the joy of daddy. Shadowy, pray a second to the land on me, Bogu. Aduba and Shido Yadoka, Searoga, Janala, a Jew a Jamidi. Salanson go Tia di Canana, Searo di Jidoka, down you, Mamoka, Mount New Imenago, Pep Pianta Lady. Malo Misha along on the way, Yeni Law, Mount New Di. Bagadi Lugan to Tar Tanga, Break the Bongo, Jolay, Trapi Jamudi. Tuakama, Searoga, Mount New Di Mahoja, Osa Zamaga, Lipia, no other peer. ညောင်းနေခြင်းသာဖြစ်ကြောင်းရှင်းပြသည်ဖြစ်လူအပေါင်းလည်းပြန်လည်စုဝေးရောက်လာကြသည်ဆရာတော်သည်ဥစ္စာဆောင်ခင်မြိုင်ကိုမေတ္တာပို့အမျှဝေစင့်ခေါ်လိုက်သည်နှင့်တပိုင်နက်တရွာလုံးမှာတစင်ပန်းနန်းတို့ဖြင့်မွေးကြိုင်သွားသည်စပင်ဖားလာချွေကောင်း၌တစင်ပန်းဘူဝေဖြင့်ခင်မြိုင်သည်မျက်ရည်တော်တော်ကြာရင်ဆရာတော်ရှိနာဒူးထောက်လျက်ပေါ်လာသည်ခင်မြိုင်မှာလပလိုဖြင့်ဆရာတော်နှင့်မောင်ညိုမလိုဖြင
帮派钱嘛，偏南疆，就这面孤独无奈，那面卑微没偏疆，孤独而红疆，前面就了多卡，那么往南，前面那牦牛肉一直送啊，边来追将帮丁也没偏疆，阿没些的，这个阿卡，前面的面也来越偏，那么那么那些多保护给你住的，不要管他的，牦牛嘞，刘刚不给你偏越，小马送啊，谁要让你住来家的？毛牛一米给马嘞，小鸡喂喂，毛牛那猪，谁让那猪来抓的？毛牛的，欧山上马嘞，前面背着，也是那比西瑞个猪皮，棉麻皮那，皮鸭子的那，来点的所以，毛牛肉你摊开到，小个里马姆，前面那毛牛肉一只乖乖呀，撇撇个里个，不要么送起家的所以，那着边都要比说连嘞，小的外多人来，但是边路艰难离多卡。不容易这边面部爬了下雨，刚点半微微撇，但是因牦牛过上表那下着，
ခင်မြိုင်ကိုချင်းကေသွားသောရွာသူရွာသားများယနေ့တန်တွေ့မြင်နေကြရသည်ဟုတည်းဇလန်းဆုံးသောအခါကျွန်တော်ရင်မှာဟာချင်ရသည်တစဉ်ပန်းခေါင်းတင်ဝေဝေဖြင့်ဒန်းစီရင်ချစ်သူမောင်ညိုကိုမျှော်နေချပြီးခင်မြိုင်ဤတဒံသည်မျက်လုံးတွင်မပြောင်းခိုင်ဘက်လက်ကြည့်လိုက်သောအခါခိုင်ဤမျက်လုံးများတွင်လည်းမျက်ရည်ကိုဝဲနေသည်ဘာမှမသိရင်မှဆိုးနေသောဝေဒနာကိုမခံနိုင်သည့်ဖြင့်ကျွန်တော်ကကိုယ့်ကိုယ်ကိုစိတ်သက်သာရန်ဖြည့်ဖြောက်သောစကားကိုဆိုရ၏အဲ့ဒါပုံတော့ခိုင်တကယ်အဖြစ်ပြက်မဟုတ်ဘူးခိုင်ဒီမကြင်နဲ့ဟန်ကျွန်တော်ပဲလဲ့ကြည့်သည်ပုံမဟုတ်ပါဘူးတကယ်ဖြစ်တာပါခင်မြိုင်တို့မောင်ယူတို့တကယ်ရှိတယ်ခိုင်ဘလို့လို့သိလဲအိုးခိုင်သိပါလေဆိုမှကျွန်တော်ကခိုင်ကိုအံ့ဩစွာပြန်ကြည့်မိသည်ထိုစဉ်ခိုင်ကဘာသဘောကျသည်မသိတစ်ချက်ရေးလိုက်ပြီးဆို၏အဲ့ဒါထားပါလေခိုင်ကအဲ့ဒီလိုဥစ္စာဆောင်မှလေဖြစ်နေပြီလာခေါ်ရင်မောင်းလိုက်မလားဟာခိုင်ကလေတောက်တီးတောက်တက်တယ်ခိုင်ကဥစ္စာဆောင်ဖြစ်ပြီးလာခေါ်လို့လိုက်မောင်တီသွားမှာပေါ့ခိုင်ဤမျက်နှာလေးသည်တင်းမာသွားသည်ကျွန်တော်ကိုပြန်လဲစူးစိုက်ကြည့်သောမျက်လုံးလေးများ၌လည်းဒေါသနှင့်ကြေကွဲမှုတို့ရောနေသည်အင်းပါခိုင်တီသားပဲမောင်မလိုက်ချင်ပါဘူးခိုင်ကလည်းတကယ်ဥစ္စာဆောင်ဖြစ်ရင်မောင်ကိုလာမခေါ်သေးဘူးခိုင်တီဒေါသလေးဖြင့်စောက်အောင်ကနေရာမှထသည်အိုးခိုင်နေအောင်လေမောင်ပြောပြအောင်မယ်ကျွန်တော်ကခိုင်ကိုလမ်းခေါ်၍တားမြစ်သည်တို့ရရင်ခိုင်ကလဲ့မကြည့်မဂ္ဂဇင်းစာအုပ်ကလေးကိုပတ်၍ဒေါနဲ့မောနဲ့ထွက်ခွာသွားသည်ထိုနေ့ညမှစ၍ခိုင်ကျွန်တော်ကိုသတင်းလာမမေးတော့ညနေတိုင်းလင်းကျွန်တော်ကခိုင်ကိုမျှော်သည်မိခိုင်တယောက်ကလုံးဝပေါ်မလားကျွန်တော်သည်တပတ်ကြံကိုကူး၍ခိုင်ကိုတွားတွေ့လိုက်သည်တို့ရရင်နလန်ထဆာအပြင်ထွက်လင်းလေစိမ့်မိ၍ပြန်ဖျားမိဆိုးကမိမိကထောက်ခွင့်မပေးနောက်တနေ့နဲ့နှစ်နိုင်ចောင်းသွားကန်ဒီဝင်လာမြဲဖြစ်တော့ခိုင်ဒီပေါ်မလားခိုင်ပေါ်မလားတဖြစ်ငိမ့်မောင်တကောင်လဲပေါ်မလားငိမ့်မောင်ဆိုသည့်ကောင်ဒီခိုင်ခိုင်းရအလုပ်၍ခိုင်မကြိုက်လင်ဘာကူမှပြူရဲဟန်မတူထိုရများအတွင်ကျွန်တော်ဒီဒေါပွားရင်ဝမ်းနေရင်နဲ့အချိန်ကိုကုံလွန်စေရသည်ကျွန်တော်ကောင်းစွာကျမ်းမာလာပြီဖြစ်သည့်ဖြစ်နောက်တနေ့ဆိုရင်ចောင်းတက်နိုင်ပြီဟုဖေဖေကခွင့်ပေးသည်ထိုနေ့ညနိုင်ခိုင်ဤမိဘများသည်မြိုင်လိုင်တို့နဲ့အတူကျွန်တော်တို့အိမ်ဘက်သို့လာလေ၏မမကြိုင်မာမူကောလိပ်သို့သွားနေပြီဖြစ်၍တန်လျင်မြို့နိုင်မရှိတော့ခိုင်တယောက်မူပါမလားဤဒီကိုကျွန်တော်မကျေနပ်အိမ်ပြင်ထွက်ခွင့်ရပြီဖြစ်သောကျွန်တော်ကခြံနောက်ပိုင်းသို့ထွက်လာခဲ့သည်ခိုင်နှင့်ကျွန်တော်စတင်တွေ့ခဲ့သောတစ်ပင်ကြီးစီတို့သာထွက်လာမိခဲ့၏တစ်ပင်ကြီးကိုလှမ်းမြင်ရသောအချိန်၌ကျွန်တော်မှာဝမ်းသာလုံး၍ခုံပေါက်မြို့တက်ဖြစ်သွား၏တခါတော့ငါကဲ့သို့ပင်မိခိုင်သည်မြရာပင်ကြီးကိုမိလျက်အဝေးသို့မြေးနေသည်သူ့လက်တွင်း၌လဲတခါတုန်းကကဲ့သို့ပင်စာအုပ်တအုပ်ကိုဂိုင်းထား၏တို့ရတွင်သူ့မျက်နှာ၌တခါတုန်းကကဲ့သို့မျက်မှန်ကြီးမရှိမျက်နှာပေါ်မှမျက်မှန်အစားခိုင်ကောင်းတွင်စပယ်ပန်းတို့ဝေးအောင်ပန်းထားသည်ကျွန်တော်သည်ဝမ်းသာခြင်းကိုမထိန်နိုင်ပဲခိုင်စီပြေးသွားရင်းပင်နှုတ်မှအော်မိသည်ခိုင်ရေခိုင်ရေမောင်းလာပြီခိုင်သည်ထိတ်လန့်တကြားကျွန်တော်ကိုလှဲ့ကြည့်သည်ခိတ္တမူတွေ့သွားရှာသည်နောက်ခဏမူကျွန်တော်ကိုကြောခံ၍လင်းမြန်တွက်လက်စာဖြင့်သူတို့ခြံတွင်းသို့ပြေးထွက်ပြောက်ွယ်သွား၏မယ့်ရပင်ကြီးအောင်၌ကျွန်တော်တယောက်တည်းရက်ကြံရသည်ခိုင်နောက်သို့ကျွန်တော်ပြေးလိုက်လျင်မှီမှန်းသည်သည်တို့ရတွင်ဘာကြောင့်မသိပြေးမလိုက်မီမယ့်ရပင်ကြီးအောက်တွင်သာရက်နေမိသည်ရင်တွင်၌ဒေါသထွက်မိသည်မခံကျင်လည်းဖြစ်မိသည်တို့ရတွင်ဒေါသနဲ့မခံခြင်းမှုများကဝမ်းနည်းမှုကိုစိုးမိုးလွှမ်းခြုံပြလိုက်သည်ကျွန်တော်ခြေရင်း၌စပယ်ပွင့်သုံးလေးပွင့်ကိုတွေ့ရသည်ကျွန်တော်သည်စပယ်ပွင့်များကိုကောက်၍လက်ပြခြေကလွင့်ပေါက်ဖြစ်မိသည်ကျွန်တော်ရှေးရှုရက်မိရာအဝေးစီ၌မိုင်းညို့သောကြိုက်ဘောဒီဇေဒီတော်မြက်ကိုလမ်းမြင်နိုင်သည်ကျွန်တော်နှာဝတွင်လည်းစပယ်နန့်တို့မှုန်းနေသည်ခင်မြိုင်နှင့်မောင်ညို့တို့၏ခြေကွဲဝယ်ဇလန်းကိုပြန်တည်ရမည်သည်တို့ခဏတွင်ပင်ခိုင်အပေါ်ကျွန်တော်စိတ်ပြေသွားသည်နောက်တနေ့နနေ့၌ကျွန်တော်သည်ကြောင်းပြန်တတ်သည်ထုံးစံတိုင်းခိုင်တို့အိမ်ဘက်စီကူးလာမိခဲ့သည်တငယ်ချင်းအပြူတတိုင်းနှင့်ထွက်လာသောမြိုက်ကိုခြံဝါး၌ကျွန်တော်သွားတည်သည်အိုးမောင်ကြောင်းတက်တော့မလို့လားမောင်နေကောင်းပြီလားဟင်မြိုင်ကချို့သားစွာကျွန်တော်ကိုမေးသည်တွေ့ကြကမြိုင်နှင့်ကြိုင်ကိုအနှင်းငယ်မုံမိသည်ကြိုင်ရောင်းကိုဘူးကျွန်တော်သိမသိမြိုင်ကိုမူအိမ်၌၎င်းကျောင်း၌၎င်းမကြမကြတွေ့နေရသဖြင့်
ကျွန်တော်နားလေသည်မျက်နာလေးဝုန်းပြပြနဲ့နှာတန်လေးတန်းကလူတယောက်ကိုမျက်ခုံးလေးပြင်ပြီးကြည့်တတ်သောနိုင်အလကိုကျွန်တော်ကဖော်ပြခဲ့ပြီ။နိုင်သည်လှယုံသာမကသဘောလဲကောင်း၏။အမှန်ကိုဝန်ခံရလျင်ကြိုင်မြိုင်ခိုင်လိုင်းညီအမအားလုံး၌ခိုင်ကလွဲလျင်မြိုင်ကိုကျွန်တော်အချစ်ဆုံးဖြစ်သည်။ထို့ကြောင့်နိုင်ကချိုးသားစွာမေးသောအခါကျွန်တော်ကယဉ်ကျေးစွာပြန်ဖြစ်သည်။ဟုတ်ကဲ့မမမြိုင်ကျွန်တော်ကြောင်းတက်နိုင်ပါပြီ။အခုခိုင်ကိုလာခေါ်ရာ။အိုးခိုင်ကိုလာခေါ်ရာ။ခိုင်ကငိမ့်မောင်နဲ့ကြောင်းတက်သွားပြီ။မမမြိုင်ကတော့ပြောသေးတယ်မောင်ဒီနေ့ကြောင်းတက်လိမ့်မယ်လို့ကျွန်တော်ငိုင်းကြသွားမိသည်ကျွန်တော်ကြောင်းတက်မိမှန်းသည့်လျက်ခိုင်သည်ဘာကြောင့်မဆောက်သည်နန်းသည်ကျွန်တော်ပခုံးကိုပုတ်၍အตาရာဆိုသည်မောင်နဲ့ခိုင်စိတ်ဆိုးနေကြသလားဟုတ်လားဘာစိတ်ဆိုးနေကြသလဲခိုင်စိတ်ဆိုးနေသလားတော့မသိဘူးကျွန်တော်ကတော့သူ့ကိုစိတ်မဆိုးပါဘူးကျွန်တော်စကားတန်ကိုကြားတော့ခါနိုင်တငယ်ချင်းမတွေကဝိုင်းရကြသည်ထို့အခါမြန်သည်တငယ်ချင်းမများကိုပြုံးစုစုတစ်ချက်လက်ကြည့်မျက်စောင်းထိုးထိုးပြီးဆို၏မောင်ကိုမရေကြပါနဲ့မြိုင်မောင်ကတိတ်မာနာကြီးတယ်ပြီးတော့တိတ်သဘောကောင်းတယ်ဤတို့ဆိုပြီးမြိုင်ဒီကျွန်တော်ပခုံးကိုပြေးဖက်၍ချော့ချော့မော့မော့ပြောသည်မောင်မဖျားခင်ကခိုင်ကြောင့်မောင်ရိုက်ခံရတယ်ဆိုခိုင်ကလည်းမကောင်းဘူးကွတိလားမောင်ကခိုင်ကိုတိတ်အလိုမလိုက်နဲ့ကြားလားကဲမောင်မမမြန်နဲ့လိုက်ခဲ့မမမြိုင်ဤမေတ္တာကြောင့်ကျွန်တော်ဒီစိတ်နိုင်လန်းဆန်းသွားသည်တို့ရတွင်သူတို့အပြိုတိုက်နှင်မှုမလိုက်ချင်းကိစ္စမရှိပါဘူးမမမြန်ရဲ့မောင်တယောက်တည်းចောင်းသွားရဲ့ပါတယ်ဤမြဆို၍ကျွန်တော်သည်ခြံတွင်းမှပြေးထွက်ခဲ့ပြီးတယောက်တည်းចောင်းသူသွားသည်ကျွန်တော်ចောင်းရောက်သောအခါចောင်းမတက်သည်ចောင်းရှိရှိဘောလုံးကွင်းကြီးထဲတွင်ចောင်းသူចောင်းသားများကစားနေကြသည်သူတို့အထဲတွင်ခိုင်ကိုပါတွေ့ရသည်ကျွန်တော်ကိုအံ့ဩစေသည့်အချက်မှာခိုင်သည်ចောင်းဤလူစိုးကလေးများဖြစ်ကြသောဟုတ်ကြိုင်အဲဒီအောင်ကြည်တို့နဲ့တွဲကစားနေခြင်းဖြစ်သည်ယခင်ကသူတို့နဲ့ခိုင်တွဲကစားသည်ကိုမတွေ့ဘူးသူတို့နဲ့မလန်မကန်တွင်ရစ်တီရစ်တီလုံနေသောငိမ့်မောင်ကိုလည်းတွေ့ရသည်ဟုတ်ကြိုင်တို့လူတိုင်းနဲ့ငိမ့်မောင်တို့မတဲဆိုရ၌ငိမ့်မောင်ကစိုးသည်မဟုတ်ငိမ့်မောင်ကလူကြောက်ဖြစ်၏ဟုတ်ကြိုင်တို့လူစုကအနိုင်ကျင့်တတ်သည်ထို့ကြောင့်ငိမ့်မောင်ကသူတို့နဲ့မတွဲကျွန်တော်သည်ဟုတ်ကြိုင်တို့လူတိုင်းနဲ့ခိုင်တွဲနေသည်ကိုမကြိုက်တို့ရတွင်ဒီတို့မြလည်းဝင်ပြောခြင်းတစ်ဖြစ်အတန်းတို့ပြန်မှာစားဖက်နေ၏ကြောင်းတက်ခေါလောင်းထိုး၍ဆီယာမမဝင်လာမီငိမ့်မောင်သည်ကျွန်တော်နားကဲ့၍တို့တို့မေ့သည်မောင်မင်းနဲ့ခိုင်ဘာဖြစ်နေကြလဲငါနဲ့ခိုင်ဘာမှဖြစ်ပါဘူးဒါတဲ့ခိုင်နဲ့ဟုတ်ကြိုင်တို့နဲ့ဘလို့တွဲမိသွားရောအေးကွာငါပြောလို့လည်းမကောင်းဘူးဒီကောင်တွေဟာကောင်းတာမဟုတ်ဘူးမဟုတ်လားအေးလေမကောင်းတာငါသိတာရောမင်းကခိုင်ကိုတို့နဲ့ဘာလို့တွဲစေရတယ်ဘယ်နဲ့လုံလဲမင်းခိုင်ကငါပြောလို့မှမရပဲကျွန်တော်ဒီငိမ့်မောင်ကိုမကျေနပ်တော့လဲဆရာဝင်လာတော့ကြောင့်စကားဖြတ်လိုက်ရသည်နေ့လေမုတ်စားချိန်တွင်ကျွန်တော်ဒီကြောင်းအောင်မုတ်ဆိုင်ကိုဆင်းလာခဲ့သည်မုတ်ဆိုင်နှင့်မလန်မကန်တွင်ဟုတ်ကြိုင်တို့လူတိုက်သည်ပလုံပလောင်းနှင့်တရေစာများစားနေကြသည်အချားမနီမဝေးရှိတောင်းတကူတွင်ခိုင်ဒီကုတ်ကုတ်ရဲ့၍မုတ်ဆိုင်ကိုလှမ်းကြည့်နေသည်ခိုင်လက်တွင်း၌စားเสียပါများမရှိနေ့စဉ်မုတ်စားချိန်၌ကျွန်တော်တို့ကလေးများသည်အလွန်စားတတ်သည်မိခံရောကျွန်တော်ပါတနေ့မုတ်ဖို့တမူးစီရကြသဖြင့်မုတ်ဖို့အများဆုံးရသူများဖြစ်ကြ၏ခါတိုင်းဆိုရင်လည်းမိခံသည်ယခုအချိန်မျိုး၌သူ့လက်တွင်စားစရာမျိုးစုံဂင်စားနေလိမ့်ရှိသည်ကျွန်တော်သည်မုတ်ဝယ်စားမိလောက်ပြီးမှမစားဘဲခိုင်တန်လျှောက်သွားသည်ခိုင်မုတ်စားပြီပြီလားခိုင်ကခေါင်းကသည်နို့ဘာဖြစ်လို့မစားသလဲမစားဘူးလားခိုင်ကမဖြေခိုင်မို့ဖို့ကောဤဒီကိုလည်းခိုင်မဖြစ်မျက်ရည်ဝဲရည်သာငြိမ့်နေသည်ထိုစဉ်ငိမ့်မောင်ပေါ်လာ၏ကျွန်တော်သိကျင်သောအဖေကိုငိမ့်မောင်ထမ်းပါရသည်ခိုင်မို့ဘာစားရမလဲဟိုကောင်နေစားသွားတာကိုဘာပြောရဲဟိုကောင်နေစားသွားတယ်ဟုတ်တယ်နေတိုင်းမုတ်စားကြည့်ကြရင်သူတို့ကခိုင်စီကပတ်စံချေးတယ်ခိုင်ကလည်းတမူးလုံးချေးလိုက်တာကြီးပဲကျွန်တော်ဒီရုတ်တရက်ဒေါသထွက်သွား၍ခိုင်ပတ်လဲမိသည်ခိုင်ကသူတို့ကိုဘာလို့ပတ်စံချေးရတာလဲထိုအခါမှခိုင်သည်ခတ်တိုးတိုးမပွင့်တပွင့်ဖြစ်သည်သူတို့ကစားတယ်လို့ပြောလို့သူတို့ကြီးပဲစားတာမှမဟုတ်ပဲခိုင်ကမစားဘူးလားခိုင်ကပြန်မဖြေနိုင်ကျွန်တော်ဒီဘားမြဆက်မမေးတော့ပဲခိုင်ကိုခိုင်စားလေးရှိတော့အုံနုခေါက်ဆဲဆိုင်ကိုခေါ်လာခဲ့သည်ကဲကြော့တပည့်ဘိုးစားမောင်တကြားလုံးတို့စားငန်သည်တို့တောင်းဝယ်လိုက်အောင်ကျွန်တော်ဒီခိုင်ကိုထားခဲ့၍
Acha sanga sangen dine, the jalon de bevo weddy. The jalon de longo, genoga pazere tewe, the longo name of apidi. Chandi rogo, kai na chavidi. Tuaka, kindi ono cause sayama, pepiali midi. Eh? Mount up mamma sabula. Mamma saba woo, be among the jalon sarare, gen yema. Mane like it, eh? Kai, dimani geono. Genoga, hojai no ludaisi, shout to agedi. Genon nama name of the. Tonso tonsone, like baladi. Sapebe, bounces and menam happy. Hope Jai no ludadi, genoru archinidi. Genoga, a damn mamma net to do a midi. Mino kango, present chiriso. Dudo alundi, kita, jang ravina, kongzong, lodo, hojang happy. Chira moho fu, gomalia do be, mina pasha nule. Sign no mira wagua. Here, Nema. Dudo, do you da penny and shibide? Ho, ho. Men Pialu, Jamadere Nigrega. Ho Jandi, Nemo na Catoye. Here, who? Mea Conda or Hola. Who? Pepiosus of ye, Neyoko Swelley. Genodi, Tima can I know? Nemo in the year Swelley Nido, Ho Jandi, Pompi do, Nenasi, let the fear so tall like thee. Ho Janga, Nemo will look like you, Geno Afian Hudi. Eriga, Ho Jango, Guye, Geno are wine to Niga. Aungjiga nyeimangu wintu di. Nayao ne deyao pieto le, duro aalangta twa chayndo, jano ka pamma ma piu be, dien thu na di. Changta jimya ne siya ma miya yao la vi, yang poe se to akha, jano la di dan jao, ho chayin ngelongta pamma, xiang kai ne yi. Nakhang kwe da to eri basa ma, dui miya yu cha ne yi. Jano ka nyeimang pa lewe, soe na ji le ji yi. Nyeimang di, chang yun jimbe dong yi ne di. Do ya re, ตุ่ญญะนายพาตันยามาไม่ตุ่ยญิ้มหม่องจอกกันกันหาดอทันจองอองจีดานักก้องมาตุ่ยเมียถั่วอยู่เสียมาอ้าต่ายนี้โทนี่ก็จนเฮาจาเอรีอองจีโดมาตะหยอดเสียเจ็ดสิเจ็งลงเปียเจ็งมาหน่ายย้ายขันอ่ะดิจนตะนามีดีมาญิ้มหม่องผิดอีตุ๊กโกตุเบร้องมาย้ายไม่ขันอ่ะเตียวจ้วยแกดอญิ้มหม่องเนี่ยเตียนบ้างาเจ็ดอสอขันอ่ะเลยตะดิ Dutia Ludia Tony Masavi, Geno, Kaine Yamanudi, Pumo Yenido, Tangajim Mapilla Jadi. Genoru ne Miane, Yamanui double daddy, a damn witty. Namandi, and a die, Genoru Tan Yala, don't yaw to, John de Jadi. Nene Johnson Lille, ain't a copy and vima, Namandi, Genoru Sido Pianavi, a do the guacasali shidi. Kindi, Namango alone, Nandi. Genoru Chanawa. Jai Bodhi Piyata Waishi, Gong Yu Kintani, Miaya Yung Miya Jarin, General Dong Yau Di, Dudu Bona, Saint Biran Kasali Shi Jai. Tuaka Miure, Kindi, Tu Lai Le Pito Le, Nyei Mangu Sulai Kindi. Nyei Manga, Tugu Mito Le, Sinche Miu Miu Pi Sun Yin Dati. Nyei Mang Deo Ma Le, Kain Biu Di Miya Kindi. Kain Kain Di Miya Lodi, Kain Saka Na Tong Kong Yi, Nyei Mang Di Mi Naka Pike Yi. Takama, Yamang Tazan and Logong Yipity. General Donald Solo, Tazan Gamandamia, Melo Dan Gijadi. Ya, Domiago, Africa Domia Pit the Botavi, General Donyao, Tazan Logan, Kazali Shijadi. Yado Abbe, General Gat Tazan Lowadi, Kindi, Luya Mali Lowadi. Yamang Mambu, Nalo di Kalogadi, Luyambo Lodi Kalogadi. General the Tipping Gonza Tata Yomaga, Tipping the Kaima the Kindu, Gogo Lady Lesson Loka. Kongu daddy. Naya being a kind of cooling. Joe day, no joe opinion. The bema the window lay, good daddy. Toja, general Tarzan and mere low at chimpity. Name of the tipping conga matata. The kind of guy mata kind of lay guyama, wayswa. Say goobin, tay yet to moho. Toya rain, a mere and meow low like Luyambo low like, pinny yadigo, the native name of Sapia laddy. Toja, two Tarzan the lay low me who so puladdy. General Gale, Anna the peer, quim puladdy. Genoga, Luyan Boji Lowe, Tarzan Yamoni, Minamita, who like Paddy. Tarzan Yamoni, Matata Tatane, La Bon Pai Bon Kanwe, Naya Pin the Pinbo, the Bishadi. Kangamu, Naya Yong Chongja, Lip Better Bidi. Nasonai, Luyan Bo, Genoga, Kangu Midae, Gogo Joni Baka, Panadi. Genoro Zalaya, Selaji, Tarzan Yamon, Lake Ami Pi. Kindi, Sagare Majoshi, Minami, a Pipi, Yon like Oline, Lomidi. Toyare, Tarzan Jiga Pomla. Tarzan Yamakamiama, Mindamigo Lagay and Wazer.
小心你到德干边的库嘛，每边都遥远，每都偏心也没得。看我的街吧，有吧，这啥啥的，奥尼的。德干边嘛，人忙看面嘞，东东一片的的，家多，多破烂的。连片嘞没西边嘞，大山路进来，真个，明明真个。谁那谁嘛不好，谁不看你路？恁这东啊不溜溜得的嘞？这东啊溜来着，谁不看你路？真好的。人往偏内帮我阿太也阿单位的，白雪雪不主动的，大人人忙的，在干一票人也联系，都来那把个，刚帮嘛，在干的干过干哪的，阿伯个在干过阿表爷，阿在干过人，偏偏小来两里，变是是小难的，人忙个嘞，伊也单就咋的，都要人，都吃得了两来里，阿伯在干的能不要加多呀，我吃盐多的皮，人忙牺牲少些，阿来没地道看个嘞，他悄悄。先把哈，先把哈你带着你的，现在阿妈见到的，你忙过收银了的，你忙变身的，得两三米的，阿婆那阿表他到，得干过两那块六来月，哥哥天边得里边奥得干过毛块月，他偏偏见拽拽月生阿米，见到个一年个两月表表的，中央面到你忙个嘞，一年个便就在下下的，见到个阿爹爹阿爷便见你开，你忙的阿婆得干过出来的，得一的样偏那边嘛。干阿廖说：“奥德干过来，产业不咋着嘞。德干过两排来着看，都来忙爹爹面个，都看那个娃娃姑们来着讲。德干过拍脸呢，看那个的他拍脸讲了一，切狗来溜脸，来那拍片的，德干来拽来来片的，都拽来片的呀嘛，那边的，就那路隔离院那边面面的，一毛一面拿来，对面西哟。我们为了片的呀，面也完蛋了，就那啊。”阿哥的鸡两斤的下的，这干锅拽他到两那盘嘛，这只只豆里的，阿来没地道看个，阿妈那月两口格里地个，空抓刷片，大山瓜泥芒瓜，阿嘿阿边里的，都要人大山鸡阿开开锅，就那地的，头家阿来走你个阿江边的，泥芒来漂皮阿打空下来，没吃也无瓜阿面筋，阿面瓜无瓜。好在今年的金融危机没空下来吧？嘿嘿，俺们空下也无空下吧？哇，没叫吧呢？嘿嘿，吃酒了没？啊，酒吧无挂，人家没表讲嘛，在酒里了没？这那你们带中到嘞，你们话空不吃？拖开，看我问前辈的，你们最冷酷的是的，得干要，没冷没干来，一吃得干那干起得意，那刚得干我，冷最难到嘞，那边那没味了，你们。卡来路来吧啦，哥哥来比那单把骨子路，奥特干我来骨吧啦。见到个太亮了的，头像蓝奥亚伊，黑暗泥瓦，没么老大队伍，悠悠的，俺表子路空车。见到单面的的家伙，看人家文明规的，把那么老大么嘞，来来个嘞，来吧哈，泥瓦，你个大山没哈？看，把别路庙规的呀嘞，黑暗泥瓦，么老的喏，嘿，阿么嘞？真的是干不聪明，人忙啊，奥特干过，看表弟在哥哥那里雇有的，都来那帮忙，奥特干事都要么啦，都看那哥弟的，每边都往个那家了的，都按你都，真的别多做卡，人忙一面老忙表爷，阿婆都来你的，阿得来么修呢，看的人忙一眼的个都不不贸易，真的个阿单家嘛，真的这钱那单把包嘛，家人，如今嘛老辈帮我多得的样米。见到的，看过眼毛切表我这台子月皮他子的，头脑眼毛与睫毛干啊，舌头终于卡出来，耳朵属于一边都不能连起来，老鼻眼的。再见看，一朵老鼻来嘛，两年到眼毛与眉毛面变加了月，阿得修难到伊。脑脑呢，眼毛是大人老看脸不老多呗，有单脸加照片，脑多了高，留言不多了高，没你们就老多伊。看着。都这样，今对刘某的皮亚的丈夫表表扬嘛，是难真人气的。除了今的，印度哥哥变么啦？是不变啦的？靠那皮的，哥哥印变啦的丈夫，见到阿土的来，撒泼收哑巴的，收台的阿丈母来气的。他讲嘛，阿他来见到破皮亚皮个的他，高丽江背到来，哥哥的印度慢慢变啦的地么好，都以他妈个收了几年的，阿老面里的都便宜。他们说了的，阿爸你有看个，妈妈讲过没被米给的洗给的，都要人妈妈讲的高丽江边上的，看个没被米，头像
တမကဆူရာကြီးဒီအပယ်နီးကိုခိုင်လဲမသိကျွန်တော်လည်းမသိကိုကိုပြန်လာတော့ထုံးနေသည်ကျွန်တော်မှတ်ညံတွေမမေ့ပြောင်းနိုင်တော့အောင်ထူးဆန်းမှုအပေါင်းဖြင့်စုံလင်နေသည်တတိမချုပ်ခင်လေးတွင်အစတော့ထိတ်လန့်ွယ်ကောင်းသမျှနောင်တွင်ပျော်ရှင်ွယ်ဖြစ်လာတော့အဖြစ်ပြက်တရက်ကိုကျွန်တော်ကြုံတွေ့ခဲ့ရသည်တနေ့တနားကျွန်တော်တို့ကျောင်းတက်နေစေနေခင်ကြောင့်တော့တွင်ထိတ်လန့်တကြားစုညံအော်ဟစ်တံများနဲ့တ
Mee mee hu, lu apang noi odang gole, jaya di. Chang si, atan miya akong biya yue, chang du chang na miya yo, siya siya ma miya ba, chang auto yao la jayi. Awe si biyo ji sa wen siya ba ma, chang ma pui kong do, mee go long ji miya, tar lay lay tar la ni di. Patama do, me me mao ni do, mee go long ji miya ja ma, ye ye tau do, mee dao mee liya miya gole, jaya di. Mee go long miya ma, da za mao yue me yue, long yue kong gindu, ta khe na da di. Mao me do mee go long no ja, ta chi da chi wenge ne ye ge ne to ta la do, mee nyo mee zue miya gole, miya ya di. Mee du ga mee do sa de di ma di. Then lean BOZ mee lang lo re. Hu do, ta de miya le sa yao la di. BOZ sa wen an duen ai. Pa yao, ye nan zi da si, sa do lang za miya, a miya biya chi di go, jia bu na wa pe, jana ro kale miya be di di. Lujin miya yi ten lan jen ma mu, a du piyo boi ma lo ra. Mee go ma nai lean, then lean miyo ren do bin ku sa la na yi. To ja, bie du bie, loa du loa be si ni ja yi. Jang si kale miya, kazin kale ama pie ao, siya siya ma miya ka ten ten ja di. Chao wong da ga ji go, bai du ka bai ja di. To ya rin, niyao miya la do chao du chao na miya go, leta sao da di to, siya siya ma miya ka alo di go ma na. Chano di, khaan go saibu da pie, chao wong an duen na le pa siya di. Khaan do dong naang da miya suwe ya na, khaan go ma dui. Chano di, chano yi siya ma, to yi miya ka lanko ni di go ma muwe, sa la bie tra ke di. Chao yi anau pa na, khaan go toa dui di. Khaan di, tu ka wong ka li luen ka pia, kong bao piang yu ne di. Tu an ni duen, hou chan e di, ang ji sa do, lu zo kali miya go le dui ya di. Tu ro di, kai ni du, kong bao piyo mu ne di. Kai na ka liya, nyei mong go le dui ya di. Lu an miya ri kong bao do akha, nyei mong di jiao yun piu yo do, nen na ka li pin ye ji ne di. Kai kong do akha, tu ga le lai kong bao di. Kai o do akha, tu ga le lai o di. Tadin jo bi hei, tadin jo bi. Kai ga, a yu ma li ge du o di. Tadin jubi hei, tadin jubi. Yei mong ka le, lai o di. Mi dao mi liya miya, hongga ne cha do ka, kha inga bian o di. Mi bende hei, mi bende. Tu akha, yei mong ka le lai o bian di. Mi bende hei, mi bende. Tu adren, thay lan pwe pa gwe tanji miya, cha ya di. Patama do, a long yin dwa yi. Lu mai hou chai ma mu, ni ya ma tra bi di. Patanji miya tek dwa do akha, patama u zong o du ma, kha in pe di. Piao uri pao de hei, piao uri. Tua ka, nien na tui zok piu yo ni do, nyei mong ka le, ta na wei lai o xa yi. Piao uri pao de hei, piao uri. Chano di, yi miya bie ni a nyaji nai, a yu ta ni nai do, tu ru ni a gu say ma so bu, a tu so mi di. Tio ja, xe yu za nyei mong yi na yin go o lai mi di. Nyei mong, ba yu ta ni a le. Nyei mong di, xa ta le, nien lo ang piu ta ni, chano a piang ji di, ba sen ji miya ma bi. Hang a da, Chano go le ji yue, miu miu shun shun pe so di. Mao ye, mao ye, tadin cho bi, tadin cho bi. Chano di, mai gyan la do kai a, padama u zong chen, bian tan zwa say so mi di. Chano say chano ma thay nai mi, chano la di kai yi na ye zi yao da di. La zan, la zan, e la tadin cho o, tadin cho o. Pio pio su su pie, chano di, kai na ye go len suay mi di. Na wa re, mao ya. Kai yi nyi dan ja ma, chano di. Tadi ya ga nye yoko lo lai di. Khaen say so dwa bi lo. Chano ga piang ji mi di. Khaen me lo miya nai, miya yi miya wwe ni di. Khaen me na li nai, do da sa, siya go yin sai mi do kli da u yi, jau yon nye cha mu da si di. La ke, la ke ja, hea nye ma, me pa jau ni ya le. Ito bie, chano ga si ga ta di. Khaen ni nye ma ga, to li ma miya ta pwe, nao ma lai la yi. Chano ro jau si do yao to akha, chano ro go lai siya ni do, Miang go dui ya di. Ji zan, mi kai, ma ka lai xa ni lai ya ra, bhe doa ni le. Miang ka, kama ma le so doa ka, kai di chano a, a go da ji le ji di. Chano di, miang go ji ji za ji yue, ka kwe pyo su ya di. Ma nga kho da lu pa ma ma miang, mi lang na twa bi ya ni lo. Miang di, chano a kita dui dui ki le ji di.
Puna, Nenama, Piona, Niedo, two letis of Limabe, Genago Tutti. Mount Tetan, Tila, Sosoga, Mounty of Desinida, Siamma do Emil Lancora, Mamma Mina Dave, Hino, Kangu, Chicha Gagwebe, Tumyamakabu, Mount Kalime. La Bulla Jem Mini the Pier, Nango General Bamia, Sengimabe, to a genuine, say Pumi do Mibamia, John Lajabi Pitti. General Emma Gagule Miadi, Nanga Sudi. Ho, Mono Inga Galavi, Lala, Dajame, Onimon like it. Geno, Kainan Yamanudi, Naina Malawi, Gazi do Tulaki. Gavonite, Driver Combode, Pippi Gurango Driadi. Pippi Night, Kaino Yi Pagin, Diaduji, Umia Buguba Driadi. Torjan Night, Gani do General Jao Siaji, American Lumio, Mr. Bolle Sayogadi. Pippi, Siajia. ကလေးမြောက်ကိုခေါ်သွားခွင့်တောင်းသည်ရိမ်မောင်ကိုလည်းခေါ်သွားမိဖြစ်သည်ဖြစ်သူ့ဘီကမြလိုက်လာလျက်ပြောပြရဲ့မှားကြသည်ကျွန်တော်တို့အားလုံးကားပေါ်တက်လိုက်ခဲ့ကြသည်လမ်းတွင်ကဝင်းကြီးအဖြစ်လာစဉ်ကဝင်းအတွင်ပလေးတို့ပြပန်းခန့်ပြေးသွားလှုပ်ရှားနေသည်ကိုတွေ့ရ၏တန်လျင် တန်လင်ဘီယိုစီကြီးမီးလောင်ခြင်းမှာအင်္ဂလိပ်အရင်ရှင်တို့ကောင်းကိုစတင်မီးလောင်ခြင်းဖြစ်၍အင်္ဂလိပ်လက်ပါးစီပလေးတို့အတွက်လဲစတင်ကောင်းမီလာရုံမီအတိတ်နမိတ်ပင်ဖြစ်ကြောင်းကြီးပင်ကမှာကျွန်တော်နားလည်ရသည်တန်လင်ဘီယိုစီကြီးမီးလောင်သည်ကိုကျွန်တော်တို့တမျိုးလုံးပြောရှင်းကြသည်မီးလောင်သည်မှာဖျောင်းတိုက်ဟုဆိုဤမီးလောင်၍ဖျောင်းတို့သည်အရေးပေါ်စင်းကမြစ်တွင်း၌ခဲလျက်လှေသင်းပေါ်တံမှန
ာခယံပကံတာကြောက်တန်းသုံးကွာမှလူတို့ဖျောင်းလာဆဲကြသည်မြစ်တွင်၌ဖျောင်းဆဲရင်တံပံမောက်၏တေချာသောတည်င်းများလည်းကြားရသည်ကန္နာဆက်ဂိုင်းပင်စုပင်များကြားကောက်ရင်းမွေပွေးကြိုက်တည်သောတည်င်းများလည်းကြားရသည်နေ့စဉ်ပင်လူတို့လက်မှပလိတ်တို့ဖန်းစီသိမ့်လာသောဖျောင်းတို့ကိုတန်လျင်ကတဲဝင်းအတွင်း၌ပုံထားသည်ဖျောင်းတို့မှာရှုံများပြည့်ရောသည်ဖြင့်နံပါတ်ပြားတပွဲညစ်ပတ်မဲမောင်နေသည်ညီတို့ပင်ဖြစ်စေတန်လင်မြို့အိမ်တိုင်းစီအောင်၌ဖျောင်းပုံများအတိအသိရှိနေသည်တစ်မျိုးလုံးဖျောင်းကြိုသည်မဲနေသောဖျောင်းကိုဝါဝင်းလာအောင်သို့မဟုတ်ဖြူစင်လာအောင်အမျိုးမျိုးချက်ကြသည်ထိုကဲ့ကတန်လင်မြို့အိမ်အောင်တိုင်း၌ဖျောင်းချက်ကရိယာများကိုတွေ့နိုင်သည်ကျွန်တော်မှတ်မိသည်မှဖျောင်းချက်ကရိယာများတွင်အောက်ပါအရာများပါဝင်၏အရင်မြင်၍အဖျားနိုင်သောရေတစ်ချောက်တကူရေတစ်ချောက်အရင်၌မီးဖို့ရသည်မီးဖို့အထက်တက်ရေတချောက်အပေါ်၌ဖျောင်းခဲကိုတင်ရသည်ရေတချောက်အရင်နှင့်အဖျားကြားတွင်တဲနှင့်မီးသွေးများကိုအကန့်ကန့်ထားပေးရ၏အရေးပြောကြာစင်းလာသောဖျောင်းတို့သည်တဲမီးသွေးအကန့်များကိုဖျက်၍ရေတချောက်ဖျားမှကျလာသည်ဖြူသည့်ဖျောင်းကဖြူသည်ဝါသည့်ဖျောင်းကဝါသည်ဖြူအောင်ဝါအောင်လုံနည်းများလည်းရှိသည်ဆို၏ဤနည်းကိုမူကျွန်တော်မမှတ်မိတော့အိမ်၌နေသူကျွန်တော်တို့အိမ်လည်းဖျောင်းကြိုသည်ခိုင်တို့အိမ်၌လည်းဖျောင်းကြိုသည်ကျွန်တော်တို့အိမ်များမှာဖျောင်းကိုအထူးတလဲသွားမကောင်းရ။ဆရာဝန်ကြီးအိမ်နဲ့တရားသူကြီးအိမ်ဖြစ်သဖြင့်ကျွန်တော်တို့လူသောဖျောင်းများကိုကပ်ဝင်းအတွင်းရှိဖန်တာသောဖျောင်းပုံကြီးမှရသည်။ထိုတရင်ကျွတ်သည်တန်လင်မြို့တရင်ကျွတ်ရာဇဝင်၌မိအထိန်အလင်းဆုံးနှင့်အလပစမ်းကျယ်ဆုံးနှင့်ဖြစ်သည်။ဤသို့ဂုံတိုးဝိသေသနှင့်ပြည့်စုံအပ်သောထိုနှင့်တရင်ကျွတ်အမိကိုကိုသည်ပြန်လာခဲ့သည်။ကိုကိုထံမှတရင်ကျွတ်ကြောင်းပရင်၌ပြန်လာမိစရာရသောအခါမိမိမှပျော်တပြုံးပြုံးဖြင့်ရှင်မဆုံးရှိသည်ဘီရအတန်းတွင်ရောက်နေသောတာကြီးပြန်လာမည်အကြောင်းကိုရှေ့ခုနှစ်အိမ်နောက်ခုနှစ်အိမ်လျှောက်ပြောသည်အိန္ဒြေကြီးသောဖေဖေပေလင်တပြုံးပြုံးတချို့ချို့ပြည့်ရှိနေသည်ကိုကိုပြန်ရောက်မည်ဆိုသောနေ့နိုင်ပင်ကြိုင်လဲပြန်ရောက်သည်ထို့ကြောင့်၎င်းနှင့်လျှောက်သောအခါကျွန်တော်တို့တအိမ်သားလုံးနှင့်အတူခိုင်တို့တအိမ်သားလုံးပါတန်လင်တင်းမော့စိတ်သို့ဆင်းကြိုကြသည်ကျွန်တော်တို့နှင့်အတူကားနှစီးပါသည်တစ်စီးမှာကျွန်တော်တို့၏ဒီဆိုတိုစီတင်ကားကြီးဖြစ်သည်အခြားတစ်စီးမှာတရားသူကြီးဦးမြဘူးငှားလာသောမိတ်ဆွေတို့ဦး၏အော့စတင်မျိုးစားကားတစ်စီးဖြစ်သည်တင်းမော့စိတ်တို့63ပိုင်းတင်းမော့ကြီးစိုက်သောအခါကျွန်တော်တို့အားလုံးပထမတန်းအခန်းကိုလှမ်းမြော်ကြည့်ကြသည်ပထမတန်းအခန်းပြတင်းပေါက်မှတောက်ပရွှန်းတစ်စွာဝစ်စားထားသောကြိုင်သည်လက်ပြနှုတ်ဆက်နေသည်ကိုကျွန်တော်တို့တွေ့ရသည်ကိုကိုကိုကမမြင်တင်းမော့ကြီးသည်စိတ်ခံကြီးဘေး၌စိုက်မိသောအခါပထမတန်းအခန်းမှာကြိုင်တီထွက်လာ၏ကြိုင်နှင့်ပါသောတရေတိတ္တာကြီးတစ်လုံးနှင့်တန်တိတ္တာကြီးတစ်လုံးကိုကုလီနှူးကတည်လိုက်လာကြသည်ထိုအချိန်တိ
Kukuku memiadi, Tosinwe, Wanda aya lankoda, Jadi. Maui, Ilei, Kuku di magua. Kuku dan jama, General Alo, Lanjimidi, General Midumia memiolindo, Tenwa outer the diaran, Ki de majari, Kuku diadi. Pepeo memio, Genova, Kuku Wanda aya siju jadi. Machima nami, Jandi sayola e. Kuku di, Gole jana piti. Jandi le, Gole jang to pity. Do yarin, do not ui at dumbima, the chadi pity. Jandi, la ba do some chadi, bezadone pity. Bezadon tedrin, dog ba do sings the road to kugu, todadi. Jai enjima, baruma papali pity. Karim, wittado, a bia nu yang, bobio to me ma, alone la badi. Jain la webe, lepian bonai. A nayang joda, she lepan nai li patadi. Jain nai, tida jima, taliani guli jima padi. Chenokugu jiba, a wig up in minai bai. Kugu yama, she ne, ye o jima kadi. Kugu zabem yama, she we, napuba do yang janidi. Kugu a poor one eye. Beni pinja, a poor wit and ye, witadi. Kugu karimu, a nayang yolong jigo, witai. Kugu pokon eye, kachenlo eight alone duetadi. Ilo ema, kugu e, the kurezo bala di pisi pi. Chenoi and ina shido kanga, machajadi. He. Ninkuwale, Doda Jilove, Lale Malau. Genodi, Doda Pie Kango Legimidi, Doyare, Kango Genoma Pishia, Geno Nirin Shiri Dom Yanga, Dodo in Birdi. Monkua Chobare, Giza, Pala Yaujapi Dadale. Kaya Genova, Yaujapi Dadi Sudo, Saga Tabebu Namaleva. Doyare, Yandi Gugu Chow, Akong Pioma, Genota Bob Polamidi. Ganazi Bidwe, Genorun Ain't on Yami Jadi. To a genite, Genoma, Gogo eat Jima do Lamangina board in Tilea, Jay Wondo Jingwingo Mie, Gogo Levinjigo Pelia da Shidi. Ganazine, Lubrate and Sound, Jinye Pedana Boladi. General Gaga Pujidi, Bule Kanya Labadi. Pepe name may eat Pejaja ya, Umia Bunes and eat Dola Yendi, General Gabo to Daddy, Jainle, like Daddy. Gana Bone Dre Night, Jainted Ajima would Dayadi. To a car, General Gadi. ပြည့်ကျင့်နေဤဦးမြဘူးကအားနာဟန်လမ်းပြောသည်နို့မောင်ထွန်းအောင်ဘယ်ကားနဲ့လိုက်မလို့လဲကိုကိုဒီဘာဖြေရမှန်းမသိကြောင်းနေဤကျွန်တော်ကဒါတွက်လက်စွာဝင်ဖြစ်သည်ကိုကိုရဲ့ကျွန်တော်ရဲ့မမမြန်ရဲ့ခိုင်ရဲ့ဟောဒီကားနဲ့လိုက်မယ်ဒေါ်လေးဒေါ်စာဦးလေးကျွန်တော်တို့နဲ့လိုက်ပြဤတို့ဖြင့်အဆအဆအဆင်ပြေသွားသည်ကျွန်တော်လိုက်ပါလာတော့ကားကိုကျွန်တော်အမြင်မတိတော့ဒရိုင်ဘာတအူးက
ောက်ပြီး၌ခိုင်ထိုင်သည်ခိုင်ပြီးလက်ရအဆုံဆုံး၌မြိုက်ထိုင်သည်ကားမောင်းလာခြင်းကိုကိုကမေးသည်မောင်ဒါအကြိုက်ကြီးမရီလားဟုတ်တယ်ဟောရာကခိုင်လို့ခေါ်တယ်ဟောဒီမမမြိုင်နေမယ်ကအေးမြိုင်လို့ခေါ်တယ်ကိုကိုဒီဘာကိုသဘောကျသည်မသိလိုက်လိုက်လဲလဲရည်သည်ကိုကိုဘာရည်ရလဲဩခိုင်မြိုင်ဆိုလို့ပါအမနာမည်ကကြိုင်းတဲ့ဟာဟာဟုတ်တယ်နမယ်တွေကတကယ်လှပဲကိုကိုရဲ့တဖြစ်ကျွန်တော်ကဝမ်းသာအားရဆက်ပြောသည်အမယ်ကိုကိုရနောက်တယောက်ကြံသေးတယ်ခြားတိုင်းမှလည်းလှိုင်းတယ်ကိုကိုဒီပုံမို့၍သဘောကျစွာရဲ့သည်ဟေးဒီလိုဆိုရင်တို့ညီအမတွေနမယ်ကတချင်းဖြစ်နေပါရောလားဟာဟာကိုကိုဒီဘာကိုသဘောကျသည်မသိလိုက်လဲစွာဆက်ရည်နေသည်ထို့နောက်တန်နေတန်ထားနေဆိုသည်ဂျိုင်းမြိုင်းခိုင်လုံးရဲ့ဂျိုင်မြိုင်လိုင်းခိုင်လုံးရဲ့ငွေအတိတ်ပဲမသိသေးတော့လဲကိုကိုတချင်းကိုသဘောကျသဖြင့်ကျွန်တော်ကလည်းလိုက်ဆိုသည်ဂျိုင်မြိုင်ခိုင်လုံးရဲ့ဂျိုင်မြိုင်လိုင်းခိုင်လုံးရဲ့ဤသို့အလိုက်ကန်းဆိုမသိကျွန်တော်တို့ညီအကိုကစုံနေခိုင်မြိုင်သည်ပါးရင်ရက်သွေးရဲလျက်မျက်လွာကိုအောက်ချတာသည်ခိုင်ကမူနှကန်းလေးဆူ၍ကျွန်တော်ကိုလက်မျက်ဆောင်ထိုးပြီးပေါင်ကိုဆွဲစိတ်သည်ထို့ကြောင့်ကျွန်တော်တချင်း၌စကားပေါ်တစ်ခုပါသွားသည်ဂျိုင်မြိုင်လိုင်းခိုင်လုံးရဲ့အလက်အလက်နားရဲခိုင်ရမစိတ်ပါနဲ့အဲပါတဲ့ခိုင်လုံးရဲ့ငွေအခန်းရှိညီအကိုနဲ့ညီအမများကိုကိုပြန်လာတော့အခါတိုင်းတွင်ကျွန်တော်အလွန်ပျော်ရွှင်သည်ကိုကိုအရက်မှရှည်သွယ်၍ရင်းအုပ်ကြီးကကားသည်ကိုကိုလက်မောင်းကြီးများကလည်းတုတ်ခိုင်တန်ပါ၍ကြွက်သားအပြိုင်ပြိုင်နေရှိသည်ကျွန်တော်ငငယ်လူမန်းတိတဲ့စာအွယ်ကလေးကကိုကိုသည်က
Chenago tu bakonji borin can we? Chandrin I pisi, down them ya bon I pisi, lepet dwala jingo netadi. Koguga, lamangi mago, sandam bidoka, chenoga kosi takai, koguga chaja had levitigune, chenot the wajadi. Neniza tamensada billion, kogu di pibi nidubi, chenogu bombo de yi, bomb yo biada didi. Kogu biodo bomyama, pibi biodo bomyane matuji, pibi biodo bomyama, two zan yi and obwe kondi. Man, do ya rin, chenoga kugu biobia do po miyako po jay di. Kugu di, chenogu tesan nene ta ne, po jo loga se buwego nai on dainin do, min ye jo za yi e cha, nye yu yu ne. Tien tu min da ji, wain ta di go min si yue, si dung ma gong zang ga, po pao tra nai zang do, da bin shui ti yi cha. Le de cha, ay yi tuin do le, leng wa ma trong bè ta ti gong di, xin ye tu ko, bi yin nao yi cha. ลูกตะบักกันฉีดอเปญซีโกเข้าชิ้นป่องแลนเป้ทูหน่ายดอตูเยกองป๊อกละผู่จองอเหมี่ยวจี้มะเนตะนะมะฉีดอกะละผู่ตะมะโกวะยิ้นตงเนยะอยู่อนายอยู่เกดออะล้องพะยาอิตะมะจองมะโกนาถองยะดอคะจนอมาเสิกวินซาอยู่มะกะศีตะละละมันตะจ้อจ้อเพียงโกไดซ่นซายะดิอะลาคันซายะดิยะกุตะคอกโกโกเปลี่ยนยောက်ลายะไนจนอกโกปะกงบอตินอยู่บีมะเล่ปะไน เอ็งเปลี่ยนหยอกบีนอกตะนี่กระเดะกะกูโกงะอากูโกถันโตจนอยิอโกวันกวยเมียผิดตอกูโกเต็งกูโกล่มิโตข้องจองตอจนเราเจ้ามาจ้องตาจีเมียเลลาตุ่ยดิမျိုးပေါ်မှာပင်ဒီအင်ကြီးဝွေရွာခမောက်ဆောင်းသားသောတခင်ခေါ်သည့်လူကြီးများလဲလာတွေ့သည်သူတို့တွေ့ကြလင်စကားအကြာကြီးပြောကြသည်တခါတရံ ညရွယ်စောစောစီစီကိုကိုတို့စကားဝိုင်းပြီးတော်သည်ကိုကိုတို့မောပန်းဟန်ဖြင့်အညောင်းညာဖြင့်ခြံတွင်းသို့ဈင်းလျှောက်သည်မအိတ်ချင်သေးသောကျွန်တော်ကကိုကိုနောက်လိုက်သွားသည်တင်းကျွတ်လာဆိုင်ရဲ့ဖြစ်သည့်ဖြင့်လာမင်းမှာထိန်ထိန်တားနေသည်မျက်မှောင်ကြောက်၍လက်ကိုနောက်ပြစ်ကတစုံတစ်ခုကိုနက်နက်နဲ့တွေ့ရင်းလမ်းလျှောက်နေသောကိုကိုသည်ကျွန်တော်ကိုမြင်တော့ခါရက်လာ၍ပြုံးကြည့်သည်ဒီအတိုင်းနေလျင်မျ
Akha, Mimi Mialo Mialobi, Jilin Win Lewi, Labadi. Pale ma, go go go, Tangai Mulula. Mo babu, Mamma Achin Diane, Tabi, go go go, Pom Biokai Mulula. Eh, my Biokai Babu. Go go Zagari, Miaji Biobi, Bimani, the Maudi Dabe. Go go ga, Nichaiza Pyongi, Chanago Lakambi, Chanagale, Chinaswa, Go go Lago Lanswa Labi, Go go ne atu. ချန်တဲ့နိုင်ပင်လမ်းတွဲလျှောက်သည်အတန်ကြာညီနေပြီးမှကျွန်တော်ကတည်ကျင်သောအချက်ကိုမေးသည်ကိုကိုတမကဆိုတာဘာလဲကိုကိုသည်ကျွန်တော်ကိုတစ်ချက်စူးစိုက်ကြည့်ပြီးပြောဤတမကဆိုတာဟာအတင်းပေါ်ငောင်းရဲ့အတင်းဆိုတာကိုမောင်းတည်တယ်မဟုတ်လားအင်းတည်တယ်ပြီးတော့တခင်ဆိုတာကဘာလဲရဲ့ကျွန်နေမို့ကိုကိုသည်အလွယ်တကူမဖြေနိုင်ပဲခိတ္တစဉ်းစားနေပြီးမှတပြေးပြေးပြောပြသည် တခင်ဆိုတာကလွတ်လပ်ရအောင်လုပ်မယ်လူတွေပေါ့လွတ်လပ်ရဆိုတာကိုမောင်ကိုကိုကိုတခါပြောပြပူးတာပဲအမေရိကကဂျော့ဝါရှင်တန်တို့ဖိလစ်ပိုင်ကဟိုစီရီဇာတို့အိုင်ယာလန်ကဂျီဘလာရာတို့စူးစမ်းရမျိုးလေအာမောင်နားလေပြီကိုကိုရောတခင်ပဲလားကိုကိုကယေသည်ကိုကတခင်မဟုတ်ပါဘူးကဒါပေမဲ့ကိုကိုလဲလွတ်လပ်ရအောင်စူးစမ်းနေရပဲကျွန်တော်ဒီငိုင်ကြသွားမိသည် လွတ်လပ်ရေးကြိုးစားတဲ့ဒီပလာရတို့ကိုအင်္ဂလိပ်ကဖမ်းပြီးထောင်ချရတယ်လို့ကိုကိုပြောမှုတယ်ကိုကိုကိုရောသူတို့မဖမ်းဘူးလားကိုကိုကြီးပြောနေသောမျက်နှာသည်တစ်ချက်တီးကနေဖြစ်သွားသည်ကိုကိုကိုလည်းသူတို့တနေ့ဖမ်းရင်ဖမ်းမှာပေါ့ဟင်ဖမ်းမယ်ကျွန်တော်စိတ်မကောင်းမှန်းတည်သွားရေကိုကိုဒီပြောရင်အားပေးစကားဆိုသည်အဖမ်းခံရတာကြောက်စရာမကောင်းပါဘူးမောင်ရဲ့သူရဲကောင်းဆိုတာဒီလိုပဲခဏခဏအဖမ
चना सही पीवा को तबाव पाम मिट पी कोको आ प्यो प्यारा दी हो डे अपन गया ना चाउ जाम शी बाबू पहले कोको ठाम जाने बाबू कोको दी अं और ते यंग चना को चिल्ले हे हो ला बाबी लोले हु मेरी हो डे कोको ठाम जाने बाबू बाबी लोले सुरो ठाम को बाबा उम्मीद बुझी का तचार तू का तैयार तू जी ले खाई नो बेबे का माँ कोको ठाम जाम महो बाबू अं और नहीं अमा कोको दी चना से कहाँ जाओ तबो जावे आया पाया ये दी ए हो डे क्वा
kain lupa begaro, kuku, tangca mana mahu bu, dah me, kain mana jengaro, kuku tadi tangca jema me. Kuku, mama mienga tangca jene, hula, apa lalu le? Kuku mau lupa gua, mama jengah kuku mau ne, oh, neo, mau tadi ya bi, mama jengah mau gua biar bu le, kuku gua jauh sih kau ne le, hula, dia mau apa biar lagi le, mau biar lagi apa? Kuku gua jauh sih mau gang bahu lo. Kuku jang di, kuku gua mama mian cek dua malu. Kuku di, alam tu bawa jang ayah di, macam ni tu, jangan kata sampai di. Mama jengah, kuku gua baca mau yang le. Mama bawa gua jengah social media de, eh lah siapa dia kuma? Kuku gua wipan bulu, tu ne kuku, sekarang mian bulu. Wipan ni sura bale, wipan ni sura makang bulu berapa? Social ada makang bulu. Makau ni suci aku mama cengang tadi. Eri suci sura kau, balai. Ia cengwe, kuku kau sih masih ya, dong dong titi piri. Suci tadi sura, kemien jual nenek aku kore, mata, pasi. Kuku sekarang mama sengla ya kian, mama jual itu, ija kau tengok jalan ya ni. Jenaruh ni aku, sih sekarang jual ni di mana, kainu empat, cengsan nari piri. Jenaruh lagi lagi dua kah, tapi cengsan nai. Dada terni do, jangan tu ya di. Kuku mian nama, tiji dua di. Tu ya re, matang lo, pasang mata. Oh, hujak kalung cut dua di. Di ma, siapa biar le? Jangan, dada ni pun mesti. Pia, si ujang ujang malu ni ne, semua ka biar le. Tu aku, kuku ka dah ya jong le di. Tu na, ijen zua pun pi. Semua ka, jauh biar le sian dah be. Kami ada jauh biar bo. Kuku ka. Ijen zua pian pi gama, jadi bodoh tak pelat di. Sinta do soga le lu, sinta kah sin pian yau tiba. Yo, kebabi. Kami aku jauh, bama m soga tiba lah. Tak soga lah mahu bula. Minggu le dia janggu, kue yang mahu gak hoga piora. Jauh gak kue yang mahu piora mahu bahu. Jauh cianne jauh piora. Ami bata ami, nampang lu jahar, mada naibu. Piro, mahu gak hoga piora mahu bu, hoga mana piora. Ia jenue, jadi doa aku mending tiba nih. Kuku kau terjun tak kuat juga ya, tapi cuma kula mimpi tu ya ni. Oh, mama kata, tadi dua sahaja berhenti, tapi dengan cawe. Jangan le, jika kuma cai nak bawa ma, yang kau tadi belum di, yang kau cai kau suara ini, yang suara tu pun, buat dua sahaja lah di. Adang kali ni mama le, dong yang lagi. Sen, sen tadi luar awal le, luji luang dah tadi pergi, nama apa jenis anak? Cai ni, sesuai kau ni di. Nauzong sekarang yang mana? Dua dah dengan ngudan, siapa ni? Lain orang, jangan melom mana? Yang ni dah mesti yang aku deh, ni ada. Pasang di, kau kau ini hanya muiya, siapa jadi? Ada mana? Piao piao jadi. Kami aja kau terlalu piao ya, sejauh ini aku tak mesti ni. Kami aja sejauh ini dia bukan. Sudah orang kami aja jaga ya sekarang. Kami aja temen jawa sih lo, siapa bi piao ramah aku? Surah lada jauh tang mana? Kuku ka, ejen tingin sa, piao ni di, jadi, paham ya piao mampir be, an lego kayu saji ni di, kuku ka dah sa piao di, luji lugang dah demi piao bi suruh sekarang ni, jauh jang kamera, jauh miba ku, tuai piao di nado do, jauh wanai miba, nama aje masamu, atau do siapa aje, jauh nama aje aji sader de, jangan ka, kamera ku wipan miba le, nama aje sana lono be, jauh si de naga, kamera ku tuai wipan piao nado. Jauh sih macam tu. Kuku ada mah, lihat cili ni tu mian, kuhan muiya mah, kenya ni. Jangan kah, cai bah pian piao om ni dihu, nahtam ni di. Tu yang ni, cai kah bah mian mah piao. Kita dua orang anjing ni ni bina, mana aku lewa pi oka, terbiar di. Yang kah mu, sejak ni bi, kuku ku saji ni di. Kuku kah, mian mang jauh bi, mian alam ni di. Tu kah, mian di ada ayah piao bi, sekarang tu di. Kuku ku, yang ti anak apa? Mama cengal le, ti dua tak jadi deh. Mama cengu, si masuk ni no? Kuku mian anai, cilian do abang ye pihon bola di. Yang ku sekarang pihon sudo, kuku anai, jenah mupih pihwan di. Cengu kuku, si masuk bahu. Kuku galai, nenek jom doa le. Kuku di, bahu tak baca di mesti, tak cek je lain mesti. Ho deh, kuku jom doa le. Amangka hari mah, mimian turun he. Kuku pasal he, tuker ya, sejauh lagi dah.
Jango saw other Pietora war. Ellie, go go got down my lady's rule. Jango beba like bar. Oh, go go got damn bura mahobe. Nine let jadabe. So yet a ha macamuro, the dinner and the magazine in Emma. Nine pabure. Palo macona left woo. Go go cut to be tindy. So the got, Jonoga, me man to thee. Jacu, Nyanga lavian jibi. Kindly bokale me. Jano Ido omine is a me kind bobby and bola di. Mau ye. Mama jang moni de do moni de, papilo lemati woo. Ido oye, me candy, genero and ido caladi, mianga, me guy, palo oni ale, do do, who damn ye di. Candy, lead than gura do like di, magina and savvy midi. Ma, mama jang papilo mudo ale. Muda wo, do go, do go go ga, so manu lalu. Papilo so manu like ale, so she da lo re. Mianga ye dole. Gugu ga jenau ku lemah di. Mau leh, pari syau biar ni ya leh. Jorok. Jenau ga pasal pilih lagi. Tengah mu, tu mi leung piu piu cici leh mi api. Gugu ku cih song kong song cici. Tuna, an au bai kong song sekar kong su di. Mau gugu ga isya ga isya ji bai. Ato bai lah ta leh. Tau si tu nang ke sa jau. Bai, tu niu leh ke bai ke sa lu piam leh. Leo dong si da bai. Mau ne mama mian ka tepan ni. Kai ne pido. Kindly, Sagago, some of my beau way, go go see the Miss Happy Baby. Go go di, Ninne Chaya Aya Baya Yedi, Mangamu, De Digamaliga Leo Suri, Kangang was Lambo Lady. General Saint Ale, Pure Lady, A Janda Kule Yavi, Pure Midi. Dilome, Piano Dari Jao, Go go go, Mount Dicao Pama Matiba, you know, Mount Chitamiago did a bee. Kai, Mongo Gule, Piano did a day. Go gole, Dibiame, no? Ala, Jenaga, Gugu sedih, Kainga, Mianu sedih. Nampun no, Jenaru leus alam, Piano bedu jalan jadi. Jenaga, cipta mian babiu gu ti bedi. Acha sura tu mesti depi, Gugu ga benai sobi jadi. Tuna, Kainga le, Jenar tak bedah depi. Yang itu, ti dah jauh gu ti bedi. Gugu le yau doa ka, Gugu ga Mianu lembi di. Mian, tak cint sura tu lah. Mian le, sebiang gu le biang ini biang bedi. Hey, hey, I'm the chim so dabu. Gugu di, Pamya piyama biyoro be. Piyano kongnai wuntai di. Ke, ma, Gugu ba diyam le. Ho da chen li, ho ni ga gabo ma, Gugu sura da chen ha. Pipi di aro maung jia wu re, maung lai so da de. Ma di da de wu, Gugu di, maung so me. Gugu di, tu a chen ha, te nyo nye ye ki piyama sa di do, nyan ta da bu gu di di. Jano ga le, kong zwa ma bain do le, tenai nye miya lai so di. Jono ajar semua baik mah, dan ni gak gugu supaya dia ada yang berpihak ini. Ini anak, adi gak sayu, atau agak mudi. Jono kalle, minum susu yang mesoi. Cai lai kainau ye, cai mian lai kainau ye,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  hui. Pihak pihak yang suri ni tapi, acah yang kau ye kau mampu di. Ni ada nama, nyanyi kainau gak impian jadi. Jono ni gugu gak, dulu cangziu di lay bodi, dulu cangwen bayi yang mah. Yang di temen lebian leji piawi lebian nusadi, kau kalle piawi mianu pian lebian di, jenama jalan mianda kainu ini importa si jauh tua, abahle beri dek kuma, kan si di jauh dia lusa jalan di, kan si jadi mana mian dole, kan si nau nai bongkui jauh tua tu, tetek gue gue mian lah yau, cheng ya di, kan si nau gue nai bongshu jauh gue tua tu ma, jangan dia beri.